ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ဒီ channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာတော့ကျမတို့ channel ကနေချက်ရှိနေတဲ့ဆိုင်းဆရာမမေချူးတွေရေးသားထားတဲ့ဦးချစ်တဲ့ဇနင်းငယ်ဆွေဇလန်းရဲ့စက်သိမ်းပိုင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါရှင်။ဇလန်းလေးမစတဲ့ကဲမှာကျမတို့ရဲ့ channel ကို like and subscribe လေးလုပ်ထားပေးဖို့တောင်းဆိုချင်ပါရစေ။ဇလန်းတစ်တစ်တင်တိုင်းသိရှိနိုင်စေဖို့အတွက်လည်းဘေးနာကလူဒီခေါင်းလောင်းလေးကိုနှိပ်ထားပေးပါရှင်။ဟုတ်ကဲ့ဒါဆိုရင်တော့ဇလန်းလေးကိုစလိုက်ပါတော့မယ်။အိမ်ဆိုတာအခုဆိုကညာပြိုဆွဲသူမနဲ့အတော်အလန့်ဝေးပြီးတော့နေခဲ့လေးပြီအိမ်ဆိုတာထက်ကညာအချိန်နဲ့အားလုံးအပြင်းမာတာကုံဆုံးတက်ခဲ့ပြီးဖြစ်တယ်။အပြင်းအဆောင်မှနေပြီးကျောင်းသားတို့ရဲ့ဘဝကိုအတိပယ်ရှိရှိဖျက်ဆီးတို့နေခဲ့မိရဲ့အိမ်မပြောင်းဘူးလားမေးလိုက်ရင်မပြောင်းချင်ပါမမီမရှိတဲ့အိမ်ကြီးကသူမအတွက်၆ကက်စရာကောင်းတော့လာတယ်မမီကိုတတိယတိုင်းချောင်းကန့်ကိုခရိုင်နေတည်းမနေခဲ့တော့ပြီတခြားသူတရားကိုမမီနေရအစားထိုးခဲ့တာမဟုတ်ပေမဲ့မမီအတွက်တရားမျှတမှုသူမရှာဖွေခြင်းနဲ့မမီဆုံးတဲ့နေ့ကမမပြောခဲ့တဲ့စကားလုံးတွေကသူမနားထဲမှာအခုထက်ထိပဲ့တင်ထက်နေစေဖြစ်တယ်။ကညာလေးမမီမရှိတော့ဘူး။မမီကိုဒေါ်မြနန္ဒာတတ်တာ။မမရဲ့စကားလုံးတချို့နားထဲမှာပဲ့တင်ထက်ကြားအောင်လာတိုင်းမြနန္ဒာဆိုရဲအဲ့ဒီအမျိုးသမီးကိုမုံနဲ့အမုံကရိုးရင်းချင်စီအတွင်အထိစိတ်ဝင်လို့မုံနေ။တို့ပြင်မဲ့ရေလိုက်ငါလိုက်နေကအဖွားကြီးရဲ့ယုံကြည်မှုရအောင်ယူရမယ်။ပြီးမှမမီအတွက်တရားမျှတမှုရအောင်ယူရမယ်။ညနေနေဝင်ချင်းရောက်လေတိုင်းမမီကိုတန်တာမီရဲ့စိတ်ကတာမရအောင်ဖြစ်တယ်။မမီရင်ဝင်ခိုးပြီးမမီကိုခလေးလေးတပွဲစုံနေချင်မသေးတော့လေ။သူမအဖြစ်ကအမိမဲခဲ့ပြီးမို့နာကျင်မှုတွေကိုရင်ဝင်ပိုက်နေရတယ်။ပန်းပြင်မော်လွှင့်စင်ကြလာတဲ့မျက်ရည်စားတွေသူမမတုံပြီးတော့ဒီမှာအတော်ပင်ကြာခဲ့ပြီးဖြစ်တယ်။တင်းငင်နေရဲ့ကံရည်ပြင်းရဲ့တင်းငင်မှုကိုကြည့်ပြီးသူမရင်ထဲရစိတ်အစဉ်ကငင်းကြင်းကြင်းသဘောကိုမရှိခဲ့ပြီ။ငုံနေပြန်ပြီလား။ခုံနံလေးပေါ်ထိုင်ရင်မျက်ရည်တွေစိကြနေရဲ့ကညအနာကိုရောက်လာပြီးမိကွန်ထုတ်လိုက်သူကလင်းအောင်စင်ဖြစ်တယ်။လင်းရောင်စင်ဆွဲသူဟာကညာပြိုးဆွဲသူမရဲ့တူရဲသောတငယ်ချင်းအဖော်ဖြစ်တယ်။ရောင်စင်ကိုမြင်လေတော့သူမမျက်ရည်တွေကိုတုတ်ဖယ်လိုက်ပြီးမမီကိုတတိယလိုပါရောင်စင်ရဲ့ရော့တောက်လိုက်။လက်ထဲမှာပါလာတဲ့အေးဘူးနှစ်ဘူးကိုကညာကိုလှမ်းပေးလိုက်ပြီးသူမဘေးမှာရောင်စင်ဝင်ထိုင်လိုက်တယ်။မိခင်စွာငါတို့ဘဝတွေမှာအခန်းကဏ္ဍတစ်ခုနဲ့ပတ်ဝန်းကျင်ပတ်သက်နေရဲစွာမှတ်မှားတယ်။ထိုင်မင်းဟာမရှိတော့တဲ့အမျိုးတန်းတာပြီးနင်းစိတ်ကိုကြောင်ပိတ်မနေစေချင်ဘူး။ရောင်စင်ပြောနေတဲ့စကားကိုကညာနှုတ်ဆက်လို့သာနားထောင်နေမိရဲ့။တဆိတ်ငင်တက်နေတဲ့သူမကိုရောင်စင်ငေးကြည့်ကတမောင်နွေနွေကိုရှာလိုက်ပြီးငါနဲ့ကိုကိုချင်းမစားလို့ပြောနေရမဟုတ်ဘူးတော့ကညာနင်းစိတ်ခံစားချက်ကိုငါကောင်းကောင်းနားလေဒါမင်းဟာနင်းစိတ်ကိုနေညှင်းဆဲနေအောင်မကြည့်ရလို့ပြောတာမိသားစုတစ်ခုမှမိခင်ကဘလောက်ရေးပါလဲဆိုတာမိဘမဲ့တယောက်ဖြစ်တဲ့ငါလည်းနားလေပါတယ်ဒါမင်းပေါ့လက်ရှိရှိနေတဲ့နင်းဖခင်ကိုနင်းပြန်ကြည့်တဲ့ကညာရောင်စင်ပြောနေတာတွေကလည်းဟုတ်နေတယ်သူမမှာဒေဒီရှိနေတယ်ဒေဒီအတွက်သူမအသက်ရှင်ရအောင်မေအင်းရဲ့ကိုစွန့်ခွာလာတဲ့သူမဒေဒီအတွက်သူမရှင်သန်ရပြီအောင်မေဒါကြောင့်သူမစွန့်ခွာခဲ့လေတဲ့စာရင်ကိုပြန်ရပြီအောင်မေမအရင်မကဲနဲ့ကွာသူ့ပွေဖက်နန်းနေရဲ့နေဦးရောင်ရင်ဝင်ထဲမှာညနန္ဒာတယောက်မောဟိုက်စွာစကားတွေဆိုလာလေချစ်လို့ပါမရဲ့မလည်းမောင်ကိုချစ်ပါရဲကွာနေဦးရောင်သူမခနာကိုပွေဖက်ထားပြီးအတူတူနေချင်မိမရဲ့သူ့ရလေကွာအခုလည်းအတူတူနေနေရပဲမောင်ပြောတဲ့အတူတူနေမယ်ဆိုတာတရားဝင်တစ်ထပ်ပြီးတော့နေချင်တာကိုပြောရလေမရဲ့ဆောမာဒီရဲ့မောင်ရဲ့နေဦးရောင်ရဲ့ဘက်ကိုပုတ်သက်ကဖြည့်စေပေးနေပြန်သူကညနန္ဒာဖေချင်တိမောင်ကဆောက်ရမှာလေအချိန်တိုင်းတော်တစ်ခုထိပါမောင်ရဲ့ချီရယောက်ျားတို့ရဲ့ကျင်းခွေမှာခိုးလို့ရင်ဟမ်မင်းဆိုရဲ့ယောက်ျားတို့ရဲ့ဘဝကိုအလဲထိုးဖို့စဉ်းစားကန်းဝင်နေသူကညနန္ဒာဒီယောက်ျားကကောင်းမှာတော့နေအလားပါရေရမှာအပြစ်ပြောစရာမြို့တမောင်မင်းမရှိတဲ့သူမကိုအရေးလို့ရမှာကိုသူမသိတရားဝင်ဇနီးဆိုရဲ့ဂုံမုတ်ကလွှဲရင်အဲ့ယောက်ျားစီကသူမပါတခုမှမျှော်လင့်လို့မရတာကစိတ်ပြက်စရာတခုဖြစ်နေလေ။အရန်စိတ်ပြက်စရာကောင်းလိုက်တဲ့ဖြစ်ရတခုပဲ။ညာစရနာရဲ့ချိန်ဖြစ်တယ်။ခွဲဦးတန်ရမြို့ထုနေရဲ့။ဟမ်မင်းဆွေယောက်ျားတို့ရဲ့ရှင်ခွေမှာတော့ချီရပါတော်ဇနီးလေးကိုထွေးပွေထားလေ။မောင်ခွဲလို့ပါတော့မမီ။ဒီလိုဘဝနဲ့မင်းမျိုးမမထားချင်ပါဘူး။ဒါပေမဲ့မမီမရှိပဲမောင်မနေနိုင်လို့ပါကွာ။မျက်ရည်တွေများစွာနဲ့တောင်းမန်နေတဲ့အဲ့ယောက်ျားကိုမမီမျက်ရည်တွေကြားကငြိမ့်ကြည့်နေမိလေ။အခုချိန်မှာမောင်ကိုမိမိအပြစ်ရဲ့လဲမဆိုကျင်တော့ပေမိမိချစ်ရယောက်ျားရဲ့မိမိပေါ်ဆွဲလန်းစေဟာလွန်စွာမှအောင်းစရာကောင်းတော့နာလျောင်ဖြစ်တယ်။မောင်အခုလိုမျိုးလေးမိမိနဲ့အတူရှိနေခွင့်ရတာကိုကျေနပ်တယ်။ပျော်လဲပျော်တယ်။မိမိမရှိပဲဘဝကိုဖျက်ဆီးနေရတာမောင်အတွက်ငရဲတစ်ခုပါပဲမိမိရဲ့။မိမိရဲ့တိုးရှစွာငိုကြွေးတဲ့တချို့ထွက်ပေါ်လာခဲ့တယ်။ချစ်ရပါတော့ခင်မောင်နဲ့သမီးတွေကိုစွန့်ပြီးဘဝချားနေရလေတဲ့သူမအတွက်ကလည်းဖျက်ဆီးနေရတဲ့နေရာတိုင်းကငရဲပင်ဖြစ်ခဲ့လေ။ခင်မောင်ဖြစ်သူပေါ့ဟိုမိမရဲ့အကောက်ကြံမှုကိုမြင်နေတွေ့နေရပေမဲ့ဘာတစ်ခုမှမတတ်နိုင်လေပဲမြေကြီးဝေခရယသူကမိမိပင်ဖြစ်တယ်။မ
ညာနာနာခြေလန်းလေးပြက်နေရကိုဟန်မင်းသိနေရဲ့အသေးတချို့ရဲ့တူတူတဲတဲပြောစကားတွေအရာသူ့နောက်ွယ်မှာသူမဟုတ်တဲ့တခြားတို့နဲ့ထင်တိုင်းကျင်းနေရဲ့စွာရရလဲနားနဲ့မဆောင်ကြားနေရတယ်။ပြင်းထန်တဲ့တခေါက်တန်တဲ့အတူသူမေကျော်ကြီးတီအားထောင်းတက်တဲ့အထိအန်ကိုတင်းတင်းကြိတ်ထားမိရဲ့ဒီမိမရဲ့မျက်နှာပေါ်သူခွာချဖို့ကြိုးစားရမယ်။မဟုတ်လေရင်တော့တစ်ချက်ကနေနှစ်ချက်လူကြမကောင်ဖြစ်နေပြီတော့မယ်။လေပြင်းတစ်ချက်ကိုခက်လေးလေးမှုတ်ထုတ်လိုက်ပြီးကာတော့ယူကသူ့ဦးတီယာတစ်ခုစီကိုထွက်ခဲ့လေရဲ့။သူ့ရဲ့ဦးတီယာကသမီးကြီးစီကိုချန်တဲ့ကောင်းဝင်လာတဲ့ကြားအကြောင်းအပေါ်တက်လေးကောင်းတွေကယတိဖြင်းညှင်းစွာဆင်လာခဲ့လိုက်တယ်။မောင်ပြန်လာပြန်လာနေမယ်။ကိုတွင်းနဲ့ကိုမူဖာကန်နီပိုက်ကလေးကိုအသာထရင်အဲကန်းစီကိုလာခဲ့လိုက်တယ်။ဟင်၊ဒယ်ဒီ။သမီးကြီး။မမျော်လင့်ထားလိပဲဒယ်ဒီကိုတွေ့လိုက်ရအောင်ယတိအန်ဝန်းနေမှုတို့ကရင်မာလိုက်တက်လာခဲ့ရတယ်။တနေ့ကျော်လာသူ့မောင်ပြစ်ထားတဲ့ဖခင်ကိုစိတ်ဆိုးရမလား၊စိတ်နာရမလား။ဒါရီယတိမတွေးနိုင်တော့ဘူး။ဒယ်ဒီကိုတွေ့လိုက်ရတဲ့ခဏသူ့မစိတ်တွေတင်းခံထားနိုင်ခြင်းမရှိတော့ဘူး။ဒယ်ဒီ၊သူမဒယ်ဒီကိုပွေဖက်ပြီးကလေးတယောက်တော့ငိုမိလေ။ဦးဟန်မင်းလည်းသမီးကိုပြန်လဲပွေဖက်ရင်မျက်ရည်တွေကျလာရတယ်။ဒယ်ဒီကိုခွင့်လွှတ်ပါသမီးရဲ့။ယောက်ျားတံမဲရှိုက်တန်ရောနေတဲ့သူ့အတန်ကသူ့ပွေဖက်ထားတဲ့သမီးပေါ်မှာပြစ်မှုကြီးတစ်ခုကျူးလွန်ထားတယ်လို့မျိုးရင်ထဲမှာမွန်ကျက်နေလေ။ဒီသမီးလေးကိုရက်ခဲမိရဲ့ကိုဟာသမီးနဲ့အကြိုင်မာနရီထားခဲ့မိပါလားလို့တွေးမိလေတော့ရှက်စိတ်တရမှုထူလာလေ။ဒယ်ဒီသမီးကြီး။သမီးရဲ့နှဖူးပြပြလေးကိုသူနန်းရှာရင်ဒယ်ဒီမမရဲ့သမီးရဲ့အမှန်ဆိုဒယ်ဒီအတားမကြီးခဲ့တဲ့ုံအခုတော့ဒယ်ဒီကြောင့်သမီးကြီးနာကျင်ရပြီဒယ်ဒီရဲ့အခုချိန်ထိဒယ်ဒီရဲ့ရတဲ့ဘာစကားမှမဆိုပဲငုံမြန်းငုံနေမိရဲ့ဒယ်ဒီကိုမတွေ့ရတဲ့တစ်နှစ်ကျော်မှဒယ်ဒီပိန်သွားတာကသိသားလေးရဲ့အရင်ကပြပြတဲ့နဲ့ဒယ်ဒီမျက်နှာကချောင်းကျသွားတယ်ချောမောတမျက်နေရဲ့ဒယ်ဒီပုံစံကညှင့်တူတူနဲ့ချောမောမှုတွေကပျောက်နေလေပြီဖြစ်တယ်ရတိစီဒယ်ဒီလာတယ်မြေရီကြားကပြောတဲ့သမီးစကားကြောင့်သမီးလက်ကလေးကိုအသာဆွဲရင်းဆိုဖာပေါ်ထိုင်ချလိုက်လေ။ပြီးမှသူပြောလိုက်တာကဒရီသမီးကြီးကိုဒရီပြစ်ထားခဲ့မိရ။တကယ်တောင်းမှန်ပါရဲ့သမီးရဲ့ဒရီကိုယ်တိုင်လည်းမှားခဲ့ပါရဲ့။ပြီးခဲ့တာတွေကိုယတိဘာမှပြန်ပြောချင်တော့ပါဘူးဒရီ။ယတိဟာဒရီအတွက်သမီးလိမ်မှာမဖြစ်ခဲ့ရင်တော့သမီးဆိုတော့မဖြစ်ချင်ပါဘူးဒရီ။သမီးရဲ့သမီးဦးကောင်းလေးကိုထွေးပေးရင်သူတက်မောင်နေနေကိုရှိုက်လိုက်မိ။ပြီးမှသူတစုံတစ်ခုကိုအာယူပြောလိုက်တာကဒရီမရှိတော့ရင်သမီးညီမလေးကိုသမီးဆောင်ရှောက်ပေးပါရှင်ယရီမြေဝအောင်ပြုကျဲသွားရပြီအံ့ဩတုန်လှုပ်သွားရလေဒယ်ဒီမရှိတော့ရင်ဆိုရဲစကားဒယ်ဒီကဘယ်ဟုတ်သွားမှာလဲဒယ်ဒီကဘယ်သွားမလို့လဲသမီးမမီမရှိရဘဝဒယ်ဒီအတွက်တင်းမင်းကြနေသလိုပါပဲကိုမြန်နိုးရဲ့ဇနီးမယားတယောက်ကိုရှိမှပပဆက်ဆက်တီးသွားတာကိုဒယ်ဒီအနေနဲ့ပျော်နေခဲ့ရဲ့သမီးထင်လားဒယ်ဒီရင်ပက်ကြီးလေဒယ်ဒီရင်ပက်ကြီးတခုလုံးပောက်ထွက်မတတ်နာကျင်ခံစားခဲ့ရတာသမီးသိလားဒယ်ဒီအနာမှာမင်းမျိုးအမျက်ရှိစေခြင်းခဲ့တယ်။သမီးတို့မမီကိုဒယ်ဒီသိချစ်တာပါသမီးရဲ့။ဖခင်တယောက်ကသမီးဖြစ်သူကိုရင်ဖွင့်နေရတယ်လား။ဒါနဲ့များပါလို့ခွန်မင်းမယိုလက်ထပ်ခရရတယ်ဒယ်ဒီရဲ့။ဒီစကယ်ဆိုးကိုတော့ယတိနောက်ကထုတ်ပေါ်မမေးပြခဲ့ပြီ။ယောက်ျားတံမဲငိုနေတဲ့ဒယ်ဒီကိုကြည့်ပြီးယတိဘာပြောမှန်းမသိဖြစ်ခဲ့ရလေ။သမီးထင်သလိုဒယ်ဒီစန္နာရလက်ထပ်ခရတာမဟုတ်ဘူးသမီး။ဘလို့ပြင်းထန်တဲ့တခေါက်တန်တဲ့တူမကန့်ချိမကန့်တာဖြစ်နေရဲ့။ဒယ်ဒီမျက်နာကအထင်သာပေါ်လာလေ။အမှန်တော့ဒီမိမတမင်ရုပ်မာတာ။ယရီထင်ခဲ့တာကဒယ်ဒီနဲ့အဲ့ဒီမိမယူခဲ့ဒီမှာတုံးနဲ့တူချစ်မြတ်နို့လို့ယူခဲ့ကြရထင်ခဲ့မိရဲ့။ဒယ်ဒီကိုပင်ဖောက်ပြန်တဲ့ယောက်ျားတို့ဖြစ်သူမရိုးစွတ်ခဲ့ဘူးတဲ့။အခုတော့ကက်ထားပါဒါရီဒယ်ဒီမပြောတော့ပါဘူး။တခုပဲသမီးနဲ့သမီးငယ်အတွက်ဒယ်ဒီပိုင်ဆိုင်မှုတွေခွဲဝေပေးခြင်းနဲ့ဒယ်ဒီမရှိတော့ရင်ဒယ်ဒီပစ္စည်းတွေကိုခိုးမိမလဝက်ကြီးမအုပ်ရလေအောင်ဒယ်ဒီမျက်လုံးတွေမမိတ်ခင်အလုံးစီစဉ်ခဲ့ခြင်းနဲ့ဒယ်ဒီရဲ့စိတ်ကံစားချက်ကိုယတိအနေငယ်တော့နားလည်လာတရားဒယ်ဒီရဲ့ဒယ်ဒီလိုမိသားစုကိုချစ်တဲ့တဲ့ယောက်ျားတယောက်ကိုမှပြင်းထန်စွာရိုက်ခတ်သွားတဲ့ကံကြမ္မာမဟုန်တိုင်းတွေကိုသာရုံးမဲ့ဖွဲ့ရလေတော့မလားဘယ်အရာတွေကများဒယ်ဒီဘဝကိုအစိတ်ဖြစ်စေခဲ့ပြီလဲဆိုတော့ခြားအလောက်ကပြန်လာကလေးကရေဝေငင်းငိုင်နေတဲ့ဇနီးဖြစ်သူကိုခြားတစ်ချက်ကြည့်ပြီးပခုံးလေးကိုခက်ဖွားဖွားဆုပ်ကိုင်းလိုက်မိရဲ့ဘာဖြစ်နေရလဲယတိဟင်ငုံနေရဲ့ဘာဖြစ်လို့လဲမအောင်ပြောပါအောင်ယတိရဲ့ဆွေရင်စွာမေးလာတဲ့မောင်အတန်အကြာမှယတိရဲ့ဝမ်းနဲ့မှုကပူပြီးတော့လှိုက်တက်လာရတယ်။မောင်ရဲ့သူ့ရင်ဘက်အင်ဂျီကိုမျက်ရည်တွေရွှဲတဲ့အထိအာရပါရငိုရှိုက်နေတဲ့ဇနီးလေးကိုကြည့်ပြီးချားဘလို့နှစ်သိမ့်ရမအောင်မသိဖြစ်ရလေ။ဘာဖြစ်တာလဲယတိရဲ့မောင်ပြောစမ်းမမောင်ရင်နေပူးလို့ပါ။မောင်ရဲ့တိုးတဲ့တဲ့စကားထန်အဆုံးမှာယတိဝမ်းနဲ့မှုမျက်ရည်တွေကိုအဆုံးသတ်လိုက်မိရဲ့။ဒီဒီရောက်လာရဲ့မောင်။ဟင်?မထင်မှတ်ထားတဲ့ချစ်ဇနီးရဲ့စကားကြောင့်ချစ်ဇနီးကိုချားအလန့်တကြားကြည့်လိုက်မိရဲ့။ဘာပြောသွားလဲယတိမောင်ပြောစမ်း
ဒယ်ရီကိုယတိတိတ်တနာပဲမောင်းရဲ့သူစိတ်ပူနေရတခြားယတိပြောလာတဲ့စကားတခြားဖြစ်နေရကြောင်းရှင်တရအပူလုံးကြီးကတော့သူ့ရင်ထဲအနှင်းငယ်တက်တာသွားရလေဒယ်ရီလေအယံဟိုတော့ကရီများနေရရဲ့မောင်းရဲ့ခမင်းမကြီးတမင်ရုပ်မာတာဒယ်ရီအပေါ်အချိန်နေကြောင်းရတကူခြားသဘောပေါက်ဟန်နဲ့ယတိဒယ်ရီဘာပြောသွားသေးလဲစိမ့်ထွက်လာနေရဲ့ပပင်းမောင်းမျက်ရည်တွေကိုယတိတေချာမတုံနိုင်သေးပါဝေဝါနေရဲ့မျက်ရည်ဦးတွေအတွေ့အကြုံစင်းနေရဲ့မျက်မုံးအင်လေးတွေကဖြော့တော့မိမ့်မေလွန်လာတယ်။ဒယ်ရီယတိစီလာပြီးအမွေခွဲပေးဖို့ပြောလာတယ်။ပြီးတော့သူတင်မဲ့အကြောင်းတွေလည်းခဏခဏပြောတယ်။ယတိဒယ်ရီကိုစိတ်ပူလိုက်တာမောင်းရဲ့။ချစ်စနီလေးရဲ့ဝမ်းနေလွန်နေရဲ့ကြောပြင်းလေးကိုပွတ်တက်ပြီးချာချော့မြုံနေမိရဲ့။ချာအကြောင်းရာတစုံတစ်ခုကိုမျက်ကုံးထုတ်တွေ့ရင်စိမ့်မြုံရဲ့လှုပ်ဝက်ချက်တည်းကဘာရည်လဲ။ညနနာစိမ့်မြုံကိုပြောင်းရောက်တဲ့အချိန်ကည7နာရီလောက်ရှိပြီဖြစ်တယ်။မီးပြတ်နေလို့လား။တိန်လုံးကအမောင်တို့တွေကဖုံးလွှမ်းနေရယ်။သူမပြန်လာလျော့ချန်ဆောင်ကြီးဦးမောင်ကချန်တကားနာဖွင့်ပြီးရယ်။ဒေါ်စိမ်းများနဲ့မဲဖူးဆွဲကလေးမလည်းအိတ်ထဲမှာရှိပုံမပေါ်ပေး။ညောင်နန္ဒာပဝင်းကြီးအချင်းကြီးကိုနင်းငယ်အကဲခတ်ရင်းကောင်းကိုပေါ်တီကိုအောင်ထိုးရက်လိုက်လျက်။သူမကပဲထိုးဆန်းနေလို့စိတ်ကထင်နေရလား။အင်ကြီးကဒီကနေ့မှပို့ပြီးတော့ကြောက်စရာကောင်းနေလို့စိတ်ကထင်နေမိရယ်။စိတ်ကပဲကြောက်နေရလား။အင်ကြီးအမောင်တို့ကြီးကတော်ချမ်းစရာကောင်းတော့လာတယ်။စိတ်ကိုအတတ်နိုင်ဆုံးတင်ညာကြိုးစားပြီးသူမခြေလန်းတွေကိုအင်ကြီးစီကိုစတင်လှမ်းလိုက်မိရဲ့အင်တကမာကြီးကိုဖွင့်တွန်ပြီးဝင်လိုက်တာနဲ့ပုတ်အဲ့အနတ်တချို့ကမတတစီရကောင်းလောက်အောင်ပင်နှာခေါင်းထဲတိုးဝင်လာခဲ့တယ်။အခြေအနေကကြောမလုံးစရာစိန်တဲ့ခြေချလိုက်တာနဲ့အေးစိတ်နဲ့လေတစ်ချက်အဝိညနေနာကြောမှာစိန်ဝင်လာတယ်။ဘလို့ကြီးလဲဘလို့ခြေနေကြီးလဲဘသူရှိနေရလဲစလင်ဘတ်အိတ်တရာဖုန်းကိုထုတ်ကဖုန်းမိနဲ့ကြည့်လိုက်မိစဉ်အနည်းရဲ့ပဝါစသူမရှိမှလူတို့ရက်နေရလားညနာတော့တက်ကွဲစားမရသေးပဲဘသူတဲ့ဘသူရှိနေရလဲမျက်လုံးစုံပြည့်ကျဲစွာဝိုင်းဆက်လာသူဟာညနနာဖြစ်နေလေအရေးတခုကြောင့်ကြောက်စိတ်ဖြစ်နေတဲ့ညနနာဟာတူတူတက်တက်ရည်တန်ကြောင့်သူမရဲ့ကြောက်စိတ်တရားအထင်ကိုမဲ့နေရလိမ့်ပြီဖြစ်တယ်ဘသူတဲ့ငါမင်းနေရလေဟင်တွေ့ရေအဲကမ်းမှာခြေဆွဲထားတဲ့မိမိပြိုရဲ့တပုံရဲ့မျက်ဝန်းနေရာထူးဆန်းစွာမျက်ရည်တွေကြာဆင်းနေရကိုညနနာအံ့ဩစွာတွေ့လိုက်ရလေလမ်းလျှောက်တဲ့ဟုတ်တယ်ဒါလူတယောက်ရဲ့ခြေထောက်လှူရှာတဲ့ဘသူလဲသူမနာမှာဘသူရှိနေရလဲအတွေးပေါင်းစုံနဲ့သူမတယောက်ထဲပြားများနေစဉ်ခြေလောင်ဆူရှာတဲ့အော်တန်တစ်ခုရဲ့နောက်မှာညနနာခနာကိုလေးကိုရမဲစွာနဲ့ကျမ်းမြင့်မော်လေးပြိုသွားရလေအဲ့မြင့်ကိုနာကြည့်ချင်းမြဝန်းနေနဲ့စိုက်ကြည့်နေရဲ့ဝိညာဉ်အရေးကိုတော့ညနနာသတိထားမိမှာမဟုတ်ပေသူမကတော့မိမိပြိုရတုကွန်ပျူတာတစ်လုံးနဲ့အလုံးရှုံနေတဲ့ခမောတဲ့အနာကိုရှောက်လာပြီးခေါ်လိုက်သူကဒေါ်သုံးယောင်ချေဖြစ်တယ်။ဦးမရတုသူ့ကိုခေါ်လိုက်တဲ့ဇနီးဖြစ်သူကိုပီတိမျက်နှာနဲ့လှည့်ကြည့်ပြီးဘာလဲမိမအစ်တော့မလို့လား။နှစ်ယောက်ရဲ့ကတင်ကြီးစီမျက်စာပြပြလာတဲ့မင်းရတုကိုကြည့်ပြီးခြေကုပ်ဖက်ခြင်းမိရကအယမ်းမင်ဖြစ်တယ်။မိမတမိလည်းမရှိတော့ကိုလိုလွတ်လပ်တယ်မလား။မင်းရတုကုံသွားပြီးခြေတီးခံနိုင်စံကုံသွားလိမ့်ပြီးစကားအကောင်ပြောဖို့တူနာရှောက်လာတဲ့ခြေကိုရေးတက်တဲ့ပြောလာတဲ့မင်းရတုဆိုရဲကောင်းအမြက်ကက်စွာပိတ်ော်လိုက်မိရဲ့။အော်မိမလည်းဖြည်းဖြည်းအော်ပါ။ယောက်ျားနာကွဲသွားပါအောင်မေ။အာရှိမဟုတ်တဲ့အတွေ့ပဲတွေးနေသိလား။ငါသမီးကိစ္စနင့်ကိုတိုင်ပင်ချင်လို့လာတာ။နင်ကတော့မပြောချင်ဘူးတကယ်။စိတ်ဆိုးသွားတဲ့ချစ်စနီလေးကြောင့်ထိုင်ရာကနေထားကချစ်စနီလေးကိုအနောက်ဘက်ကတိုင်ဖက်ရင်းယောက်ျားချစ်လို့စားပါမိမရဲ့ဒေါသရေလျှော့စိတ်ကိုလျှော့ပြောမောင်ဘာပြောချင်တာလဲ။ဟိုလေငါတို့သမီးလေးကိုဝိရတားလေးဟိုဒေါက်တာလေးခွန်းစစ်တီနဲ့လက်ထပ်ပြီးအဆင်ပြေမလားယင်။ဝင်းစွာမန္တလေးရချက်တငယ်ချင်းဝင်းတည်ရလား။ဟုတ်တယ်။မင်းရတို့တမောင်နှင်းတွေကိုရှိုက်ပြီး။တမီးရလက်ခံပြီးရပဲလေ။မိဘဆန္ဒကိုတော့သူမငင်းတော့ပါဘူးရတို့ရဲ့။လေမာလုံးနဲ့တမီးလေးကသူမတို့စီစဉ်ပြီးရဲ့အင်တောင်ရဲကိုလည်းမငင်းဆန်ဘူးလို့သုံးယောက်ချေယုံကြည်နေမိရဲ့။မိကလုံးပွင့်တန်ရဲ့အစုံမှာတိန်လုံးမိတွေကလဲထိန်သွားတယ်။ဧကန်ရဲ့ဆိုဖာချေးမှာပြိုလဲချပြီးသတိလေးနေရဲ့အမြနန္ဒာကိုဟန်မင်းတစ်ချက်ကြည့်ပြီးထမင်းစားကန်းစီကိုထွက်ခဲလိုက်တယ်။ပြမရေခဲတက်တာတွေကရေတဘူးယူပြီးတော့ပြန်ထွက်လာခဲ့လိုက်တယ်။အော်အေးလိုက်တာဟင်ဟမ်သူမကိုမျက်မှောင်ကြုတ်ကြည့်နေရဲ့ဟန့်ကိုတွေ့လိုက်ရမှစောစောအဖြစ်ရက်ကိုပြန်တရေရကဟမ်နန္နာကြောက်တယ်အင်းတင်းမှတရေရှိရဲ့သူ့ကိုထိတ်လန့်တကြားကိုဖက်လာတဲ့ညနန္နာကြောင့်ဟန့်တော်ထုတ်လိုက်ပြီးမလို့ရပဲပြောပြီးမလုံနဲ့လိုအားထပ်ပူပြီးမဆက်ဆံကြကောင်းနေစကားအဆုံးမှာညနန္နာကိုကြောက်ခိုင်းကဟန့်လက်ထွက်လာခဲ့လိုက်လေလက်ထွက်သွားတဲ့ဟန့်ကိုကြည့်ပြီးညနနာနှခံကိုပြတ်ထွက်လို့မတက်ဖိကိုက်ထားလိုက်တယ်။ယူတို့ကိုစိတ်မခေါ်သင့်ဘူးဟမ်းမင်း။အပေါ်ထက်အခန်းစီရောက်တာနဲ့အခန်းတကောက်ကိုဖြင်းညင်းစွာဆက်ဖွင့်လိုက်တော့နှခေါင်းထဲတိုးဝင်လာတဲ့နှင်းစီရက်နဲ့အဲ့ဒီနဲ့တင်းတင်းလေးကြောင့်ဟန့်စိတ်ထဲကြည်နူးမိပြီးသားဖြစ်သွားလေ။သူမြန်လို့ရတဲ့အမျိုးသမီးလေးရဲ့တူလာတိုင်းအတိပေးရဲ့ရနံ့လေး
စိတ်ထဲကြည်နူးမှုနဲ့အတူမောင်ပြောင်းပြီးတော့မိမိစကားတခွန်းသာဆိုပြီးအေးရပေါ်သူပြန်လဲလိုက်တယ်။မိမိမောင်သမီးကြီးနဲ့တွေ့တွေ့ခဲ့တယ်။မောင်တို့မြေလေးရတော့မယ်။မောင်ပြောလိုက်တာမိမိရဲ့သမီးကိုမောင်ပြစ်ထားခဲ့မိရာနောင်တလည်းရတယ်။မောင်သမီးလေးကိုပြစ်ထားသလိုဖြစ်ခဲ့ရ။သမီးကစိတ်မနာပဲရှိပြီးရအောင်။ခြေဆုတကယ်တင်မိရဲ့မိမိရဲ့မောင်မြတ်တော်ရီစစ်မှန်ခဲ့ရပဲလေမောင်ရဲ့။မိမိချစ်ရသူလျှောက်ကြရဲ့ဘေးမှာဝင်လဲရင်ခတ်တိုးတိုးလေးညှိလိုက်မိရဲ့။အဲ့ယောက်ကြတဲ့အချစ်တည်းဟာသူမတယောက်တည်းအတွက်ဖြစ်တည်ခဲ့တဲ့အတွက်လေကျေနွမ်းသာဖြစ်မိရဲ့။သို့ပေမဲ့အခုတော့ဘဝကခြားခဲ့ကြပြီမလား။အဲ့ရကမမီပြိုးဆိုရဲသူမကိုနာကျင်စေခဲ့ပြီမလား။မရောက်တာကြိုက်ဖြစ်တဲ့ဆိုင်ကြီးကိုငေးကြည့်ရင်ကညာမြောင်းအိမ်မှာမြေတရရဝိုင်းလာရလေ။မမီနှကန်းလုံးရုံမြေတမ်းမိရနဲ့သူမရင်တရလိုက်တက်ကဝန်းနေလာရတယ်။ခနာကိုလေးတသိန်းသိန်းတူအောင်ငိုးရှိုက်ရင်ဆိုင်မျိုးဆိုင်ကြီးတဲကိုကညာချေလန်းနေစတင်ခဲ့လေ။အင်တဲဝင်လိုက်တာနဲ့မမီအငွေ့သက်တရသူမရင်ကိုလွမ်းဆော့စေခဲ့တယ်။သမီးလေးကညာခေါ်တန်းကြောင့်ကညာလှည့်ကြည့်မိလေတော့အင်တော်ရင်ကြီးများဖြစ်နေလေ။ကြီးမြခလေးရဲ့ကြီးမြကိုတွေ့လိုက်ရမှရှင်နေရနာကျင်ဝမ်းနဲ့မှုတွေကိုကြီးမြရင်ခွင်မှာမြေအဖြစ်ကြာဆင်းခွင်ပြုတ်လိုက်ရတယ်။သမီးမမမျိုးတရရဲ့ကြီးမြရဲ့သမီးလေးရဲ့ဆေကျော်တဲ့ရွယ်မိခင်မြတ်တာငတ်မော်သွားတဲ့ခလေးကိုတော့တော်မြတနာမိရဲ့ဒီရွယ်ကမိခင်ရဲ့ရွရွကြင်နာမှုကိုခံစားရမယ့်အချိန်မှလား။ညရဲ့တိတ်ဆိတ်မှုအောင်မှာကညာနှစ်ချိုက်စွာအင်မောကြနေလေရဲ့အပူပင်ကဲစွာအင်မောကြနေတဲ့သမီးကိုကြည့်ပြီးမိမိရင်ထဲဝမ်းနဲ့မှုတွေကကြီးစိုးလာရလေရဲ့သမီးသမီးလေးရယ်သမီးအိတ်ဆက်နေရဲ့ခရင်မမတမလွယ်လေးထိုင်ရင်သမီးဆန်တွေကိုတရွတရတတ်တင်ပေးနေမိရယ်ကညာရင်ထဲမှာကြီးနှုတ်မှုတွေညွှတ်ထွေးမှုတွေဟာနှလုံးသားတိုင်းညွှတ်ထွေးနေလေရယ်မမီလာသူမကိုယူရကျင်နာသူမတခြားလူတော့မရှိနိုင်ပြီမမီရလွယ်ရင်ဘသူမှမရှိနိုင်ပြီနှလုံးတွေကိုအသာဖွင့်ကြည့်တော့ရှင်းရှင်းလေးလေးမြင်လိုက်ရတာကကြည်စင်နေရဲ့မမီမျက်နှာမမီသူမအိမ်မက်နေသလားအိမ်မက်မဟုတ်တာတော့တေးချနေလေရယ်မမီလာရယ်မမေကညစီလာလားမမေဟင်မမေခရဲမမအစောအပြုံပြီးတော့ကြည်နေရဲ့မမေရရုတ်တရက်သူမမြင်ခွင့်ရှိရကြောက်ွယ်သွားလေရဲ့မမေမမေမမေကိုတကြောကြောခေါ်ရင်အခန်းအနားရှာပေမဲ့မမေကိုမတွေ့ပေမမေရဲ့ကညကိုပြစ်မထားပါနဲ့အခန်းတကားကိုကြုံးမိရင်ငိုချလိုက်တဲ့သူမမျက်ရည်စက်တရားကျဲမြင့်မော်တစ်စက်ချင်းကြာဆင်းနေရလေရဲ့မမေကညစီပြန်လာပေးပါတမီးဖြစ်သူနဲ့တမတ်ဖြစ်သူကိုကြည့်ပြီးဟန်မင်းတမောင်နွေနွေကိုရှာလိုက်မိရဲ့မိသားစုရှိနေဥရစာအုပ်ခေါ်ကလိုအပ်တဲ့ဆောက်ရစာတန်းတွေနဲ့အတူတမီးအိမ်ကိုဟန်မင်းရောက်လာခဲ့တယ်။ပြီးမှလွှဲပြောင်းရမယ့်အမွေတွေကိုညီမနှစ်ယောက်အတွက်အငြိမ်းခွဲဝေပေးရင်ထိမရှိတော့ရင်တမီးညီမလေးကိုတမီးဆောင်ရှောက်ပါ။တမီးညီမလေးအင်တော်တစ်ခုထူထောင်မှဒီအမွေတွေကိုတရားဝင်လွှဲပြောင်းပေးပါ။ပြီးတော့မောင်ချနာရတုတစ်ချိန်လုံးငြိမ်နေရဲ့ချဟန်မင်းခေါ်တန်းကြောင့်ပြန်ကြည့်လာရ။မင်းလက်ထဲကိုဦးတမီးကိုအပိအပ်ခဲ့ပါရဲကွာ။တမီးနဲ့မင်းဘဝတစ်ခုမှထာဝရပေါင်းသင်းကြပါအူမပြောလဲယတိယကျွန်တော်အတွက်အရာရာမို့ယတိကိုကျွန်တော်တစ်တလုံးရိုးမြကြပေါင်းတင်းသွားမှာပါတမတ်ဖြစ်သူစီကကြားလိုက်ရတဲ့စကားကြောင့်ဟန်မင်းကျေနပ်မိရဲ့တမီးကြီးအတွက်စေရရပေမဲ့တမီးငယ်အတွက်ကတော့လေဘူးတစ်ချက်ကိုခက်ပြင်းပြင်းမှုတ်ထုတ်လိုက်တဲ့သူ့ရင်ထဲကပူလောင်ခြင်းကိုတော့ဘယ်သူသိမှာလဲဟန်မင်းယူတရေမွေးထားလားဗာညနေနိုင်မေကွန်ကြောင့်ဟန်မင်းရဲ့ခနာကိုကြီးတုံသွားရပြီမင်းဗာစကားပြောလိုက်တာလေဗာလေဟုတ်နေရလားရှင်မေကြီးမကျွမလို့ပဲရှိနေရလားရှင်မိမယို့ရှင်ခေါ်ထားရလားဟုတ်တယ်ဆိုရင်ရောဘာဘာရှင်ဘာပြောလိုက်တယ်ဒီတည်းရမရှင်နဲ့တူရှိနေရဲ့ဟုတ်လားအမလေးဒီရင်အတိတ်နမိတ်တွေရောအမလေးလေးရှင်ယူနေပြီလားကိုဟမင်းယူနေလားဟုတ်လားဟမင်း၆ကက်စွာရေမောလိုက်ရင်ဟုတ်တယ်ဟုတ်တယ်ငါလေးငါအရန်ယူနေရမင်းတီလားညနေနာငါဘဝမှာငါချိရတဲ့မိမမရှိတော့ကရှင်လျက်နဲ့တည်နေသလိုပဲမင်းတီလားငါမေမီကိုအရန်ချစ်တာကွာတော်စံရှင်မဆက်ကအဲ့မေမောင်ချစ်တဲ့အကြောင်းမပြောနဲ့အခုလက်ရှိကျမရှင်ရဲ့ကာမပိုင်ဇနီးမယားတရေမောင်ကိုချစ်တယ်ပြောနေရဲ့ရှင်ရှက်တတ်ဖို့ကောင်းနေဘာကွာအပြင်းပြင်းရိုက်ချလိုက်တဲ့ဟန်မင်းရဲ့ရိုက်ချက်ဘလို့ပြင်းတယ်လဲဆိုရင်တော့ညနေနာရဲ့ခနာကိုစံမြင့်မောင်ပုံရဲ့လဲချသွားရတယ်လို့နားနှစ်ဖက်ပင်ဥသွားရလေမင်းတိထားဖို့ကလောက်ချံဖန်တီးယူထားတဲ့ဘယ်အရာမှအစစ်မှန်မဟုတ်ဘူးမင်းဟာစာချုပ်ရတာငါဇနီးဒါပေမဲ့ငါနှလုံးသားငါဘွားရဲမှာတော့မင်းဟာငါစနီးဘယ်တော့အခါမှမဟုတ်ဘူးဆိုတာမျက်မျက်မှတ်ထား။စကားအဆုံးမှာညနနာဆိုရဲမိမကိုဥပြက်ခါပြူလက်ထပ်သွားတဲ့ဟန်မင်းဆိုရဲအဲ့ဒီယောက်ျားညနနာမျက်နှာကိုမဲလိုက်ပြီးညနနာကိုဒီလိုလှုပ်လိုက်လို့ရကြီးလား။ရှေးဘက်ကကညောင်းနှုတ်ဆက်ပြီးအဆောင်ပြန်ပို့ပေးခဲ့တဲ့တေဒီကကညောင်းဒီကနေ့တော့ဘဝတသက်စာနှုတ်ဆက်သွားမယ်လို့ကညာမထင်ခဲ့မိပါ။ကညာမျက်ဝန်းမှာမြေရီတရအိုက်ထွန်းစွာနဲ့အယုမလေးတို့လို
စရင်မြိုင်ဆိုင်ရင်တဲကိုကညာပြေးဝင်လာခဲ့တယ်။သူမခြေလန်နေရလျှင်မြန်သွားပြီးဓာတိအခန်းရှိရာသို့ပြစ်တက်ခဲလိုက်လျက်ဂရင်ထက်မှာအသက်ဝိညာဉ်မဲ့နေတဲ့ဓာတိခန္ဓာကိုယ်ကကညာကိုစီးကြုံနေတယ်။ဓာတိရဲ့ပြီးမှတော့မမနဲ့မမခင်မောပြီးတော့ကြီးမြမဲ့ဖူးနဲ့ဦးမောင်ဓာတိရဲ့ဇနီးဆိုရဲဟိုမင်းမကိုတော့မတွေ့ရပြီးကညာဓာတိရဲ့အနာကိုတိုးကပ်လာပြီးဘလို့ဖြစ်တာလဲဘလို့ဖြစ်တာလဲဘလို့ဖြစ်ရလဲကညာမြေကြီးတွေကပူပူပေါပေါကြားလာရပြီးဒရီမျက်နှာကိုယူယုံမရစွာတို့ထီးကရင်ဒရီပြောတော့ကညာနဲ့မမအုပ်ချစ်တယ်ဆိုအခုဒေဒီကကညာတို့ထားခဲ့ရတဲ့နော်ဒေဒီမမဒေဒီကိုခေါ်ပေးပါဦးဒရီမတည်သေးဘူးမလားယင်ငါမမဒေဒီဆုံးတော့တကယ်မဟုတ်မလားယင်ဟမ်မမရေဒီအယုံမလေးတို့မြေကြီးတွေပြေးအရင်မေးလာတဲ့ညီမလေးကိုကြည့်ပြီးရေဒီရင်တယ်လေမချိလာပြီရေဒီညီမလေးကိုဘလို့နှဲ့သိမ့်ပြရမယ်ကိုရေဒီမသိတော့ပြီရတိကိုယ်တိုင်ရင်းမှာမွန်ချက်ပြစ်သိစွာခန်းစားနေရပြီမို့ချာညီမနှုတ်ရဲ့ဖြစ်ကိုကြည့်ပြီးစိတ်မကောင်းနိုင်ပြီသို့တော်လည်းပါတတ်နိုင်မှလဲဒါလူတိုင်းကြုံရမယ့်လောကဒဏ်တရားမို့တင်မင်းဆိုတဲ့အရာကဘယ်သူမှရှောင်လွဲလို့မရပါလူတွေဟာတနေ့တည်ကြရမှာကမလွဲဧကံမင်းဖြစ်တယ်ငွေရလွန်းတာကြောင့်ပြိုလဲကြကန်နေဇနီးတယ်လေးရဲ့ခနာကိုလေးကိုသာချာခတ်တင်းလေးဖတ်ထားလိုက်မိရဲ့အပူတော့ကရီကြကညီမနှုတ်ကိုကြည့်ပြီးသူလည်းဖြစ်မပြေနိုင်ကညာပြိုကြည့်ပြန်တော့လဲအယုံမလေးတပွဲအဟေငိုနေလေဇနီးတယ်လေးရတော့အတန်တိတ်ငိုရှိုက်နေရကခြားအတွက်လွန်စွာမှစိတ်မသက်သာလှပါပြီဥဟံမီရဲ့နာရီကိစ္စအဝဝပြေးလေတော့ပြဿနာကစတင်လာပါပြီညနနာတရားရှိနေဥရစာရဲ့စကားကြောင့်ညနနာမျက်နာတိတိတတ်တာပြည့်ရင်းသွားရတယ်ဒါဆိုကျမအတွက်ကရောဒါကြီးကျွန်တော်မသိပါဘူးကျွန်တော်ကကိုဟံမီရဲ့ဇနာအတိုင်းလုပ်ပေးခဲ့ရုံပါပဲရှင်တို့မတရားလိုက်တာကျမတရားဝင်ဇနီးတယောက်ဖြစ်ပြီးတော့ဘာတစ်ခုမှရပိုင်ခွင့်မရှိတော့ဘူးလားလင်းပြစီမရတဝက်ပိုင်ရမလေအခုတော့ရှင်တို့မတရားလုပ်တာပဲအယူတရားလို့ခရောင်ချောက်ချားစွာပြောနေတဲ့မိမကြီးကိုယတိစိတ်မသက်မသာကြည့်လိုက်မိရဲ့ပြီးမှကျမအနေနဲ့ဒေဒီရဲ့ပိုင်ဆိုင်မှုတွေကိုမခွဲပေးနိုင်တော့ပေမဲ့ဒီမှာတော့အန်တီကိုနေခွင့်ပေးပါတယ်အန်တီလိုရှိသလောက်နေထိုင်နိုင်ပါတယ်ညီတို့ကျုပ်လင်ပစ္စည်းတွေကိုခြေလေအချိန်တိုင်းခြေလေလို့ရမယ်ထင်လားဒီမှာအန်တီအနေနဲ့ဒီစကားမျိုးပြောမယ်ဆိုရင်အများကြီးစင်ကြင်ဖို့လိုပါတယ်အန်တီကဒေဒီရဲ့နောက်ရင်တော့မှကျမတို့ကဒေဒီတွေ့ရဖြစ်လာတဲ့ဒေဒီသမီးတွေမို့အန်တီရဲ့ချေလေတဲ့ဆိုရဲစကားရှင်သိလို့မနေဘူးလားနိအမလီအေးဆေးစွာပြန်လဲချေပနေရဲ့ယတိကိုကြည့်ပြီးညနန္တာတယောက်တွေ့တက်ပြီးတော့ဒေဒီလက်တဲ့အထိဖြစ်ခဲ့ရလေ။အော်တော်မြန်နန္တာရေတော့ဗာတိတ်ကြောက်စရာကောင်းလာပါလား။အဲ့လိုပင်ယတိတွေ့လိုက်မိလေ။အရာအားလုံးကယတိတို့ညီမတွေလွတ်ယူခဲ့တာမဟုတ်လေပဲ။ဒေဒီစီစဉ်ခဲ့ပြီးသားအရာတွေမို့အရာအားလုံးကိုယတိတတ်မှရှိုက်ရင်ညနာသာလွှဲလိုက်မိလေ။ယတိသားလေးကိုမွေးတဲ့အချိန်မှာကညာနဲ့မှပြီးတော့မမိသားစုရဲ့ယတိနာမှာရှိနေပြီးခဲ့တယ်။သားလေးကိုကြံကြံမာမာနဲ့မွေးနိုင်ခဲ့တာကမိခင်တယောက်အတွက်အနိုင်မဲ့ကျင်းနှုံးမှုတစ်ခုပင်ဖြစ်တယ်။ယတိတောင်းကိုပဲငင်းနေတော့မှလား။တောင်းကိုသိနေရဲ့သူမအနာကိုရှောက်လာတဲ့မောင်အမေကြောင့်ယတိပြောလိုက်ရင်မောင်အားလေးလေတောင်းကိုအမြင်မကြည့်နေရလား။ခလေးပဲခက်လေးတည်းကိုတောင်းကိုညံသားစွာထိပ်ပြီးမေးလိုက်လေလင်။ချာကုတ်ပိုးအတိတ်ပဲမဲ့ပုတ်တရင်မောင်လည်းမိမနဲ့နေချင်တာပေါ့ကွာ။မော်လီတကယ်ပြောမပြောချင်ချစ်စနီရဲ့မျက်စောင်းလှလှကြောင့်မချစ်မရဲ့စိတ်တွေတိုးလာရသူကချားဖြစ်နေရဲ့ယတိမောင်ကိုချစ်တော့ချစ်ပါသေးရဲ့နော်ရွှေအမဲအဝတ်တွေကိုအဝတ်ချင်းနဲ့ထည့်နေရဲ့ယတိသူ့ကိုလှည့်ကြည့်ပြီးမောင်နေရောကောင်းပါသေးရဲ့နော်ကောင်းလာမှထောင်းထောင်းမိပြီဒါပေမဲ့ချားစကားကိုရက်ကသူမခါတည်တင်လေးကိုဆွဲဖက်လိုက်လေလင်အင်ဂျီလက်ကားဆုပ်ကိုင်းထားတဲ့ယတိမျက်ဝန်းလေးတွေဝိုင်းကသူ့ကိုငေးမိသားဖြစ်သွားလေရဲ့ချစ်တယ်အိုမောင်နော်သူမရဲ့နေရဲထွေးနေရဲ့နှကမလေးကိုငုံနှမ်းဖို့ချောင်းနေလေးရဲ့မောင်ရင်ဘက်ကိုတိုးဖယ်လိုက်လေလင်းမောင်ကသူမလက်တွေကိုပြန်ဆုပ်ကိုင်းရင်မတားနဲ့တော့မရတော့ဘူးဒီကောင်ခမားလေးကိုလှုပ်ပေးထားတာများနေပြီအခုတော့ချက်တော့မယ်မောင်တော့မောင်ရဲ့မဆဲတဲ့အနံ့နေနဲ့တူအေးရနဲ့ကြောပြန်ထွေးထွေးမှုအိမ်နောက်မောင်ဖန်တီးခေါ်ဆောင်သွားတဲ့အချစ်ပန်းကင်းအလေးကိုရခုံတန်းများနဲ့လိုက်ပါရင်ကညာဒရိအခန်းကိုရှင်ရခဲ့တဲ့တိုင်ရိုက်စာအုပ်လေးကိုအတိတ်ပဲမဲ့ငေးကြည့်နေမိရဲ့မိမတယောက်ပေါ်ချစ်ချင်းမြတ်တာရီကြီးမာလွန်လိုက်တာဒေဒီရဲလို့သာကတူတူလေးသူမပြောနေမိရဲ့တရားရေးလက်ရေးစာမရှိတဲ့ဒေဒီကမမေးသေးဆုံးတဲ့အချိန်ကစပြီးတရားရေးခဲ့ပုံရတယ်စာအုပ်ရဲ့ပထမစာရွက်ကိုလှန်လိုက်လေလင်းမမေးပုံတူပကြေတပုံကသူမကိုစီးကြုံနေရဲ့သူမတည်ခဲ့ရတဲ့သူမရဲ့ဒေဒီကတက္ကသိုလ်မှာတိတ်တော်တဲ့ပကြေစရာတယောက်လေမမေးပုံကြည့်ပြီးကညာမျက်ရည်တွေထက်မှန်ကြလာရပြန်ပါတယ်မမီးရဲ့ပောက်ခနဲ့စာရွက်ပေါ်ကျသွားတဲ့သူမမျက်ရည်စာရီဒုတိယဆံမျက်နှာကိုလှန်လိုက်လေတော့ကညာနှလုံးအိမ်မှာနင်းနင်းတီးတီးခန်းစားလိုက်ရတယ်။ရက်ဆွေကမမီးသေးဆုံးတဲ့နေဆွေမိမီဆုံးပြီတဲ့။မောင်မယုံမိမီ
Mau chi yare mau zani ya, mau tha dwa lu mi yao li gwa. Mimi ye yo lao ji bi, jano ka bai, biao miya phi khe ya bi. Jano mimi ne du jano ni jen di ye. Malo di man di bi me, di lo gu jano lo khe de. Mimi yo lao da jure ni ma, adi au lan siya zi jano dwa ge de. A jama mimi wen yo, jano anna ma da ta lo ko tha bu ba bi. Gu ha me, da ke lo ma la re. Jano mi yo, jano bian biao miya ka, mimi da jano anna ma shi me su. Blue PP, caught up on me, so Abby. The Nosia is a cow jarro. Mimi knows a way kid, a wiggle you hang up. Oh, Nancy, in it. Mimi, when you turn on be, say, Mungo, general, cock me ye. Nyari the chin is so yare. Mimi Nettano, Nyari is a guy, yoga jarry. General Mimi Nashini, yai, yore. Sazonio paye, Ganyam yaw ema. Ye did the chin, jarra yali. A so elan jiebe, so yalimla. A chee jee lubin, so yalimla. Daddy and Mammy would take care of Guru, the gay PM at Down Yard Coop, Penny Gilly. Ganya saw you supper nine, the long arm she ran down. Sago at the bay libby, Daddy at Chichin Woo, Lisa Yadalo. Mammy Ole, a tow now can't tire a babaga, Lumiao Sitine. Ganya now so soon Piachaga. Daddy when you took and get it, Olasiane, thought you would have today. Mubia, the penny, oh my nebby, Georgiansia, Gauni Lee, Chang Shima, Liao Jay, Gau, Jalai Lee. Be my Ganyane to eight and ill when I get like it. Chan Wene, Kalanango Yado, the da inwitted longa, Drugo si junior. Ganyane liaze, in de wenge like dane, Dawima, Baluyo Timmy, a Dawi go kaintari, at the Titi Luji Duga, tomorrow si junibi. The Miro Jalame so adilu, a basaunia. She? Tomorrow Jalama, Jodini, a lutita, Liane, toma, Yamianatia, and also a jilame jare. Ganyane liao, the Yamianatia jilado, Lujia, sit down, okay. Tanyabao. Okay. A baname umia joba. They got the mere opinion about the mimi when you told Tamiro, a bamale, a pieshi barri. The Namia woman, yea, is a lady, why in ye? Tari pian bionile, yayaga, a dipian pian I know about, but Ganya, dio yaw lariswa, a bato tari, mammy a win yango, general baby babby. A balem a loch no bow, gway, the me a mere win you, a bad general baby bammy. The me a meter, a loo dan lobby, a mere dan that be will about the me. Jesu de mariba. Ganyan la lima, jinna swap yon like me. Time me a rib yon a, they drum a bibi and gaby. Ganya, the me by loniali. Domian and artiate, a lo show near Ganyao, me control like in pity. Ganya ain't ordained Domiane ado. So he do where would treat it, see seen easy, and I all labby. Me lie, Domiana now, to my lady libby. They name a meter, a little baby bummy millie. Ganya a piece of cow, Domianana, my name your way, jee. A poor loady ee, the day do what, the dobby. Nia abolo de loni dara. Mimili. Mimili nine, de ma isi niti. Ganya palolo, siari wimshota kame. Migi dialo demabi. Ganya liza niao. Liza mupiaguedo amalobani. Sagaso ma, ganya lo siashi, lodi uda, saloni labi. Tomyana nao, little shulai mie. Si te maro e pajo, machina muria, supioni. Not a nemaro, danga ngaba binga. Mibana padre, ganyane yeti. Same yo, same mother, so sashi. ดูแทนพวกยาสูสูกูดูแทนบีมีบ้านหน้าบ้านด้วยมีอาจารย์ไปวิ่งเกเรตัวมารู้ยี่มาจะรีบยกเขเรกูตัวกำมือจ้าแต่ยังไม่มีก็ยังไม่อยากบอกว่ากูจะเอาชีวิตไปเสียเช่นตัวยาหนีมาหนูตัวเดียวสัวสุดท้ายนี่เกลัยเดอาจารย์ก็รักกูจะพยายามแต่ตาเขาเสียจูบีแต่เนี่ยจะเอาเยี่ยวเขเรียบเช่นเดมาไม่เป็นไรพี่ยี่ดีมันจะรีบไปขนาดตัวเอาไหมจะดีสักก้าวจ้าจะเล็บจ้ากูไปเลยบีสิ่งที่พี่ตัวเล็กจีไลมีเอบีมาพอตัวลงมาเลยยี่ดี เดี๋ยวที่เอ็ดเทนชูดรอปกูขนาดตัวเจริญรูปมาบีเกอร์น่ากันยืนรู้มาตัวเกียร์อารมณ์เสียงพี่มีเมย์มันยังรอเตจ้าอุลยาฟงสันลาเร่เตจ้ามาเลิกตัวมาเจเจเจตนาพี่เนจ่ายมั้งชาตมาหนูนิวใช่ยังเดี๋ยวพวกกิซาส่วนกันยาบิวรุไลปาลาเนี่ยเด็กกันเจ็ดที่หัวลงนี่บุมามลูระกันยาบิวเลยกลิ้มหูดูดีบิวเจ็ดที่มาตาลีเลชีเดียมละมั้งสกัดจ้าเจ็ดที่นักการมาลิวบิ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 บยงไลบีเจ็ดที่อามาลิมั้ง กูยังมาดีจำเจ้าแค่ไม่มาดีเลยรูปยังก็มาจีดียาวเลยรู้ยังมาไม่เข้าด่าเจ้ารู้มาพี่จีมาที่ยังมาเนี่ยเวชีเกล้ามเข้าด่ามาเองเบียวตามมาเหมือนเมียเนี่ยขนาดทักเลยยามาเลยกว่าชาแนลจะดูยังสนิทอยู่หรอช่างกูไรเลยพี่ข้าทายาเลยมีเรื่องเนี่ยตามมาเจอเลยตัวมาก็มีเรื่องอะไรเนี่ยมาอยู่หรอเช็ดตาไปรู้ก็เช็ดชาเลยมีเอ๋ปะชาจะอะไรยังไงจ้ากูน่าเป็นกูมีอยู่ในพี่ยาเดี๋ยวช้าขนาดกูจะกูรู้เอเล่เล่เบียวเบียวพี่ตัวยาเ
မဟုတ်ဘူးလို့အသေးစိတ်ကငြင်းဆန်နေပြီမဲ့နောက်ဆုံးတော့ယတိရှိနေတဲ့စေယုံကိုသူလိုက်ခဲ့ရလေ။တွေ့တွေ့
ယတိခနာကိုတကူလုံးသူရည်နဲ့မြင်မကောင်းပြီယတိဘေးမှာရှိနေသူကယတိရဲ့ညမကညာပြိုဖြစ်တယ်ကညာပြိုကသူမဘာရီပြောနေရမသိတိုးတဲ့စွာမှားတမ်းချွေနေအမစကားရီကဘာရီလဲယတိသူယတိနာပြေးသွားကယတိလက်တစ်ဖက်ကိုဆုပ်ကိုင်းလိုက်တယ်ဆိုရင်ပင်မောင်တောက်ဟုတ်ဆောက်ရှောက်ပါနော်ပြီးတော့ကညာလေးကိုလည်းမောင်းလက်ထက်အပ်ပြီးယတိစိတ်ချပါရစေတိုးတဲ့စွာထွက်ပေါ်လာတဲ့ယတိအမစကားကိုသူကောင်းကြီးမိလေသလားယတိရဲ့အပြုံးရဲရဲလေးကိုသူမြင်လိုက်ရတယ်နောက်ဆုံးတော့သူချစ်ရပါတော့အဲ့ဒီအမျိုးသမီးလေးကသူ့ကိုတတစိတ်နှုတ်ဆက်ထွက်ခွာသွားလိမ့်ပြီမျက်ရည်မကြမိဘူးသူချစ်လို့နဲ့အဲ့ဒီမျိုးသမီးလေးအတွက်သူမျက်ရည်မကြမိဘူးဒါပေမဲ့ရင်တိုင်းမှုရဲ့ဖြစ်စဉ်ကတမယိုးချဖြစ်စဉ်မဟုတ်တဲ့အတွက်တရားခံဖော်ထုတ်နိုင်ဖို့သူစူးစမ်းရပြီအောင်မယ်စိတ်ချပါယတိညမကိုမောင်းဆောက်ရှောက်ပါပါပိတ်ဖြူလေးမျက်နှာပေါ်မှာဥပေးရင်သူ့ရင်တွေကကတိပေးလိုက်မိရဲ့ယတိအယိုးပြအိုးလေးကိုပူပန်ရင်ချားရင်ထဲမှာနင့်နေအောင်ခန်းစားနေရတယ်ချစ်သူရဲ့မင်းမရှိတော့ဘူးဆိုရင်အတိရမောင်းနှလုံးသားကိုပူပြီးနာကျင်စေခဲ့ပါရဲ့ကွာမင်းမရှိတော့ပေမဲ့မင်းရဲ့သားလေးကိုမောင်းအသက်ထက်ဆောက်ရှောက်မှာပါကွာနာကျင်နေရရဲ့နှလုံးသားတစုံကမြေကြီးကြရမလို့တော့ထင်ပါရဲ့နေရဲဆက်နေရဲ့မျက်ဝန်းတွေကသူ့ရင်တွေကခန်းစားချက်တွေကိုပေါ်လွင်စေရဲ့ချစ်မြတ်လို့လွန်လာတဲ့မိမတယောက်ကိုဆော်ရှုံကြရတဲ့ယောက်ျားတို့ရဲ့ရင်ထဲမှာဘလောက်ထိနာကျင်နေမှာကိုခံစားဖို့သူတိုင်းနားလည်ပြီးအခုချိန်ချားရင်နဲ့နှလုံးသားထဲမှာလေချီရသူအတွက်တောကအပူမီရပျော်ပြရင်တော့ကုန်နေမယ်မထင်ပေတည်သွားတာတာဖနဲ့ရလောကငါ့ကိုကောင်းကျိုးမပေးဘူးအခုလဲရတီပြူကဟိုတယ်လုပ်ငန်းတစ်ခုလုံးရဲ့ပိုင်ဆိုင်မှုကိုသူ့ရဲ့သားဖြစ်သူကောင်းစီရဲ့တို့မီနဲ့လွှဲပြောင်းထားလိမ့်ရဲ့အဲ့တော့ကသူမကိုဆိုင်ရင်မြုံရဲ့ပိုင်ဆိုင်မှုတွေကသူမနဲ့လုံးဝမပတ်သက်ဖို့ဆိုရတဲ့ပုံတီလေးရေဒေါသလေးပဲလျှော့တီလေးတဲ့ထက်မှာအခွင့်အရေးတွေရှိပါသေးရဲ့သူမကဗဒမားနေဖြစ်တယ်ဒေါ်မြနန္နာရဲ့အကိုဖြစ်သူအောင်မွေးတဲ့တူတဲသောသူမဖြစ်တယ်တီလေးဘာလို့ရမှာလဲနေတီလေးကိုအကြံလေးပေးပါအောင်အယူတယောက်လိုအကူအညီတောင်းနေတဲ့တီလေးကိုနေစိမသက်မသာကြည့်ပြီးတီလေးရေလွေတော်ခန့်အောင်လုပ်နေတယ်တကယ်ပဲနေမှအကြံရှိလို့လားသိရှိရပါတီလေးရေတီလေးသာကညာပြူခြားနာရတုနဲ့ပေးစားလိုက်ရင်ဆိုင်မြုံရဲ့ပိုင်ဆိုင်မှုတွေဟာတီလေးလက်တွေပြောင်းလာမှလေမဟုတ်ဘူးလားနေပြီးရဲ့အကြံကိုဒွန်မြတ်နန္ဒာသဘောကျစွာပြုံးလိုက်မိရဲ့အိန္ဒိယစာပေဗရမားနေပြီးရဲ့အကြံကိုစတဲ့အကောင့်ထဲပေါ်လီတော့တယ်မြတ်နန္ဒာကျရင်ဘာမဆိုဖြစ်ပါရယ်ဘလိုပဲဖြစ်ဖြစ်ပေါ်မချက်ရင်တမီးကြီးဆုံးတာမကြသေးဘူးဆိုပေမဲ့တာချနဲ့တမီးကညာကိုနေရာချပေးဖို့အတွက်ကျမဘက်ကပဲမျက်နှာပူပူနဲ့ကန့်လန့်ပြရစီဟုတ်လေရှင်းမျက်နှာနောက်ထားပြီးတောင်းဆိုတာပါဒါကလေတမီးရတီရဲ့သေးသားလေးဖြစ်တဲ့တာလီကောင်းစီရတူအတွက်ပါယတိဆုံးပြီးရက်20လောက်မှာဒေါ်မြန္နနာတယောက်ဒေါ်300ချေစီရောက်လာကခြာနာရတူနဲ့ကညာပြိုလက်ထပ်ထိမ်းမြှပြဖို့လာရောက်တောင်းဆိုခဲ့တယ်ဒေါ်300ချေလေးအစပထမကသဘောမကျပေမဲ့နောက်တော့ခင်မွန်းဖြစ်သူနဲ့တိုင်ပင်ခဲ့လေဒါကလေကိုလိုစင်စားစရာတခုဖြစ်နေပြီချေခင်မွန်းဖြစ်သူရဲ့စကားကြောင့်ခြေတစုံတခုကိုအလေးနဲ့တွေးလိုက်မိရဲ့ဒါတော့ဒါပေါ်ရတူရဲ့မြေလေးနဲ့တားရှိရအတွက်ခြေတို့ဘာလို့ပေးနိုင်မလဲကညာပြောရလေတခြားသူမှမဟုတ်တာ။တမီးရတီရဲ့ညီမလေးပဲလေ။ကို့အနေနဲ့တော့သဘောမတူစရာမရှိပါဘူး။ချဲတမအနေနဲ့ကိုရှိုင်ရင်။တားသဘောတူကြည့်ပြီးပါမလား။ဒါတော့ချဲနဲ့ကိုပြောကြည့်ရမှာပေါ့။တားလက်ခံလာပါစီဆူတောင်းနေ။လက်များနှစ်ယောက်စလုံးတမအနေနဲ့ကိုသာရှိုင်လိုက်မိရဲ့။ဟိုရင်ကတားရှိရဲ့အတွက်ရတမအေးခဲ့ရသလောက်အခုတော့မြေတွက်ပါပူပန်နေရတဲ့သူတို့လူများရဲ့ဘဝကရတမအေးနိုင်စရာ။မမေလေးဘာရီလျှောက်လုပ်နေရလဲ။ကညာအမေစကားကြောင့်တော်မြတ်နန္ဒာစီကရက်ကိုလက်ကြားထဲညက်ကကညာကိုစူးစိုက်ကြည့်လိုက်တယ်။ပြီးမှမျက်ခုံးပင်ပြီးငါလုံနေရရညည်းအတွက်ပဲကညာပြို့ညည်းချာနာရတုနဲ့လက်ထပ်လိုက်ရင်ညည်းတူလေးကိုလည်းအနည်းကဆောင်းရှောက်လို့ရမယ်။ပြီးတော့ညည်းဘွားကလည်းကောင်းစားသွားမှလေကညာပြို့မိဘဆိုတာကိုသားသမီးကိုအမြင့်မှာပဲမြင်ကျင်ကြတာမိဘရဲ့ဆန္ဒလေးထောင်ညည်းကဘာချစ်နေရလဲအမဆုံးတော့တလမပြည့်သေးဘူးအမယောက်ျားနဲ့ကညာလက်ထပ်လိုက်ပြီးထားပါအောင်ပဝင်းကြီးကပြောစရာဖြစ်မလာနိုင်ဘူးလားမေမေလေးကညာစစ်ပြက်စွာမေးလိုက်တယ်ဆိုလေလေညီလေးကဘာရီတွေးကြောက်နေရလဲကညာပြိုလူစွာချင်းမခုနှစ်ရက်ကဲ့ရဲ့ခုနှစ်ရက်ဖဲ့ဤညီလေးသာခြားနာရတုနဲ့လက်ထပ်လိုက်ရင်ညီဘွားလေးအေးချမ်းမယ်အမေပြောတာနားထောင်စမ်းပါတမီးလေးရေကညာစစ်ပြက်လက်ပြက်နဲ့ဆုပ်သက်လိုက်မိရေစစ်ပြက်နေရဲ့ကညာပုံစံကိုဒေါ်မြနန္ဒာကြီးကနှကန့်ကိုတွန့်ငါမဲလိုက်ပြီးရပါရဲ့အမေတမီးလေးကလက်မထက်ချင်မတော့အမေတူမလေးဗရမားနီလေးနဲ့ခြားနာရတုကိုလက်ထပ်ပေးရမှာပေါ့ဒါဆိုခြာနာရတူးဆိုရဲတတိလေးရဲ့အတော်ဖြစ်ပြီပေါ့အဲ့လိုလိုလိုမရဘူးကျဲလောင်စွာထွက်ပေါ်လာတဲ့ကညစကားတန်တချို့ကပြတ်တောက်နေရေကညအနေနဲ့ကညတူလေးနဲ့ခဲဟုတ်ကိုအယုဒ္ဓမာတူကြီးရဲ့စနက်ထဲကိုအရောက်မခံနိုင်မှာဒါကြောင့်သူမဆုံးဖြတ်လိုက်တာကဦးချောက်ကိုလက်ထပ်ဖို့ဖြစ်လေရေဟုတ်တယ်
သားနဲ့ဦးချောင်းကကွယ်ဖို့ကညာဦးချောင်းလက်ထက်မယ်။တမလောမမရေကညာကိုခွန့်လွတ်ပါ။ဗျာ။ချားမီးခင်စီဟာစကားကိုကြားပြီးစိတ်ပြက်သွားရတယ်။ဘလို့စိတ်မျိုးနဲ့များမိမိဟာသူ့ကိုကညာပြုံးနဲ့လက်ထက်ဖို့ပြောနေရလေ။မပြတ်နိုင်တာမိမိရေယတိဆုံးတာမှမကြသေးရ။တတခြားမိမကိုထပ်ပြီးယူရမယ်ဆိုတော့တဘာကောင်ဖြစ်သွားမလဲမိမိ။တားရင်သူတားအနေနဲ့မိခင်မရှိပဲတယောက်တည်းပြောတော်မူဆိုတာမဖြစ်နိုင်ဘူးသား။ယောက်ျားတယောက်မှဇနီးမယားမရှိရင်မတင့်တယ်သူလို့မိမတယောက်မှလည်းလျောက်ကြမရှိရင်မတင့်တယ်ဦးသားဒါကြောင့်သားအနေနဲ့သားအတွက်မဟုတ်ရင်တော့မြေလေးအတွက်စဉ်းစားစီခြင်းနဲ့ဘမစဉ်းစားစရာမလိုကညာပြို့မင်းလက်ထက်ရမယ်ခြားနာရတုဟာအဖေအင်းတဲဝင်လာတဲ့အဖေထံကကြားလိုက်ရတဲ့စကားကြောင့်ခြားချက်သေးတည်သွားပြီးဒါပေမဲ့အဖေတော်တော်ခြားနာရတုတသက်လုံးမင်းလှုပ်ချင်အောင်လှုပ်လာခဲ့တာဒီတစ်ချိန်တော့ငါတို့မိဘတွေရဲ့စကားကိုလွန်ဆန်မှုမကြိုးစားပဲဖြည့်ဆည်းပေးဖို့ကြိုးစားပေးပါမင်းကိုကညာပြုံနဲ့လက်ထပ်ပေးရဲဆိုတာမင်းနဲ့မင်းသားရဲ့နှောင်ရဲ့အတွက်ငါတို့မိဘရဲ့အနေနဲ့စိတ်အေးခြင်းလို့ပါတချင်ချင်းမှတခြားတစ်စုံတစ်ယောက်ကိုငါတို့မြေလီအမေမခေါ်စေခြင်းဘူးသူရဲ့သူရင်သားရင်းကပဲစိတ်ချရမှာပါစကားရီအဆက်မပြတ်ပြောနေတဲ့ဖခင်ကြီးရဲ့ရှေးလျားထွေပြတော်လာတဲ့စကားလုံးတွေကိုခြားခေါင်းငုတ်လို့သာနားထောင်နေရတယ်အချစ်မပါတဲ့အင်တော်ရဲ့တစ်ခုကတာယာနိုင်ပါမလားကံရည်ပြင်ကတည်ငြိမ်နေသလောက်ကာယကံရှင်နှစ်ဦးရဲ့ရင်တွင်းမှာတော့အပူတော်ကောက်ရင်နဲ့လောင်မြိုက်နေရဲ့ခြားမစီတီကအနက်လေးကိုခရရော်မိရင်ငါတို့နှစ်ယောက်ကိုလက်ထပ်ပေးဖို့လူကြီးတွေစီစဉ်နေရမင်းလည်းတေးပြီးလောက်ပြီပေါ့ဟုတ်ကဲ့မင်းဘက်ကဘလို့စိတ်မျိုးနဲ့ငါနဲ့လက်ထပ်ဖို့လက်ခံလဲမသိနိုင်မိမယ်ငါတော့မေကိုညီမလေးတယောက်လိုစောင့်ရှောက်မှာပါဒါဟာယတိကိုနောက်ဆုံးပေးခဲ့တဲ့ကတိတစ်ခုကြောင့်ဆိုတာမင်းမှတ်မိမှာပါကညာကောင်းကောင်းမှတ်မိပါရယ်ကညာဘက်ကလည်းအကိုတယောက်လိုသဘောထားမှမို့ကညာနှစ်ယောက်ရဲ့ဆက်ဆံရေးမှာဘာတစ်ခုမှနှောင့်ဖွဲ့လာစရာမရှိပါဘူးအဲ့နေရာနှုတ်သားစကားတွေအများကြီးပြောဖြစ်ခဲ့ကြတယ်နှုတ်ဦးကြမှာနားလည်မှုတွေရယူပြီးစာချုပ်တစ်ခုနဲ့အတူနှုတ်ဦးသားလက်ထပ်ခဲ့ကြတာကဒီနေ့အထိဖြစ်တယ်။ချစ်ချင်းနေပါဝင်နေမှာမဟုတ်ဘူးလို့ထင်ခဲ့တဲ့အင်တော်ရီကအခုတော့လေတာယာမှုပေါင်းများစွာနဲ့ကညာမျက်ရည်တွေကိုချားတူတူတရတုပ်ပေးနေမိရဲ့။သူမလေးရင်ထွေးရအနာကျင်မှုတွေကိုသိမြင်လာလေတော့ချားရင်နေရသူမလေးကိုမျက်နှာရလေးလေးဖြစ်တယ်။ကိုတောင်းမှန်ပါတဲ့ကိုကပါမင်းကိုဥပျက်ခါပြုခဲ့မိလို့တကယ်တောင်းမှန်ပါတယ်။ကညာသူ့ရင်ဝင်ထဲမှာကလေးတယောက်လိုငိုရှာရင်ကညာပါဆက်လို့ရမလဲရင်ဦးကညာမိသားစုအတွက်အမှန်တရားတစ်ခုလိုချင်တယ်။ကိုရှိနေသည်အမှန်တရားတစ်ခုပေါ်လာဖို့ကြိုးစားပေးမှာပါကညာ။မင်းနဲ့ကိုဟာလင်မယားတွေမဟုတ်မင်းရဲ့တောကတွေရလေကိုရဲ့တောကတွေပါပဲကညာရဲ့။ကညာအတွက်ဒီလူကြီးရဲ့ရင်ခွင်ဟာနှွေးထွေးခဲ့တယ်။ဒီလူကြီးကိုချစ်ခဲ့မိရဲ့အတွက်ဘယ်တော့အခါမှနောင်တရမှာမဟုတ်ပါ။အမှုကိစ္စရေမပြေမချင်းခြားနဲ့ကညာကိုဘယ်ခေးမှမတွားရဘူးလို့ဆိုရကြောင်းစင်ကာပူကိုတွားရမယ့်ခေးစဉ်ကိုခြားဖြတ်သိမ်းခဲ့လေရဲ့။ဘာလို့စင်ကာပူခေးစဉ်ဖြတ်လိုက်တာလဲဦး။အလုံးစပွဲပေါ်ဟာဆာရွက်စာတန်းတချို့ရှင်းနေနေရဲ့ချာအနောက်ကဇနီးငယ်ရဲ့အတန်းကြောင့်လှည့်ကြည့်လိုက်မိရဲ့ကညာသူရှိရစတေကုံမှာဝင်ထိုင်ရင်အမှန်ဆိုဒီကီးစင်မှာကညာမပါလေဦးတယောက်တည်းသွားလို့ဖြစ်နေရပဲလေအခုကီးစင်ကနောက်ထပ်ဖွင့်မဲ့ကာရောင်းပြကန်းအတွက်ဦးမြော်လဲထားရင်မျှော်လင့်ချက်တခုမလားတတွေးဆဆပြောနေရဲ့ကလေးမလေးကတက္ကသိုလ်ကျောင်းသူနဲ့မတူလေပဲအမှန်တကယ်ပညာရှိအမျိုးသမီးလေးတစ်ဖွဲ့တည်ငြိမ်နေလေချာအဲ့ဒီအမျိုးသမီးလေးအရှိမဒူးထောက်ထန်ချလိုက်ပြီမင်းတို့တယောက်တည်းအန်ဒီရီတွင်ထဲမှာမထားခိုင်နိုင်တာမင်းမမသိရကညာရဲ့ကိုမိမလေးပြီးမှအန်ဒီရီဝိုင်းနေတဲ့အချိန်ဘလို့စိတ်မျိုးနဲ့မင်းကိုကိုထားခဲ့နိုင်မှလဲကညာရဲ့မျက်နှာမှုတွေရုပ်ဖိတ်နေရဲ့ဦးမြဝအကြည့်တရညှို့တက်ပြင်းလွန်လာတယ်ကညာချီရတဲ့ခင်မုံဝင်ကြည့်ပြီးမျက်ရည်တချို့ပပြင်းမော်စီးကြလာရတယ်ဘလို့ငိုနေရလဲကလေးရဲ့မင်းနာမှမင်းကိုချစ်ပေးမယ်ကိုရှိနေသေးရဲ့လီသူမပပြင်းမော်ကမျက်ရည်လေးတွေကိုတရွတ်တရတုပ်ပေးနေတဲ့ဦးရဲ့လက်ချောင်းတွေကိုကညာဆုပ်ကိုင်လိုက်ပြီးကျေးဇူးတင်ပါတယ်ကညာအနာမှာဘာမှမရှိတော့ဘူးထင်ခဲ့ပေမဲ့ဦးရှိနေပြရကကညာအတွက်ဖျားပေးတဲ့ဆုလက်တစ်ခုပါဦးရဲ့မင်းရဲ့တော့ကတွေဟာကိုယ့်ရဲ့တော့ကတွေပဲမို့မင်းနဲ့အတူမင်းရဲ့တော့ကတွေကိုအေးတူပို့မြအမျှဝေခန်းစားတော့မှာပါကညာရဲ့နုံညံ့နေထွေးစွာကညာနှစ်ဖူပေါ်ကြက်ရောက်လာတဲ့ဦးရဲ့အနန္တဝင့်ချက်ချင်းဆိုရဲ့ပြောက်တစ်ခုနဲ့အတူဦးရဲ့အချစ်ဦးရဲ့ရင်ခွေဟာအခုချိန်မှာကညာအတွက်နှွေထွေးလုံးချုံချင်းအစစ်မှန်မှဦးရဲ့နေနောက်ကျောင်းနေအားလုံးရှင်းရလားနေပါအန်တီလေးရေမပိုင်မဲ့ဘာမှမလုပ်တတ်တာအန်တီလေးသိပါရယ်ဝမ်ကွက်ကိုလှောက်ခါရရင်ရီဝေပြောလာသူကဗရမများနေဖြစ်နေရယ်တီလေးလက်ထဲကိုစရဲမြုံရောက်လာဖို့ကလွယ်ရင်ဘာအောင်မမမတ်မောစရဲမြုံရောက်လာဖို့လူနှစ်ယောက်ကိုထပ်ပြီးစတေးခဲ့ပြီမလားနောက်ထပ်စတေးရမယ့်သူကဘသူဖြစ်မလဲနောက်ထပ်စတေးခဲ့လူသားဒီဆန်အင်းရဲ့တိုးတဲ့တော့အမွေဆက်ခံသူအိုမိုင်ဂေါမထင်မှတ်ထားတဲ့စကားကြောင့်ဗရမများနေသဘောကျစွာပြုံးရင်အောင်မြင်ပါစေတီလေးနှုတ်သားဝိုင်းကွက်တိုက်ကအောင်ပွဲခံရင်ကညာရဲ့နေရာလည်းမတွေ့ရကြပြီနော်။
ငါလည်းကိစ္စလေးနည်းနည်းရှုပ်နေလို့နည်းနည်းမဆုံးဖြစ်ခဲ့တာ။ရောင်စင်သမင်းလေးကြောင့်လက်ထိုးထဲကဖွာရင်တရင်နေငါတီးတင်းတလောက်တီးထားတယ်။ငါလည်းတကယ်စိတ်မကောင်းဖြစ်မိရဲ့။အခုတရက်ခံဘယ်သူလို့နေထင်လဲ။မပြောတတ်ဘူး။စိတ်တွေရှုပ်ထွေးလာတဲ့အနေအထားတစ်ခုကြောင့်ကညာပါတစ်ခုမှရေရာမတွေ့တော့နိုင်ခဲ့ပြီ။အနာမသာဦးရှိမနေခဲ့ရင်သူမကလည်းယက်တိနိုင်စွာရှိမယ်မထင်ပါ။ဘသူပဲဝါလည်းမသိသေးပေမယ့်ငါရင်နဲ့တော့အတော်ခံပြင်းနေရဟာငါကိုကျင်းစာပေးလို့ရတယ်နင့်နေရာမှာဝန်ခံစားပေးလို့လည်းရတယ်နင့်ဘလို့ခံစားနေရလဲဆိုတာလည်းငါသိရင်ငါဘသူ့အပြစ်ပြောရမလဲအတိတ်ကငါလုပ်ခဲ့တဲ့အကုသိုလ်ကံအကျိုးပေးကြောင်းလို့ပဲထင်ပါတယ်ဟာဒယ်ဒီမမီမမအားလုံးငါ့ကိုထားခဲ့ကြတယ်ပြီးတော့ကြီးများတို့ပြောနေရင်သူမအတန်လေးတင်ဝင်သွားကဝန်ထဲမှုတွေစွပြန့်သွားရတယ်ရောင်စင်သူမအိုးကောင်းလေးကိုခပ်ဖွားဖွားလေးပို့ရင်နင့်အနားမှာငါရှိနေနေလိုအပ်ချိန်တိုင်းငါနဲ့နာမအမျက်ရှိနေရဲစွာနဲ့တိထားပေးပါကညာရောင်စင်ရဲ့ဒီတခါတော့သူမမျက်ရည်တွေကိုတတမန်ကြိုးတဲ့အလားလှုပ်ပေးလိုက်ရတော့တယ်သူမမှာအကူရာဦးနဲ့ရောင်စင်ရှိသေးရဲ့ဆိုတဲ့အတိအကသူမနှလုံးအိမ်မှာနှွေထွေးစီခဲ့တယ်ကျေးဇူးတင်ပါတယ်ရောင်စင်တောက်လာပြီလားပေါ်တီကိုအောင်ကရရလိုက်တာနဲ့တော့သုံးရောင်ချေကညာစီရမြေဖြစ်သူကိုပွေချီခေါ်လိုက်တယ်ဖဖမကြီးလေးကချစ်စရာကောင်းလာလိုက်တာကြည်စမ်းပါဦးပွေပွေဦးဦးမြေဖြစ်သူရဲ့ပါလီကိုချက်ဖွားဖွားလေးနှမ်းရှာရင်ဆိုးလိုက်တယ်။မြေဖွားနှစ်ယောက်အိမ်ထဲဝင်သားလေးတော့ကညာနဲ့ချားလေးအနောက်ကနေလိုက်ဝင်လာခဲ့ကြတယ်။ဟာဒီနေ့ရောလူဆုံးနေပါလား။အမေငါမအပြူကြီးလည်းရှိနေရပေါ့ဟုတ်လား။ချားအမဖြစ်သူအနာကတ်ထိုင်ကအမဖြစ်သူကိုကြည်စေလိုက်တော့ကျေစစ်မြန်ဆောင်ကသူ့စီရောက်လာလေ။အဲ့ဒီအပြူမူကိုချားသဘောကျစွာရေမောရင်အမဖြစ်သူရဲ့နှာခေါင်းချော်ချော်လေးကိုဖိညှက်ဆွဲလိုက်မိရဲ့။အော်ချားနိုင်ရတုနင်တော့တေတော့မယ်။နာကျင်သွားရင်နှကောင်းကိုအသာဖိပို့ရင်ကျေကျင်ချောင်းကိုအော်ပြက်လိုက်မိရဲ့။ထောက်ချားသဘောကျသွားပြီ။အမရောင်လှလည်းမလာပဲနဲ့စိတ်ကောက်နေရမြင်မကောင်း။ချားနဲ့ရတုနင်တေဖို့တာပြင်တော့ဟာမမဆိုဖာနောက်ကခေါင်းကိုယူကချောင်းကိုပြစ်ပေါင်းလိုက်လေလေ။ချားအလင်းမြန်ပြင်ရှောင်းတေးလိုက်မိရဲ့။မောင်နှမနှစ်ယောက်ခေါင်းလုနေရဲ့အလားတယောက်ကပြစ်ပေါင်းလိုက်တယောက်ကဖမ်းလိုက်စော်ကစားနေရဲ့အတိုင်းပဲ။ဒါဘလို့ဖြစ်နေကြတာလဲ။မြို့ချီကအပေါ်တကဆင်းလာတဲ့မိခင်အတန်ကြားလေးမှမောင်နှမနှစ်ယောက်လုံးငင်းကုတ်သွားကြတယ်။နင်တို့ကိုနင်တို့ခလေးများမှတ်နေလား။တကယ်လည်းမပြောချင်ဘူး။ကညာမတားမိတုံးကိုကြည့်ပြီးလွတ်လပ်စွာရီမောလိုက်မိရဲ့။သူမနဲ့အတူနေရင်ဦးအားလူကြီးတယောက်တစ်ဖွဲတည်ကြည့်တလို့အခုတော့လေခလေးတယောက်လိုပါလားလို့ချော်မောလုံးနဲ့ဦးမျက်နှာကိုကြည့်ပြီးသူမတွေးနေလိုက်မိရဲ့။တစက်ထဲမမနဲ့ဟိုရင်လိုပျော်ရွှင်ခဲ့ရတယ်ကိုတွေးပြီးတော့သူမရင်ထဲမှာတင်းကျပ်လာရတယ်။နာကျင်ဆူရှာလာတဲ့ရင်ဆုံကြောင့်သူမထိုင်ရန်ကနေထပြီးအပြင်ထွက်ခဲ့တယ်။ဒါကိုချာတွေးပြအောင်တွေးလိုက်ပါတယ်။အဲဒါကြောင့်သူမလေးနောက်ကသူလိုက်ခဲ့လေတော့ပန်းယုံပေးမှစောင်းကြောင်လေးထိုင်နေတဲ့သူမလေးကြောင့်သူအနာကတ်သွားလေတော့ခနာကိုလေးတသိမ့်သိမ့်တုံအောင်ငိုရှိုက်နေတဲ့သူမလေး။ချာသူမလေးအနာကိုတိုးကတ်သွားပြီးဘာဖြစ်လို့ငိုနေရလဲကလေးရဲ့။ဦးသူ့ရင်ခွင်နဲ့ကလေးတယောက်တို့တိုးဝင်ငိုရှိုက်လာတဲ့သူမလေးကြောင့်ခနာကိုတည်တည်လေးကိုခတ်တင်တင်လေးပွေဖန်းလိုက်လေလေ။မမဟုတ်တတိယလိုက်တာဦးရဲ့။ကညာရဲ့ချားရင်တဲနှင်သွားရတယ်။သူတို့မောင်နှမစော်ကစားနေရအောင်ကြည့်ပြီးသူမလေးရတိကိုတရေရသွားတာဖြစ်နိုင်တယ်။ကျွန်တော်လည်းသူမလေးနဲ့ထပ်တူပါပဲ။အကြောင်းအရာတိုက်ဆိုင်ခဲ့တိုင်းရတိကိုမှတတိယနေမိရဲ့ရတိရဲ့။အမကဘာတူလဲ။ကားကိုချန်တဲ့ကိုယ်ဝင်မဲ့ပြင်ချိန်မှာအရှိကိုရောက်လာတဲ့ uniform ဝတ်ရဲနှစ်ဦး။ညနေနာကားပေါ်ကဆင်းလိုက်ပြီးဒေါ်တင်ကဦးဟန်မင်းရဲ့ဇနီးပဲ။ရဲနှစ်ဦးမှဒေါ်မြနနာကိုအကဲခတ်တယ်လို့ကြည့်ပြီးဒေမာလူတက်မှုဖြစ်ထားတဲ့အတွက်ကျွန်တော်တို့ဒီအိမ်နဲ့ဒီချောင်းဝိုင်းကိုချစ်ပေးထားပါရယ်။အတိအနေနဲ့အန်တီအင်ရှင်ဆိုတာဝင်လို့မရပါဘူးခင်ဗျာဟာဒါဆိုငါဘယ်မှာသွားနေရမှာလဲအဲ့တော့အန်တီအစင်ပြေသူတို့သွားနေလို့ရပါတယ်ကျွန်တော်တို့အနေနဲ့တာဝန်ရဆောင်ရရတာမို့ကျွန်တော်တို့ကိုနားလည်ပေးစီခြင်းနဲ့တော်မြတ်နန္ဒာတရားမကြင်မနှက်ပြက်ကကောက်အကြံပဒံမောင်းပြီးထွက်သွားလေအမှန်တကယ်တော့စရင်မျိုးဆိုင်ကိုအင်တော်ရင်းနဲ့ချမ်းဆောင်ကြီးအသက်ခင်ရစင်ကလေးကချစ်ပေးထားခြင်းဖြစ်တယ်အဲ့ဒီအိမ်အင်းဒီတိုင်းမှာရဲတပ်သားတချို့ကအခြေအနေကိုစောင့်ကြည့်နေကြခြင်းဖြစ်တယ်အဲ့ဒီအိမ်မှာကာယကရှင်မိသားစုဝင်ဖြစ်တဲ့ကညာတီပင်ဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းထွက်လို့မရတာကိုဒေါ်မြနန္ဒာတယောက်တီပါလေးစနေ့လေထမင်းစားခြင်းဖြစ်တာကြောင့်ဦးအတွက်ထမင်းကြိုင်ကိုကညာကိုယ်တိုင်ချက်ပြုတ်ကလိုက်ပို့ခြင်းဖြစ်တယ်။ကျောင်းသားရဲ့ဖြစ်နေရကြောင်းကညာလေးအားနေရကြောင်းကိုယ်တိုင်ချက်ပြီးလိုက်ပို့ခြင်းဖြစ်တယ်။ကိုမင်းမလေးဟင်းချက်တော်သားပဲ။ကညာချက်ထစ်လာတဲ့အိမ်ထမင်းအဟင်းကိုအပါတရားခန့်စားရင်သူစကားဆိုလိုက်ခြင်းဖြစ်တယ်။ထမင်းစားပြီလျော့ကညာအနာမှာသူထိုင်းလိုက်ပြီးတတော်ကလေးတိန်ကြောင့်ပို့လိုက်ရမလားကညာနှစ်နှစ်ခွဲရွယ်သားရှိသည့်တောင်းကိုမူကြိုထားမယ်ဆိုရဲဦးကြောင့်ကညာမြောင်ဝန်နေကျင်းမြောင်းသွားရတယ်အခုဆိုဦးနဲ့ကညာအင်းအောင်ကြခဲ့တဲ့အချိန်ကာလဟာလေတနှစ်ကျော်ခဲ့ပြီဖြစ်တယ်မမရှိစဉ်ကတနှစ်ခွဲတတားရှိခဲ့တဲ့တတား
အခုဆိုနှစ်နှစ်ကျော်ခဲ့ပြီတတော်ဘာလို့ကလေးထင်းချောင်းပို့မလဲဦးကညာရှိနေရပဲနှကန်းလေးဆိုကစိတ်ကောင်းစွာပြောနေပုံကအသေးရစရာကောင်းလွန်လာတယ်ပြပြတင်တင်ပပပောင်းလေးကိုအသေးရစွာခြားဆွဲညှစ်လိုက်ပြီကညာရှိနေရကိုသိနေတာပဲထိုင်မဲ့သားကိုကလေးထင်းချောင်းပို့ရတာကလေကိုကညာလေးကလေးတစ်ဖက်နဲ့ပြင်မမဆိုးလို့ပါဒီနေ့ဆိုဖွဲ့ယူရတော့မယ်ဖွဲ့ယူပြီးအင်္ဂလန်သွားဖို့ရှိနေသေးရောသားအခုတည်းကကလေးထင်းချောင်းမှာကျင်သားရအောင်ပို့ထားလိုက်တာပို့အဆင်ပြေမယ်ထင်လို့ပါအင်္ဂလန်ကညာခတူတူလေးရေရွရင်မျက်ကုံတန်းလေးနှစ်ခုကိုတွန်းကျုပ်လိုက်မိရဲ့။ဘာသွားလို့ရမှာလဲအင်္ဂလန်ကို။ခြားချင်ရပါတော့သူမလေးကိုရင်ခွင်နဲ့ဆွဲကိုပုတ်ဖက်လိုက်ပြီးပပပောင်းလေးကိုနမ်းလိုက်တယ်။ကိုမိမလေးကိုပညာရည်အများကြီးသင်ယူစီခြင်းတည်းလို့သုံးနှစ်လောက်ပညာတော်တင်သွားခိုင်းမလားလို့လေ။ဩကညာရင်ထဲဝမ်းနဲ့စိုးနေလာတယ်။သုံးနှစ်ကြီးများတော့သူမအဝေးတနေရာပို့ဖို့ကြံစီနေလေရဲ့လူကြီးကြောင့်ကညာရင်ထဲဝမ်းနဲ့မှုတွေဆွပြန့်လာရတယ်။ဟင်ဘာလို့လဲဘာလို့ငုံနေရလဲသူမေးလာလေမှာမျက်ရည်တွေကပူပြီးတော့ကြာနာသေးနေသူမလေးမှာပူပြီးတော့ငိုလီတော့တယ်ကိုပြောတာဘာမှသွားလို့လဲကညာရဲ့စိတ်မကောင်းခြင်းများစွာနဲ့မေးလာတဲ့သူရင်ဘက်ကိုတပုံပုံထုရိုက်ပြစ်လိုက်ပြီးဘာလဲအစ်စ်တွေ့နေလို့ကညာကိုအနာမရှိစေချင်တာမလားသုံးနှစ်ကြီးများတော့သူများအဝေးပို့ဖို့တွေးနေရလူရောမှကြီးအမလေးပြခလေးပူစုလေးကသူနဲ့ခွဲရမှာမို့ငိုရဲတယ်လားဒီလိုကြောက်လေជីနူးမိတာဖိုင်ရလေရှင်မယံငနဲ့ပြောပါဖို့ကျမနိုင်ငံခြားသွားရမယ်လေလားမသွားဘူးလုံးဝမသွားဘူးကို့မှာဒီတရတော်ချစ်လို့မွာတာဘယ်တရကိုထက်ချစ်ရအောင်မလဲကညာရဲ့ကိုကမင်းကိုတယောက်တည်းလွတ်မယ်လို့ထင်နေရလားဝေးပါသေးမင်းသွားလျာမင်းနောက်ကလိုက်မဲ့ကောင်းစွာမင်းမသိဘူးလားခြားတဲ့တကယ်လားမယုံသူလိုမျက်နှာပြင်းနဲ့မင်းလာရဲ့ကောင်းမလေးကိုအသေးရလာအောင်ပွေချီကသူထားလိုက်လေလင်းကညာလန့်သွားကသူ့လက်ပင်ကိုတွဲခိုလျက်သားဖြတ်သွားလေဘယ်သွားမလို့လဲသူမကိုပွေးလေတာနဲ့ရုံငန်းတကောင်ဆွဲဖွဲ့မဲ့ပြင်းနေရဲ့သူကြောင့်သူမအလန်တကြာမေးလိုက်လေရင်ခြာညစ်ကြဲကြဲပြုံးလိုက်ရင်ပြက်မယ်လေကိုမိမအောင်စိတ်မချလို့ကိုတိုင်ပြန်ပို့ပြီးမှာအောက်ချပေးလေရုံငန်းနေရာထွက်လာလေရင်ဝိုင်းကြည့်နေတဲ့ဝန်ထမ်းတချို့ကြောင့်သူမအောက်ချခိုင်းတာကိုခရုမဆိုင်ပဲကပကင်အထိထွက်ခဲ့လေရဲ့ဤသည်နဲ့ကညာမရှက်လွန်းတာကြောင့်ညနာလေးကိုသူ့ရင်ခွေမှာသာဖွက်ထားလိုက်မိရဲ့မောင်ရဲကိုနေတဲ့တပင်အခွဲတခုမှာလူတူရက်နေရာကိုဘသူမှသတိမထားမိကြအဲ့ဒီကစိုင်းမြုံဆိုင်ရဲ့အနေထားကိုအဝေးစီကအကဲခတ်နေရရှိတယ်။စိုင်းမြုံဆိုင်ကတော့ပကတိအတိုင်းတိတ်ဆိတ်နေရဲ့။အဆောင်ချထားတဲ့လူတချို့သာလှုပ်ရှားနေကြတယ်။အချိန်အားဖြင့်ည7နာရီလောက်ရှိမယ်ဖြစ်တယ်။အလုံးတိတ်ဆိတ်ကညင်သက်နေပုံထောက်ရင်တော့ဒီမှာရှိရဲ့အဆောင်တချို့ကအိပ်ပျော်နေရရှိရဲ့။ကောင်းကင်မြို့မောကြီးပြန်တော့လေမိုးသားတိန်လေးတချို့ကပြိုတော့မဲ့မိုးလာအုံမိုင်းနေလေ။အခြေအနေကိုစောင့်ကြည့်ပြီးမကြမီအချိန်မှာမိုးကောင်းကင်ကမိုးဆက်တည်းရမြပြေမော်ကိုရောက်လာခဲ့လေ။ဟေ့မိုးရလာပြီအင်တဲဝင်ကြတော့ချံပါဝအနာမှာရှိနေရဲ့အဆောင်တချို့အင်တဲဝင်သွားနဲ့တစ်ပင်အရေးမှာကွယ်နေရဲ့အဲ့လူကခြံနားကိုကတ်လာခဲ့တယ်ခြံနားကိုရောက်တာနဲ့အနောက်ဘက်ခြံကြီးကတဆင့်ခြံထဲကိုခုံဝင်လိုက်တယ်ခြံထဲရောက်တာနဲ့တစ်ပင်ကြီးတစ်ခုအမမြကြီးနေငယ်ကိုထိုးဆွကယူလာရဲ့တစုံတရာကိုမြှုပ်လိုက်လေတယ်ဟာလူလူခြံထဲဝင်လာပြီအင်တဲကပြေးထွက်လာတဲ့လူတချို့ရဲ့အတန်းဆောင်အဲ့လူမှာမြကြီးတွေကိုတူထားတဲ့ကျင်းနဲ့အမြန်ပြန်ထည့်ပြီးတော့ပြေးရလေတော့တယ်မိအောင်ဖန်မလွတ်စင်နဲ့အနောက်ကလိုက်နေတဲ့လူငါးယောက်လောက်ပြေးလိုက်လာပြီမဲ့အဲ့လူဟာအလေမြန်မင်းခြံနေရပြေးထွက်သွားတယ်လွတ်သွားပြီကွာအဆောင်တချို့ရဲ့တက်ခေါက်တန်းနဲ့အတူမကြင်မနက်တန်တချို့ထွက်ပေါ်လာတယ်မိုးရီတွေထဲမှာအညိုကြီးရဲ့မိုးဆက်တရားတချို့ပြေးထွက်သွားတဲ့လူမမိတာကတမျိုးတက်ခေါက်တန်းမကြင်မနက်မြေးတန်တို့ကတစတစမိုးရီထဲမှာလွင့်ပြန်နေလေမမိလိုက်ဘူးလားအဲ့လူဟုတ်ပြီကြိုတိုးဖို့လာခဲ့မယ်စကားဆုံးမှာခြားဖုန်းကိုအင်ကြီးအိတ်ထဲထိုးထည့်ပြီးခြေစနီးကိုခဏငေးကြည့်မိလိုက်တယ်။စိုင်းမြုံအတွက်ပူပင်တော့ကရများနေရဲ့ခြေစနီးလေးမှာစိတ်ပူပန်မှုတွေကြောင့်နှစ်ချိုက်စွာအိပ်ပျော်နေတယ်။ချားလေးသူမလေးကိုငေးမောကြည့်ပြီးပားပြင်မမိုလေးကိုနှမ်းရှိုက်လိုက်တယ်။ပြီးမှအပေါ်ထက်ကုန်းကြီးတစ်ထည့်ကောက်ဝက်ကအပြင်ထွက်ခဲလိုက်လေ။မိုးရီယာလေးဒီနေ့ညမှဘေးညုံနဲ့အသေးအံရွှာနေရမသိပေ။ချားကားကိုဂရုတစိုင်မောင်းနေရတာကမိုးဆက်တွေကြောင့်လမ်းနေရာလေးတဲတဲကွယ်ကွယ်မမြင်ရချေ။စိုင်းမြုံအနီကိုရောက်ခါနေလေမိုးကပိုသေးလာလေလားမသိ။တဲကြီးမဲကြီးအညိုကြီးကြီးရွာနေလေ။ချံဝါနာရောက်မှာတော့မြင်လိုက်ရမြင်ခွင့်ကြောင့်ချားမြဝန်းနေပြုကျဲသွားရတယ်။အကြောင်းကထမင်းရှာနဲ့ဇပင်ဖားလျားချားကစကြိုးနေရဲ့အမျိုးသမီးတူကိုချားမြဝါထင်ထင်မြင်လိုက်ရတယ်။လာလာလာအဲ့အမျိုးသမီးစီကသူ့ကိုလက်ပြခေါ်နေတောင်မြင်ရပြီးမကြမီကောက်ချိုးကွေးလိုက်စင်။အရှိယတက်တိုင်နဲ့အရှင်ပြင်းပြင်းဝင်တိုက်မိလေတော့တယ်။ချားမြဝန်းနဲ့အသီးစိတ်တွေထဲမှာတော့အဲ့မြဝန်းရဲ့ခါထောက်ရီမောတန်တချို့ကအမြင့်အယုံတစ်ခုလုံးကိုနောက်ဆုံးဖုံးလန်းသွားခဲ့တယ်။က
Kanya ini sih, sama biar milarai phone datang. Phone gua layu lagi. Uo Jimmy liru, uo si mana bi. Datang phone nama gua, tiada macam ciri bi. Akan dia tang, wujud ni mi. Aisy, teman milarai phone datang. Phone sekiranya Jimmy liru mah, uo phone nama pi ni. Aika mah tu mah, pipi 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 pipi. Phone gua kain lagi. Hello, uo China ya tu ya sini, mac kanya biola. Tapi kaya orang ada tengah, uye ada mahu dia tu. Kanya ni awal ni, biar je wang saya tanya ni. Tapi saya tu mah yang deh, suatu hari tu orang kah, udah kau kau pilih ni bilah. Dua minggu ni pun, lu kah, tu biar cina bi pilih deh. Ho, okay, cuma kanya biar ba. Okay, u China ya tu, kasi dia pilih, saya yang jauh ni ba ni. Oh, kanya ni mah kain tarik phone ni pun, lu jangan macam pilih tanya ni. Cuma lu cari ba. Okay, cuma aku lagi ba ni. Sekarang semua tu mah phone beli ni. Akhirnya lemnya betul nak kira. Tuma adui dia malay, tu mian ada kuga. Muri yang tni ya di sini mama. Uang biangu pada lalu itu le. Tu mian ni bayang kuma titi caca tu mian adui ini adu. Uo so ini sedia. Shopping ni ka, tuma sesi nuwa usia seyong situ. Kenya seyong yau do uang tadi mana yang mau do dia. Jangan bimbing caca, pada kuma mian aja seyi yali. Do dia, tau muni dia ane ceru ini putar luda. Mau ye no sebi nai memetai me. กระเทมบอกกำบัดดีเนี่ยชินีเออจีบีกัญญาตะเบียงใช้ไรมีไอ้เดียร์นาดารอกัญญาเลยอุยกระเทมพิมาตากำมีเอี่ยวตัวเลยอ๋อน่าจะเนี่ยอุกาวแล้วเนี่ยตาเท่าเย่เมื่อลงนี่วูเวจิมิลิโอตัวยาวนี่อากาเซียงกระเทมมามาพี่เจแล้วจะไปกายาชินีเอ็นุทวีมัวนั่งลงนาทีบ้านุทวีนี่อาจารย์จิมิโอตัวเชียบ้าตัวกัญญากระเทมบอกกำมาจ้าเอี่ยกัญญาตัวแล้วจะไปกูสกังทารีเนี่ยน้าบอกสันนุทวีจูเวจานี่อาจารย์ ชาตุมาลีเมียนาบอกว่าสันนิษฐานเดียวเพื่อชาปีมีเอเมียนาบอกตัวยาที่ดีหลายเลยอุยเอลดีจ้าก็ยามเยาว์เนี่ยเปื่อนหลายเลยเฮ้อูที่ยาลาบีอูเป็นนานาลีดีเลยเยาว์จะส่งเปื่อนหลายเนี่ยตัวส่วนจะจีมีแต่เด็กก็มาเลยจ้าชาเปียงไลมีเอเมียนาบอกมีอะไรก็จะยาอีแต่ตาตัวบีเช่นเมียนาเจเน่ก็งอตัวตัวมาเลยชาตุมาเมียนาหนุนหลิวเยาว์จะเนี่ยจีบี ไม่เป็นไรเดี๋ยวยังเนี่ยเลยกันยาตัวไอ้ลูกมีลามากันยาหน้ากี่สาวตรียาละกันตัวเสกเอาเช่นไรแต่เจ้านักข่าวคัดเจนพิการยังยาเชื่อไม่ใช่มาเพื่อตัวอะไรกูใส่มีอยู่ตัวละเฮ้ยยายาใส่มาเพื่อเชื่อเลยยาใส่กูดูเองเลยลูกสาวนี่กูฟงเสือตัวละเอ้ากันยาเอาปลาลูกมาขอตัวอะไรกันยาเอี้ยมาสู้มาขอกันยาบ้าเอ้าเนี่ยอุดยาวเลยตัวยาละแต่เราอันเดียมยังเลยอุดยาละ ถ้าเราไม่ยอมเนี่ยกูตีมาเลยเอ้าจะไม่เอามาขอรับอ่ะอันเดียร์จะคุกคุณแน่ใจไหมไม่จะคุกคุณไม่มาสู้หรอวะอุ้ยยังไม่จ้าอุ้ยแต่เดียวมีอาเจนอ่ะตัวมาเย็นเดย์นี่เลี้ยงลายอะไรตัวมาบอกว่ามาประตูมาไม่ใช่หรออุ้ยเทงเกเรเฉยมาอุ้ยตัวมาอุ้ยนี่ทวีสวาเช็ปปี้เกเรอุ้ยยังไงแต่เดียวตัวมาหนุ่มนามาหนุ่มทวีสิเกเรอุ้ยเจ้าเดียวตัวมาอิมยาสิเกเรตัวมากระเดมมีทายนี่เออุ้ยยังไงเนี่ยมาคลิงเอลีดูทับ
ို့လည်းကညာချက်ပါတယ်ချက်တဲ့သူတို့နှလုံးသားမှာအချက်ဟာနှွေထွေးလွန်လာတယ်အချက်ဆိုတာနှလုံးသားဖြစ်ပေါ်လာတဲ့နှောင်ကြိုးလေးတမြင်ဆိုရင်တော့သူမဥို့ချက်တယ်တစုံတယောက်လမ်းလျှောက်နေတဲ့အတန်းကိုစိုးတီဟာအတိုင်းသာကြားနေရတယ်ဖနှက်ကိုရှက်တိုက်ပြီးလမ်းလျှောက်နေတဲ့အတန်းကတဖြည်းဖြည်းပူနီးကပ်လာတယ်ဝေးလင်ဝေးလင်ဟဲ့ကဝေးလင်ဟမ်ဘာလဲကွာဝေးလင်တယောက်မျက်လုံးကိုမရမကပေါ်တက်ကမေးလိုက်လျော့စိုးတီဟာကလူတယောက်ဒီဘက်ကိုရှောက်လာတဲ့ငါကြားလိုက်ရတယ်။ဟာအောက်ကလူနေမှာပေါ့ကွာမင်းရလေအဲ့ချင်မရဲဆိုမှဒုက္ခပဲ။ဟာဟဲ့ကောင်ဝေးလင်ဒီကောင်ကခုံတန်းရရှိပေါ်မှာကောင်းမောက်ပြန်အိတ်နေရဲ့ဝေးလင်ကိုကြည့်ပြီးစိုးတီဟာကောင်းခါလိုက်တယ်။အဲ့နောက်သူလေမထူပါဘူးလို့တွေးရင်ဆောင်းကောင်းမိချုံကပြန်အိတ်လိုက်မိရဲ့။ညံလာတဲ့ခွေးဦးတန်းကညိုင်နေရဲ့ခွေးတချို့ရဲ့ဦးတန်းကစိုင်းမြုံရဲ့အပေါ်တက်မှသာမျက်ဝန်းနေရှိနေကြတယ်။ညအမောင်ရဲ့အောက်မှာတော့စိုင်းမြုံရဲ့အပေါ်တက်မှရှိနေတဲ့အမျိုးသမီးတဦးအနံ့ရဝဲစုံတဲ့သူမကနာနာဘဝလားလူလားတိတ်တော့မသေးကွဲလာပြီအမောင်တို့ဖုံလွှမ်းနေရဲ့အင်းရဝရဏမှာတော့အဲ့ဒီအမျိုးသမီးတရွေရွေလမ်းလျှောက်နေရကရင်တုံစီယာတနေ့အရောက်မှာတော့သူမခြေလမ်းနေရက်တန်သွားပြီကျောင်းစီယာကောင်းလာတဲ့အော်ရီတန်ကြီးတစ်ခုကစိုင်းမြုံရဲ့အပေါ်တက်ကနေပြီးကျောင်းမက်ဖွယ်ကောင်းစွာထွက်ပေါ်လာခဲ့တယ်ဟင်ဝေးလေဟာဟဲ့ကောင်ဝေးလေမင်းဘာလုပ်နေရလဲအဲ့လိုမလုပ်နဲ့လေစိုးတီဟာတယောက်ကောင်းတဲ့အုတ်ဉဏ်ကိုစောက်နေလေးရဲ့ဝေးလင်းကိုဝင်ဆွဲလိုက်စင်တောဆောင်တွန်လိုက်တဲ့လက်တဆုံကြောင့်နိုင်ရည်နဲ့စိုးတီဟာရဲ့ကြောပြင်ကအရှင်ပြင်းစွာစောင့်မိသွားတယ်။ဟဲ့ကောင်လေးဘာဖြစ်နေရလဲ
အခန်းထဲကိုအစောတလင်ပြေးဝင်လာသူနှုတ်ကြောင့်ဆိုသည်ဟာနာကျင်နေရဲ့ဦးကောင်ကမိုးဝင်နေရဲ့ဝေဒနာကိုချိန်မိန်မျိုးတက်ရင်ဟုတ်ဟုတ်မဟင်ဆိုသည်ဟာပြရနေရာကိုကြုံငင်းကြည့်လိုက်စဉ်ဝေလေးရဲ့နှစ်ဖူးမှာသူ့ရဲ့ရင်းတွေကကြမ်းမြင့်မော်ခွေလျက်လဲကျနေရာကိုတွေ့လိုက်ရတယ်။ဒါဘလို့ဖြစ်ရလဲ။သွေးရိုင်ထဲမှာလဲကျနေတဲ့ဝေလင်းကိုကြည့်ပြီးကြုံငင်းမိခွန်းထုတ်လိုက်လေလင်းဆိုသည်ဟာအသက်ကိုပြင်းပြင်းရှူရင်ကျွန်တော်မသိဘူးကျွန်တော်အိယာနိုးလာတော့သူ့ကြမ်းမြင့်နဲ့ကောင်းတဲ့စောက်နေရာကိုတွေ့ရပဲ။ကဲအဲ့တော့အသာထောင်းအခုသူ့ကိုစိတ်ယုံပို့ရမယ်မင်းစံဒီကောင်ကြောက်ဖို့ခဲ့ဆိုသည်ဟာတခင်မလေးစီအခုအကြောင်းကြားလိုက်ပြီးရင်မင်းငါတို့နောက်ကိုလိုက်ခဲ့ဟုတ်ဟုတ်ခဲ့ဆိုင်းမျိုးဆိုင်းကြီးတရသွေးတွေရဲနေရလူတရကိုထန်းကဝရုံတုံကဆင်းပြေးသွားရလူတစုအဲ့လူတစုရဲ့နောက်မှာတော့ဆယ်မဖားရနဲ့မိမတို့ကိုတော့ဘသူမှမမြင်လိုက်ပါကြီးဥယေဥဟင်ခြာညာအလုပ်တွေများပြီးအလုပ်ခန်းထဲမှာသာအိပ်ပျော်သွားခြင်းဖြစ်တယ်နားလေးကိုတိုးဝင်လာတဲ့သူမရဲ့အတန်ချိုချိုလေးကိုကြားမှသူအိတ်နေရကလန်နိုးခဲ့ရတယ်။ဥဥကညာခေါ်နေရကြားလာကြားရင်တကားဖွင့်မအောင်။တကားဖွင့်တဲ့အတူအခန်းထဲရထွက်လာတဲ့ဥကိုကညာတွေးလိုက်ရတဲ့ကညာကိုစိတ်ယုံအမြန်သွားမှဖြစ်မယ်ဥ။ဟင်ဘသူမှဖြစ်လို့လဲ။ကညာရဲ့အလော်တကြီးစကားတန်ကြောင့်ချာမေးခွန်းကိုထပ်မေးလိုက်လေလေကညာပြောလိုက်တာကဆိုင်မှာပြဿနာတစ်စုံတစ်ခုဖြစ်နေရတော့သိကြတဲ့ဥ။အခုဆိုင်မှာအဆောင်ထားတဲ့ကိုဝေလင်းသွေးထွက်လို့မီစိတ်ယုံရောက်နေရဲ့။ဟင်ဘလို့ဖြစ်ရလဲကညာလည်းမသိဘူးဒီเจ้าကိုကိုဆိုးတီးရဖုန်းဆက်လို့သိရတာဟုတ်ပြီအဲ့ဒါဆိုကိုတို့သွားကြမယ်အနည်းတော့ဝက်ခဲအောင်အပြင်မှာအရန်အေးနေရယ်စောင်းရသည်ဖြစ်တဲ့အလျောက်အပြင်ကလီအီတို့ရဲ့တံကိုသူမလေးခဏရင်မရှိမှဆိုရင်ပြီးခြားတရီပေးလိုက်ခြင်းဖြစ်တယ်ဟုတ်ကဲ့ဦးလည်းဝက်ခဲနော်ကညာအနည်းတွေသွားယူလိုက်အောင်မယ်အခန်းဘက်ကိုပြန်လျှောက်သွားတဲ့ဇနီးတဲ့ကိုကြည့်ပြီးသူရောင်ရောင်လေးပြုံးမိပြီမဲ့အပြုံးနေရတပြေပြေဖြောတော့ပြီးခေါင်းကိုခါထုတ်ပြစ်လိုက်မိရယ်အခန်းဘက်ကိုပြန်လျှောက်သွားတဲ့ဇနီးတဲ့ကိုကြည့်ပြီးသူရောင်ရောင်လေးပြုံးမိပြီမဲ့အပြုံးနေရာတဖြည်းဖြည်းဖြောသွားပြီးခေါင်းကိုခါထုတ်ပြစ်လိုက်မိရဲ့။ဘာရီဘလို့ကများစိုင်းမျိုးဆိုင်မှာလေပွေရိုင်းနေတိုက်ခတ်လေဦးမလဲ။စိုင်းဝင်ရောက်လေတော့စိုင်းုံကလေးမမပတ်တီအဖွေသားနဲ့ရှိနေရဲ့ဝေလင်းကိုတွေးလိုက်ရတယ်။ဘလို့ဖြစ်ရလဲအခုကြောင့်ငယ်။ကြောင့်ငယ်တရားအခန်းထဲဝင်လာလေရဲ့တခင်မလေးနဲ့တခင်မလေးရဲ့အမျိုးသားကြောင့်ဝေလင်းကိုတစ်ချက်ကြည့်လိုက်ပြီးကျွန်တော်လည်းသိချာမသိဘူး။သို့ဒီဟာအော်တန်ကြလို့ကျွန်တော်အပေါ်တက်ကိုတက်သွားတော့ဝေလင်းကသွေးနေကျမ်းမမလဲနေတာဆိုသည်ဟာနေရံပြေးမှလဲကြနေရဲ့ဘာလို့ဒီလိုဖြစ်နေရလဲချမ်းမြခုံတွန့်ကြုတ်ကမေကွန်တခုအပြေထုတ်လိုက်မိရဲ့ဒါတော့ကျွန်တော်လည်းတေချာမသိဘူးတခင်လေတေချာသိနိုင်တာကတော့ဆိုသည်ဟာပဲရှိတယ်ကြောင်ကြီးစကားကြောင့်ချမ်းမြခုံပင့်လိုက်ပြီကျွန်တော်ဆိုသည်ဟာနဲ့စကားပြောကြည့်မယ်ဟုတ်ကဲ့တခင်လေသူအတော်လန့်နေပုံပဲစကားအောင်ကောင်းကောင်းမပြောနိုင်သေးဘူးအခုမင်းဆန်တဲ့အတူရှိနေပါတယ်တခင်လေးစကားပြောချင်းကျွန်တော်ခေါ်ပေးပါမယ်နေပါစေအေးစီအနားယူပါစေကျမတို့မနက်မှအေးစီစကားပြောကြပါဦး။အခုတော့အေးစီအနားယူကြပါဦး။ကညာအဲ့လောက်သာပြောပြီးတော့အခန်းထဲကကညာနဲ့ချာပြန်ထွက်ခဲ့တယ်။ချာသူမလေးနာဘေးချင်းကက်ရှောင်းရင်အင်းပြန်မလား။မပြောင်းချင်သေးဘူး။မိုးလင်းတော့မှဆိုတော့အေးစီတနေရာမှာတွားနေချင်းနေ။မင်းစိတ်ချမ်းသာမယ်ဆိုကိုအားလုံးဖြည့်ဆည်းပေးမယ်။ချစ်မိပြီဆိုတော့ဒီကောင်းရင်မှာအယူအမဲသာကျွေးနေသလိုပဲ။အရာရာအားလုံးကအခုချိန်မှာကညာစိတ်ကညာသဘောအတိုင်းဖြည့်ဆည်းပေးဖို့ချာနာရတုဆွေကောင်ကအစင်သေးဖြစ်နေလေပြီဖြစ်တယ်။ရန်ကုန်မြို့ပြင်ရဲ့အိစိန်နယ်လေးတို့ကိုတဝါကြီးရှူရှိုင်းရင်ကညာရဲ့ရှုပ်ထွေးနေတဲ့စိတ်အစဉ်တွေကိုအေးချမ်းသွားစေခဲ့တယ်။ကညာဘဝမှာပုံပြင်တွေအတော်များခဲ့သလိုမိသားစုဆိုတဲ့အတိုက်မြုံတွေလည်းပြိုလဲခဲ့ရပြီဖြစ်တယ်။ချစ်ရတဲ့အမျိုးသားဘေးနားမှာရှိနေလို့သာတော်သေးရဲ့လို့ပြောရမယ်။အဲ့ဒီအမျိုးသားကိုလည်းကျေးဇူးတင်မိရဲ့။အဲ့ဒီအမျိုးသားကြောင့်သာမဟုတ်ရင်သူမဘဝကလည်းရက်တည်နိုင်စွာရှိနိုင်မှာမဟုတ်ပေ။ကညာနောက်ပါစီဟာနေပြီးသူမရဲ့ခါတိန်လေးကိုပွေဖန်လိုက်တဲ့ဦးကြောင့်ဆေးမကူထားရဲ့နှကန်ရဲလေးကတွန့်ချိုးပြုံးလိုက်ပြီးချစ်လိုက်သူမရဲ့အဲ့လိုမိလာတဲ့စကားတန်တိုးတက်တက်လေးကသူ့နှလုံးတဲပုတ်ကိုတိတ်ငင်းနေနှွေထွေးသွားစေခဲ့တယ်။ပြီးမှသူမကိုလက်ကုပ်သားဝန်းဝန်းလေးကိုဖိကန်နှမ်းလိုက်ပြီးတိတ်ချစ်တာပေါ့ကိုဘွားအတွက်မင်းကအချစ်ဦးမဟုတ်ခဲ့ပေမဲ့အချစ်ဆုံးမှာကညာရဲ့ကညာလေးဦးကိုချစ်တယ်။ချစ်တယ်လို့ဦးရဲ့တရားအေးချမ်းပေါ်ရနေရလေးမို့ရောက်ပြန်လေညီရကြည်စဲစွာတဝေးတိုက်ခတ်နေရဲ့အချစ်စွာနှွေညံ့တိမ်မွေးခြင်းနဲ့ကျင်းနှုတ်ဝဲအားငွေတက်တဲ့အမျက်ရှိနေရမို့ခြာနာရတုံနဲ့ကညာပြွေအချစ်တရားမုံတိုင်းနေမရှိခဲ့ရင်တော့အတော်ကျင်းနှုတ်ချမ်းမြေ့စရာကောင်းမှာကအမှန်ပါဦးဗျာရုံသွားကနေအဝဲစားထုတ်ပေးနေတဲ့ကညာခေါ်တန်တက်တက်လေးကြောင့်ခြာအချစ်ရဲ့ရှင်နေရဲ့မျက်ဝန်းနေနဲ့သူမရဲ့ကြောပြင်လေးကိုငေးဆိုင်ကြည့်နေမိရဲ့အင်းကြီးအပြောင်းလဲအောင်လေးကိုဘီယိုတရားဆွဲထုတ်လိုက်ပြီးသူ့ပဲလှည့်လိုက်စဉ်နှကမလေးကိုဖိကန်နှမ်းလိုက်တဲ့လူဆိုကြီးကြောင့်လက်ထဲမှာခိုင်းထားတဲ့အင်ကြီးလေးကလက်ထရနေလွကြသွားလေတော့တယ်။မနက်ခင်းတိုင်းနန်းနေကြမင်းနှခန့်နေရချိုးရဲ့အချစ်ရဲ့ဟွန်းပိုလွန်းနေ။အဲ့လောက်သာပြောပြီးအင်ကြီးလေးကိုပြန်ကောက်ကသူ့ကိုကမ်းပြီးလျော့သူ့အဝဲလိုက်ပြီး
Kau ini jadi debu. Kau baca lupa lah. Tulen cari video, soya macam ni, biar ini, biar lain sen. Nampak orang kau tinggal, lampan lagi dia tu jang. Asyik macam ni ni, jangan mahu nuda, biar lecak dua ni. Oh, tiba lagi. Tukar naku jang lo, pergi jang dulu. Jangan mahu biar selak, biar jang dua ni. Kenyang lo, tu yang bapa mah. Kau yang kaya ni, tu bukan kan cari ni. Kenyang? Balik ujang, lu sama. Mereka kalau lu jebat cari, tu lah dia dia. Ada yang ni kali macam, tuan yang pilih dia bawa, cari lain. Kau memang baru jauh ni ale, kau macam ni aw. Ucap no, si bagus yang sahut ini ni. Bisi dia kau, ucap si baru mulu le. Ada yang saya kalau nari kena kuliu, ada yang buat cikang. Ia apa buat ni le le? Cikam ale mahir dia, alam dia jang alai do. Cikam tu mana ni nak kabi? Cikam lu le? Luya mai pesan? Nari dah. Si bimbing kerja mahu kerja kalau yang jang, tu kena kau je kerja aku biar jang dali. Belum lalu dah le, mihau jauh jauh berdua, belum lom le. Hujan ini lanjut jam ni, kena belu asam kong ti lah. Ha, dekli mac. Tuh sali top yang ah, biar terdua le esok le jang. Cina ya tu suai dekang ah, siang kah ngau ya kah. Nasi no, dekang iya ada bawang mada cemi yang mu. Ayah ya tu malai sejak lalu lagi mi eh. Eh ale dekang i, dekli u cilon lalu tak biasa. Ho, ini cini belu si le. Tomian ana dia supaya bapa tu cipta ye. ตัวมาอาชีพมาอาชีพเนี่ยลูกมีรายมีเอไอ้ลูกเลยตัวมันน่ะเอาโจทย์ที่พี่ก้ามาม่าขายเนี่ยได้จะเอาตัวตัวมันได้ไหนลูกทำหมดใช้ปุ๋ยยามาชีบเอาสาวนี่ชาตาเลยมันจะเห็นเปล่ามียามาบ้าตัวเลยไอ้เองด่างั้นเลยจะยาวไหลเมนูอาชีพพี่ท่าเถอะน่าสาบีไหมตัวมันน่ะนายจะเชื่อใช้เมียงกูตัวเลยจะยาวหน้าปุ๋ยพี่เจตัวมาดีด่าใช้เมียงกูปัญญาอยู่เจเน่ตัวมาดีด่าใช้เมียงเอตะเข้มมาเจเจเน่มาเก้ามือเรียลเลยเก้าเย่มาเก้าเย่ต
ရယ်နောက်ဆုံးသူမရဲ့ပြက်မှတ်ကကညာပြူဖြစ်တယ်ကညာပြူလက်ထရာပိုင်ဆိုင်မှုလွဲပြောင်းပြီးစာချုပ်ရဖို့သာအထေကမှုလွယ်လွယ်နဲ့မပေးရင်တော့သူမလုပ်ဖို့တခုသာရှိရယ်အဲ့ဒါကကညာပြူလေရှင်းပြဖို့သာဖြစ်တယ်ဦးဘယ်လိုလုပ်ကြမလဲစိုင်းမှာအဆောင်ထားတဲ့လူတွေအားလုံးချောင်းနဲ့တကြားထွက်ပြေးကစိုင်းမှာအလုံးမလုံးနိုင်တော့ပါဘူးလို့ဆိုကအလုံးထွက်သွားကြတယ်ကညာနဲ့ချမဘောင်တန်တရားဝင်ရမှာမသိဖြစ်နေရတယ်အမှန်တကယ်စိုင်းမှာတရရှိနေရလားဒါကဘယ်လိုဖြစ်နိုင်မှာလဲမမရဲ့ဝိညာဉ်ကညာကိုယ်တိုင်ကျွတ်လို့အောင်လှုပ်ပေးခဲ့တာမလားအခုကဘယ်ရတရစိုင်းမှာရှိနေရလဲကညာဆဲရှုပ်စွာပြီးစုတ်တက်လိုက်မြေအဖြစ်ပြက်အလုံးစုံကဘာရီဖြစ်နေတယ်လဲကညာနားမလည်နိုင်လောက်ဖြစ်နေရဲ့တော်မျက်နှာနာလေဘယ်အရက်ပဲထားနေခြေရဖြောက်နေရမသိအခုဆိုင်မှာလေပြဿနာပေါင်းစွာဖြစ်နေပြန်နေအဲ့လိုဖြစ်ပေါ်နေတဲ့ပြဿနာတွေပေါ်ဘသူ့ကိုဆွဲချက်တင်ရမှာလဲကညာစိတ်မောလူမောဖြစ်နေရတယ်ဆိုင်ကပြဿနာအလုံးကိုငြိမ်ချလိုပါတယ်ဆိုအားမှပြဿနာတွေကတစ်ခုပြီးတစ်ခုကြာလေရှုပ်ထွေးလာတဲ့ဆိုင်ရဲ့ပြဿနာအရှုပ်လေးချာမှာကညာစိတ်တွေအလုံးမောချက်နေရပြီဖြစ်တယ်ခြားကျစနီရဲ့စိတ်ရှုပ်နေတဲ့မျက်နှာလေးကိုကြည့်ကတမန်နွေနွေလေးကိုရှာရင်ကိုရောဘာကိုအကောင်ဆုံးလုပ်တင်လဲစဉ်းစားရမယ်ကညာတကိစားရဲ့နောက်ကိုရကျိုးကင်သူကိုအရင်ဆုံးဖော်ထုတ်ရမယ်။ကျိုးကင်သူကဒေါ်မြန်နနာတွင်ဘသူရှိမှလဲ။ချစ်စနီးရဲ့စကားကြောင့်ချစ်စနီးကိုချောင်းဆူဆိုက်ကြည့်ရင်။ကညာတင်တယ်လို့အမှန်တကယ်ဒေါ်မြန်နနာကအတေးကတရက်ခန်းဆိုရင်ကညာဘာလုပ်မှလဲ။ချာမေးလာတဲ့စကားလုံးရဲ့အောက်မှာကညာလက်သီးလေးတင်းနေအောင်ဆိုရင်နှကန်းကိုခတ်တင်းနေဖိကိုက်ကာ။တမအဲ့ဒီမိမအယူ။ဒယ်ဒီအတွက်မမေးအတွက်မမအတွက်အားလုံးအတွက်တရားများတတ်မှုရအောင်ပြန်သက်ပြန်မှာ။ဟင်မထမထားပဲကြားလိုက်ရတဲ့စကားကြောင့်ချားပြင်းတုံ့လှုပ်သွားရတယ်။ဒီကောင်မလေးအကြောင်းသူကောင်းကောင်းသိရဲ့။ရဲရင်နဲ့တဆွထိုးဆန်နေပြောရင်ပြောသူလိုလုပ်တတ်တယ်။အခုလေဒေါ်မြနနာပေါ်ထားတဲ့သူမရဲ့မုံဒီစိတ်ကိုသူမြင်နေရတယ်။အဲ့မုံဒီစိတ်တဲ့ကြောင့်ပင်မဖြစ်တဲ့နာရီဖြစ်သွားမှာကိုသူကြောက်မိရဲ့။တဖြည်းဖြည်းသူတုံ့လှုပ်ခြင်းများစွာနဲ့သူမအနာကိုတိုးကန်လာက။ကညာညင်သားရဲ့ဒုက္ခတန်းကြောင့်ဒေါ်သားရောင်လက်နေရဲ့ကညာမြောင်ဝန်လေးနဲ့သူ့ကိုကြည့်လာတယ်။ပြီးမှတပြင်းဖွားဖွားရှာရင်ပြောပါအောင်ဒီလိုကြပြန်တော့လေချစ်စပွဲမျက်နှာလေးကဘာအယောင်စင်မမရှိသေးနဲ့ကြည်လင်ဝင်ပါနေရဲ့ခြားနှစ်ဖူးပေါ်ဝဲကြနေရဲ့သူမဆန်ရွယ်လေးတွေကိုအသာတက်တင်ပေးရင်လူတယောက်ကိုမုံတီးနာကြည့်ရဲဆိုတာကောင်းတဲ့အရာမဟုတ်ပေမဲ့ကိုကလေးရဲ့စိတ်ခံစားချက်ကိုကိုနားလဲပါရယ်ကိုကလေးစိတ်ထဲမှာဒေါ်မြနန်နာကိုဘယ်အတိုင်းအထိမုံတီးနေမလဲဆိုတာကိုသိနေပေမဲ့မုံနေရဲ့သူကိုအမုံတရားနဲ့လက်တော့မြန်မှုစူးစမ်းရတော့ကောင်းတဲ့အရာမဟုတ်ဘူးသူကမှားနေရအောင်ကိုလေဒီအမောင်ဇက်တိုက်ကျူးလွန်နေမယ်ဆိုရင်ကိုလေအမားများစွာကျူးလွန်နေရင်လူတယောက်ဖြစ်သွားမယ်။သူမာခဲ့တဲ့အမားအတွက်ကိုကိုယ်တိုင်အပြစ်ဒဏ်ပေးစရာမလိုဘူး။တရားဥပဒေစွာရှိရယ်။တရားဥပဒေဟာသူ့အတွက်အပြစ်ဒဏ်ပေးဖို့အဆင်သင့်ရှိပြီးသားလေ။သ
ตุสกาส่งหนาเนี่ยกัญญาเมียนาลีเปียยนตัวกาเชียร์ตุเชียงเวมากางตัวเวมีเมียนาอะไรมีเดี๋ยวอุริยาไปลาเลยเปียเจ้าไทยส่งหนีเมื่อซะที่มีมาเอากัญญากูไรเปียไปเจมีอะขัดเจอุเย่ไอ้สกาวโรกัญญาเสียเทมาตาอยู่ใต้ท่าไรมีเอ็มมาเด็กเก็บอ่ะไอ้เมย์เมย์โยกูกัญญาเล่นเนี่ยตาเปียแต่เสียเจน่าโมอุสกาวกัญญาลักขันโบสวงกาเมาจ้าเนี่ยเอ็นจีซิโอกัญญาเนี่ยชาลุนเอากาลิโอมาเวลาเกเร แต่ยี่ล้อมองไม่เนี่ยกะเปลี่ยนปากกาเจนอเจ้าเสียเก้าเนี่ยกัญญาเนี่ยจ้าปอดีกูเอามากาทุยอะไรไปเอเดียวเองอะไรเดเอเด็กก้าวไปมีเอแกมีอยู่เพื่อนอะไรเดเอเด็กก้าวเพื่อนไรตาเนี่ยนักข่าวเนี่ยไล่จะลาเรอปงนั่นจ้ากัญญานักข่าวแล้วเนี่ยอะไรตีไปเช่นเดียวกันแล้วเปียกกันพี่วันเจนลาเรปีอ๋อช่วยจุดทนายกันอู้กัญญากัญญาเสียงเบี้ยวอู้โม่เห็นน้าจีลาเขาอันนั้นทุ่มเย่เขมอพี่ตัวเป็นคนบอกเขามีชาอะไรเด ก็น่าชื่นเนี่ยมีเดียเฮียวจีไม่ไล่เพื่อนไล่พี่เนี่ยกะชาเนี่ยกันยาเอาตัวยาเลยแต่แค่ไม่ได้มาเด็กอะไรไปไปไล่เพื่อนไล่ห้องนั่งเจเจ้าหน้ากะที่เลี้ยงเสียอู้จะคู่กูมาหนีบีมูเนี่ยอู้กาวนายนายพี่เทงอ่ะพี่พี่มูอ๋องจงกูเอาทุสันสวาจีบีกันยาเยี่ยวไล่เชมเชดเด้กูเลยคันสามีเนี่ยกันยาเชียร์สันเนี่ยเล็กเลี้ยวแค่จีเดนทวีโซยิ่งช่างสุไล่เชมเชดเด้เฮ้ไม่มาที่เอาแต่ประตูเลยประตูเลยทักกันซะ ชาเหตุนาเอกันตะกูโลเห็นเธอตัวเลยชาวไทยชิมอนี่ไม่มาหรอกเขาบอกมาลาเก็บไปเรื่องนี้เนี่ยและแม่ยังจะส่งงาชาเชียวยังลังกาชาเล็บอยู่ยิ่งอยู่ไหลตัวคันซาลายาเลยชาตู้เลยเราเปียกันงาเลี้ยบอยู่แล้วรูปเช่นนี้พี่เจ้อู้อู้จ้าพี่กันยาตะคงเจียบอยู่นี่เลยชาเหตุนาเลยเป็นเนี่ยเจ้ามันชิมสันคันซาเนี่ยบอมเช่เจ้กันยาอู้จีเมื่อวันนี้เปียกเวลากาไม่อายุนี่วิวาลายาเลย มาฮบมาฮบมาฮบูอ่ะกัญญาเชียดูจีกาแตงโกอ้อยพี่นายบีแต่ส่วนทุกคนตรียาตัวเห็นเนี่ยตัวมาเลยเป็นมาสวยทารีจูฟิวเลียวสวยผิวไรเดไอจัวอาบ้าอุ้มยาจัวตัวมาเอาไปเกเรสร้างดับเพลจูเลียพี่เดเจาะชุดอะไรแต่นี่เด็กจริงๆแต่มีอัตโนมัติอะไรไหมไอจัวอุ้มยาจัวไปเกเรสิงห์แม่จะไม่ทักเกบีใส่เมียงกูอากูยาลาเมสุมาตัวมาทวีลาเกจิมพี่เดไอจัวกันงา ชาเก้าสบายเลยเดี๋ยวสวยไหมชาขนาดกูน่ากูแล้วจ้าตัวก้าจะมีหมอเพื่อนนายจ้าตัวเลยอยู่เลยอู้อู้ยายล่ะยายกันยากันยาเอ็นจูเอ็นวิจิเนตัวไม่อู้ที่มาอันเดียมยาเลยใช่เนี่ยเพื่อนนี่เขมอบเชิดตัวตัวมากูจ้าอินเดียนี่ทัวร์ลาเกเลยปีมาเมาตุนี่มาเวทังก้าหูเชนี่นี่เมาทัวร์ลาเกเลยเดกันยาอู้มาตีไรจ้าก้าอันนี้เอ็นจีเรียไม่มาเดียวเย่ปงยิ่งตาเชิดเดอู้เส้นเบี้ยล่ะ เขมอบเชิดตัวเอ็นเดียวด้วยข้อเกี่ยงสบายประมาณทางใครไม่ไล่เดชาหมู่เราเนี่ยอู้กาวสุภาพน้องมีเสียงเดียมาเจตนาชินีกูรู้ไอเดียนเราพิเศษไหนบุยจีเลยชาสกาวอายุเปล่าไรเปล่าตุเล่เป็นมากันยาสวยไปไล่เดจูเปียนจีเองที่จู่อาเปียยาเลยกันยาอาบ้าอุ้มยาจ่อเสียอยู่ล่ะอาบ้าเสียเอาแค่เสียน่าเอาตัวไม่สบายอาบ้าไปไล่จ้ากูรู้ไออยู่ตัวจำละกันยาอุ้ยสกาวจ้ากันยาเกาหลีไล่มีเอ อุ้มเบี้ยวเก่งเลยอะตาโบสองพี่ตาพี่เจตาจ้าเส้นพี่แม่จะนิ่งอยู่ยังตาโบสองพี่ไล่มีเอมามีตอนนี้อยู่ตาตาลีอะกัญญาเนี่ยชาสีพี่ลาลีเออันนี้ก้าวเสียจะดูยังแม่มามาปล่อยแม่เนาะพี่เนี่ยไม่เนี่ยเอาดูวันอะไรมาไม่อยู่แบบนี้เนาะชาชิมอสวาเปล่าไล่เลยกัญญาตาเอาปุ๋ยชีพีตุสีเนี่ยสาวเวลาเลยมามีอะตาตาเอาล้วนเลยอะตาตาเลยมามาเอาล้วนเฮ้ก้าวเอาอยู่มาล้วนละ สนิทเชื่อตัวพอช่วยปุ่นี่ตามเชื่อตัวรู้มาจ้าสว่าอย่ามองจีจงไม่ไล่เลยเลยกองเสียจู่ว่าตัวชาติเปล่าเองแต่ที่อ่ะมามาเล่าชิบุมกาวนักการเลี้ยงสุกาเปล่าเลยกองเสียจู่ยังปงเสียอัตยาเสียอัติกาวโนนี่แต่เจ้าชาเปล่าไงตายไปเลยมันน่าเลี้ยงก็พ่อพ่อปุ่นสวยไล่ไปอัตโตมุยอาจูเนี่ยได้ตายไปมามีตาตาเลียเชื่อเสียดีกว่าตายเชื่อเสียพ่อพ่อเลี้ยงกันยาเชลโลปุ่ยแผ่นนั้นจะไล่มีเอแต่ถ้ามามาเอาล้วนเนี่ย ไปกินอะไรไปกินอะไรตัวมาเอาช่วยนี่ตั้งเหงาจีบีกันยาเปล่าไรมีเหตุต่อต่อก่อนมามีเอาช่วยนี่ปะฮู้ล่ะจังหวะเปล่าเลยเบี้ยวจีมามาเจเจนเชติยาทุบเชตุเนี่ยยามาเพื่อตัวดูแลยาจ้าเปล่าไรมีเจมเชติมามาเจเจนี่เขาเนี่ยมั้งล่ะกันยาเจเจนหัวโน้ตอะไรเลยเบี้ยวจีพี่เจเอียงไรยาเดเจเจนฮะโชว์ตาสว่าเปล่าเองก็มาเลยเช่นตอนนี้งั้นชาเล่ปาร์ล่ะปาร์เล่มามาจนเอามาเป่าสูยอจนเอาเดินเปล่าไม่รู้ล่ะ ชาวนาเยรูเน้นสูดีมากงาสวยเนาะปลุกเอพยมาชีเอพยชามเลยจีเนตุรูเบนอ
နနောင်မဲကပြောလာလေတဲ့ချီရတဲ့အမဖြစ်သူဟာဘေဘီကလေးငယ်လေးတပွဲချစ်စရာကောင်းနေရဲ့ခြားမမကိုပြေးဖမ်းလိုက်ပြီးကို့မောင်ဆောင်နေအောင်စိတ်ကောက်တလားမမအော်တေရိုင်မမရာညနာကျေးစုပုတ်ကမေးလာလေတဲ့ခြားရဲ့ဦးကောင်ကိုကျေစင်ဟာတောက်ခနေမီအောင်ခေါက်လိုက်လေရင်ခြားနာသွားတဲ့ဦးကောင်ကိုအသာပွတ်တက်လိုက်ရင်အွန်လိုင်းမီရဲ့အပေါ်လုံနေစတဲ့ခြားနာရတို့ရဲ့နေ့အကြောင်းငါမသိရခတ်လိုက်လို့အဲ့လောက်မနာဘူးတော်ရုံပဲဟန်ပြစကားဆုံးမှာသူ့ကိုကြောခိုင်းထွက်သွားရင်မမကြောင့်ခြားပြုံးလိုက်မီရဲ့ကညာတောက်ကြီးကသူ့နားရှောက်လာပြီမမကျေစင်ဟာချစ်စရာကောင်းနေတော့ဦးချစ်စရာကောင်းနေဒါပေမဲ့တကူကြီးအပြိုကြီးဖြစ်နေတာခက်တယ်စိတ်မဲ့သူမှမရှိရဟိုဦးကလေကို့မောင်ကိုအဲ့လိုပြောစရာလားမမကျေစင်ကိုဝေဖန်မိရနဲ့ခြားနာရတူပြန်ရလိုက်တာကချစ်စင်ကြီးရဲ့မျက်စောင်းလှလှသာဖြစ်တယ်တောက်ကိုပွေချပြီးအင်းတဲဝင်သွားတဲ့သူမလေးကသူ့မျက်ဝန်းနေထဲမှာတော့တမူထူပြီးချစ်စရာကောင်းနေတယ်တာကြီးညစာအိမ်မှာစားသွားတော့မိမိစကားကြောင့်ညစာထမင်းဝိုင်းလေးကိုမိသားစုဆုံဆုံလင်းလင်းနဲ့ပြီးအိမ်ညာအတူစားတော့ခဲ့တယ်မွန်ချက်နေရဲ့ကညာကိုလည်းစိတ်ပြေလက်ပြောင်းဖြစ်စေခြင်းနဲ့စိတ်ကြောင်းဖြစ်တယ်။သမီးကညာမိမိချက်ထားရင်နေမကြိုက်လို့လားယင်။တော့၃ယောက်ချေရဲ့မိကုန်းအစုံမှာထမင်းဝိုင်းမှာရှိနေတဲ့မိသားစုရဲ့မျက်ဝန်းနေရာသူမစီရောက်လာကြတယ်။ထမင်းစားနေရကစိတ်မပါလေသလား။အတွေ့တချို့တို့ပဲပြန့်လွင့်နေတဲ့ကညာကိုတော့၃ယောက်ချေမေးလိုက်ခြင်းဖြစ်တယ်။ရောက်ကမဖြစ်သူရဲ့စားမကောင်းဘူးလားဆိုတဲ့အမေကြောင့်ကညာရဲ့ရဲ့လေးပြုံးရင်မိမိချက်ထားစားကောင်းပါတယ်မိမိ။ဒါပေမဲ့ကညာမိမိတို့နဲ့အတူထမင်းထိုင်စားပြီးတော့ကညာမိသားစုကညာတရိယာသွားမိလို့ပါမျက်ရည်လေးတွေဝဲကခေါင်းငုံကျသွားတဲ့ကညာကိုကြည့်ပြီးအာလုံးစိတ်မကောင်းဖြစ်ရတယ်ရင်ထဲမှာခရခတ်တဲ့ဝေဒနာကိုချိန်မိတ်မျိုးတိတ်နေပုံရလျက်ဒီကလေးရဲ့စိတ်ခံစားချက်တည်းဟာအဘယ်မှာနားကျင်နေမှာကိုမိသားစုအာလုံးကိုကျင်းစာနားလည်ပေးမိရဲ့ဥကညာခဏအပြင်းထွက်အောင်မယ်မျက်ရည်တွေဝဲတီလာကြောင်းငိုချင်နေရဲ့စိတ်တွေကိုကညာမထိန်နိုင်ခဲ့ပြီဒါကြောင့်ကညာဥကိုနှုတ်ဆက်ကထမင်းဝိုင်းကထားထွက်လာခဲ့လိုက်တယ်ရိုင်းနေလို့ထင်ချင်လဲထင်ပါစီတော့ကညာစိတ်ခံစားချက်တရားမိသားစုဆိုတဲ့အေဂျင့်ရဲ့အရေးအမြုံကိုမြင်ရတာနဲ့မခံစားနိုင်လောက်အောင်အလို့အလိတ်နာကျင်စေခဲ့တယ်။ဒါကြောင့်မင်းအဲ့ဒီထမင်းဝိုင်းတရားသူမထားထွက်လာခဲ့ခြင်းဖြစ်တယ်။ခြားအခန်းတကားကိုအသာဖွင့်ဝင်ခဲ့လေတော့အခန်းတော့မှာကြောင်ကန်းငုံနေတဲ့ကလေးငယ်ကိုတွေ့လိုက်ရအောင်စိတ်ထဲမကောင်းဖြစ်သွားရတယ်။ဒီကလေးငယ်ရဲ့မျက်ရည်တွေကိုမြင်နေရတဲ့သူတိပင်ငရဲခံစားနေရတယ်လို့မျိုးပူလောင်ရလေရဲ့။အရန်ပင်မနေပြီလားကိုကညာလေးရဲ့။ခန္ဓာကိုယ်တိတိလေးကိုယူရစွာထွေးပွေခံလိုက်ရပြီးကညာရောက်သွားတာကဥယျာဉ်ရှင်ခွင်ကျေးကြီးဖြစ်တယ်။နှွေထွေးလွန်လာတဲ့ဥယျာဉ်ခွင်ကျေးကြီးကကညာရဲ့အပူတော်ကားရီအလုံးမတက်တာခဲနေအောင်တဝက်နေပါလောက်တော့တက်တာစီခဲ့တယ်ဆိုရင်လည်းမှမပါဘူး။တချင်တခါသာရောက်ခဲ့ဘူးတဲ့မြို့ပြင်ဟာတိတ်ဆိတ်လို့နဲ့ချက်ကြီးစီကိုကညာနဲ့ချာပြောင်းလာခဲ့တယ်။ကောင်းအပြင်မှာရက်ပြီးအဲ့ဒီအင်ဝကြီးရှိရာကိုချာနဲ့ကညာတယောက်လက်ကိုတယောက်ဆွဲကဝင်ခဲ့လိုက်တယ်။အင်ဝကြီးရှိကိုရောက်နေတော့သမီးတို့လာမယ်ဆိုတာအဘာတိနေရဲ့အင်ဝကြီးရှေ့ရောက်တာနဲ့သူတို့နှစ်ဦးကိုအေးဆေးစွာကြည့်ပြီးစေးရံကြီးခဲထားတဲ့အဘာကိုတွေ့လိုက်ရတယ်။လာထိုင်ကြသမီးတို့။ဦးမြတ်ကျော်ရဲ့ဖိတ်ကောင်းမှုကြောင့်ခြားနဲ့ကညာဦးမြတ်ကျော်ရဲ့အိမ်ဒီတဲကိုရောက်လာခဲ့ကြတယ်။ဦးမြတ်ကျော်ဟာသူမတို့နှစ်ဦးကိုကြည့်ကတက်ပြင်းကိုချလိုက်ပြီးသမီးရင်ဆိုင်နေရတဲ့အခက်ခဲကိုအဘာကူညီဖြည့်ရှင်ပေးပါမယ်။ဦးမြတ်ကျော်စီကအဲ့လိုမျိုးစကားကိုကြားလိုက်ရလေတော့ခြားနဲ့ကညာတယောက်မျက်နှာတယောက်ကြည့်ပြီးကျဉ်းနှံစွာပြုံးလိုက်မိ၏။အစီအစဉ်ကိုတော့ဒီကနေ့ညစကြမယ်အဘသမီးတို့ချောင်းသမီးတို့နဲ့အတူတူသွားကြတာပေါ့ဟုတ်ကဲ့ပါအဘကျွန်တော်ဘက်ကဘာရီပြင်ဆင်သွားဖို့လိုသေးလဲအဘအထွေထူးမလိုပါဘူးအဘလိုက်ခဲ့မှာမို့တော်တို့သမီးတို့အန်တီရဲ့ကင်းစီဖို့အဘအမကံပါတယ်စကားဆုံးမှာနှုတ်ဆက်သွားတဲ့ဦးမြတ်ကျော်ကြောင့်ခြားနဲ့ကညာတယောက်လက်ကိုတယောက်ကျင့်နေအောင်စုပ်ကန်လိုက်မိကြတယ်ညအချိန်၈နာရီခန့်စိုင်းမြုံဆိုင်ကြီးဟာအပြင်ကလမ်းကြီးအပြင်မှောင်မိုက်ကလွန်စွာကြောက်စရာကောင်းနေလေအဲ့ဒီချန်ကြီးရှိမှဆလုံးကားအဖြူလေးတစ်စီးထိုးရက်လာပြီးကားပေါ်ကဆင်းလာသူတွေကတော့ခြားနဲ့ကညာအပြင်ဦးမြတ်ကျော်တို့ဖြစ်တယ်။ကညာကချန်တကားကိုလက်မအသက်ပါလာတဲ့တော်တွေနဲ့ဖွင့်လိုက်ပြီးအင်းတဲကိုဝင်ခဲ့လိုက်တယ်။ဦးမြတ်ကျော်တယောက်ချန်ထဲချေချမိရနဲ့ဘေးပတ်ဝန်းကျင်ကိုတစ်ချက်ကြီးကခေါင်းကိုညှင့်လိုက်ပြီးချန်ထဲမှာမကောင်းတဲ့အငွေ့အသက်တွေရနေရဲ့။မကြခဲ့ဒီမကောင်းတဲ့အနတ်သက်တွေကအဘတို့စီရောက်လာလိမ့်မယ်။ဟင်ဦးမြတ်ကျော်စကားကြောင့်မျိုးဝန်းဝိုင်းလေးတွေကဟန်မဆောင်နိုင်အောင်ထိတ်လန့်သွားတဲ့ကညာပြောချာကညာရဲ့ပကုံးသားလေးကိုခပ်ဖော်ဖော်ဆုပ်ကန်လိုက်ရင်ကိုရှိရဲ့မကြောက်နဲ့တူတူလေးကပြောလာတဲ့သူစကားတန်ချွချွာကညာအတွက်တော့အာရင်တစ်ခုပါကညာသူ့ကိုလိုအပ်နေတဲ့အချိန်ဒီမှာကညာအနာမှာသူရှိနေပြီဟာကကညာအတွက်ရှေးလျတဲ့အိမ်မက်တွေတရချွေမြင်ခြင်းတစ်ခုပါတယောက်လက်ကိုတယောက်ဆုပ်ကန်ရင်ဦးမြတ်ကျော်ရဲ့အနောက်ကနေလိုက်ကမောင်မဲနေတဲ့အင်ကြီးကိုငေးမော်ကြည့်လိုက်သေးပြင်ကြော်ချမ်းစရာကောင်းတော့နေရဲ့ညအမောင်ရဲ့အမောင်ရဲ့တူကြီးမှာတော့ချာနဲ့ကညာဦးမြတ်ကျော်တို့ဟာအိမ်ဆိုင်ကြီးအတွင်းကိုတွေ့ရွေ့ဝင်ရောက်လာကြလေ။သမီးလက်ကလေးပြာကျိုးဖြတ်လိုက်တော့သမီး။အ
ခမေဖွင့်တန်ဒီရဲ့အဆုံးမှာဩဇာအာဏာအပြစ်ပါတဲ့ဦးမြတ်ကျော်ရဲ့စကားတန်ကထွက်ပေါ်လာတယ်။ကညာဆိုရင်ထိတ်လန့်နေတဲ့မျက်ဝန်းလေးတွေနဲ့ချောက်ဝမော့ကြည့်တော့ချောက်သူမလေးကိုအလိုက်တက်တက်ကောင်းကြီးပြတယ်။တဘောကသူ့ရှိရဲ့ဖြုတ်လိုက်ဆိုတဲ့တဘောကညာလည်းခင်မွန်ဖြစ်သူရဲ့စကားကြောင့်မျက်လုံးကိုစုံမိတ်ကကျိုးကိုဖြုတ်လိုက်တယ်ဆိုရင်မင်းသူမမျက်ဝန်းတစုံနဲ့ဝင်ရောက်လာတာကစပင်ဖားလာနဲ့အမျိုးသမီးတူ။သူမမှာသွေးမရှိသလိုပြာနှမ်းနေပြီးသူမစီတက်တက်လာနေတဲ့အဲ့ဒီအမျိုးသမီး။အော်ဟမ်ကညာမသွားနဲ့အဲ့မှာရက်နေမင်းမမမသေးစေချင်းအဲ့မှာရက်နေစိုးရင်တကြီးကညာအနာကိုတိုးသွားဖို့ပြင်ဆင်နေရဲ့ချားချီလန်နေရဦးမြကျော်ရဲ့စကားကြောင့်ရက်တန်သွားရတယ်သူ့ရင်ထဲမှာတော့ချေရပါသောဇနီးငယ်အတွက်စိုးရင်ပူပန်မှုများစွာနဲ့ထေလန်ကျောင်းအပွဲကောင်းနဲ့အဲ့ဒီအမျိုးသမီးဟာကညာအနေနာကိုတဖြည်းဖြည်းတိုးကပ်လာနေအမြကညာအလန့်တကြားအော်ရေးလိုက်မိရဲ့အဲ့လိုအော်ရေးပြီးကညာခန္ဓာကိုယ်လေးကြမ်းမြင့်မော်ခွေလဲကျသွားတဲ့အခါကညာရဲ့ပုံစံဟာတခြားတယောက်ဖြစ်ပြောင်းလဲသွားခဲ့တယ်တဆက်ဆက်တုံနေရဲ့အသားရည်နဲ့အတူစိမ့်သက်နေရဲ့မျက်ဝန်းကြည့်တရကြောက်မက်ဖွယ်ရာကောင်းလွန်လာတယ်။ငါအိမ်ထဲဘာဝင်လောက်တာလဲ။ဦးမြကျော်တရလက်ကကင်ထားတဲ့တောင်ဝေးကိုကျမ်းမြင့်မော်ဆောက်ချလိုက်ပြီးအမေရရဆဆနင့်လိုမိမပဲပြောရသေးတယ်။ပြောစမ်းနင့်ဘသူလဲ။မပပါထွက်ပေါ်လာတဲ့ဦးမြကျော်ရဲ့အတန်းကြောင့်ကညာခနာကိုမှဝင်ကနေရဲ့မကောင်းဆိုးဝါးဟာဦးမြကျော်ကြည့်ပြီးဟာတိုက်ရီမောလာတယ်။နင်မေးလိုက်ပြေအောင်နင်ကဘာကောင်းမလို့လဲဆရာဆုံးရဲ့။ဘာနေရမြရရဆဆကဲဟဲကဲဟဲအာပူတယ်ပူတယ်ငေါ့မရိုက်ပါနဲ့လက်သေးကင်ထားရဲ့ပတိကုံနဲ့လွှဲရိုက်နေလေတော့မကောင်းဆိုးဝါမခံမရနိုင်ဖြစ်ကောအော်ဟစ်လာတယ်အဲ့လိုအော်ဟစ်နေရဲ့ကညာကိုတွေ့လေချားရင်တည်းပူလောင်လာရကဆရာကညာမရိုက်ပါနဲ့တော့ဝမ်းနဲ့တန်နေရောစုတ်ကပြောလာလေရဲ့ချားကိုဥမြတ်ကျော်အလိုမကျစွာကြည့်ပြီးအခုလက်ရှိလိုက်ပြမင်းမိမထင်နေရလားမင်းမိမမဟုတ်ဘူးဒီရင်ကိုတိုက်ထားတဲ့မကောင်းဆိုးဝါဟမ်ချာကြုံတွေ့နေရတဲ့ဖြစ်ပျက်တွေကြောင့်အော်ပီးရင်အော်နေရတယ်။ဦးမြတ်ကျော်တရားပတိကုံးကိုကညာလေးပင်မှာဆွလိုက်တယ်ဆိုလင်းမင်း။အပူပူပူရဲ။သူမရဲ့လက်တိုင်းဖူးပွေးလေးကိုကညာဖိပို့ရင်အော်ဟစ်နေရဲ့။ဘေးရကျနေရတဲ့ချားတီးပင်စိတ်မချမ်းသာဖြစ်လာရတယ်။ပင်မလိုက်တာခလေးရဲ့။ဆိုနစ်စွာခတ်တူတူရေရွလိုက်တဲ့ချားရဲ့အတန်ကဆိုနစ်နေရဲ့။လှုပ်ပေးပါ။ငါ့ကိုလှုပ်ပေးပါ။ပြောစမ်းနင့်ကိုဘယ်သူခိုင်းတာလဲ။ငါ့ကိုအမျိုးသမီးတစ်ယောက်ခိုင်းတာ။ဒီရင်ကလူရောတက်ဖို့မိုင်မဲလိုက်တာနေအတိတ်ကကုသိုလ်ကောင်းမှုမပြုခဲ့လို့ဒီဘဝရောက်နေရတာထပ်ပြီးအကုသိုလ်ထပ်ယူနေရဟုတ်လားမပါရယ်နေအမောင်းနဲ့သိရင်ဒီရင်ကလူရောဒုက္ခပေးဦးမလားမပေးတော့ပါဘူးနေကိုဘလို့ပုံစံနဲ့ဒီရင်ကိုပို့ထားရလဲငါအဝတ်တင်နဲ့ငါစပယ်နေကိုဒီချမ်းရဲ့ယူကလစ်ပင်ကြီးအောက်မှာမြုပ်ထားတယ်နေတို့ယူပြီးမိချိုလိုက်ပါဒါဆိုငါဒီရလွတ်ပြီကောင်းပြီအခုတော့နေသွားတော့ပိုင်ရဆိုင်ရပုံကိုယ်တွေငါစီရအမိတ်နဲ့ဒီမကောင်းဆိုးဝါးကိုချုပ်ထားလိုက်။နင်ခုဝင်ကပ်နေရခနာကွာထွက်တော့။ဦးမြကျော်စကားဆုံးမှာပတိကုံကိုပြန်ဖယ်လိုက်လေလင်။ကညာခနာကိုလေးကျမ်းမြင့်မော်အသိစိတ်မဲ့စွာပြိုလဲကျသွားရတယ်။ကညာကညာခနာကိုတည်တည်လေးကိုပွတ်ယူလိုက်ပြီးစိုးရင်စွာခေါ်လိုက်သူကခြားနာရတုပင်ဖြစ်တယ်။ခြံထဲမှာရှိနေတဲ့အနောက်ရက်တွေကိုရှင်းနေပြီးရဲ့အချိန်မှာခြားအတွက်လောက်ဆရာတစ်ခုသာကြံတော့တယ်။အဲ့ဒါကသူ့ရဲ့ချေးရပါသောဇနီးအတွက်အမှန်တရားနဲ့တရားမျှတမှုသာဖြစ်တယ်။ဦးကညာခရီးထွက်ချင်တယ်ဟင်မထင်မထားစွာကညာစီဟာကြားလိုက်ရတဲ့စကားကြောင့်ချောင်းကွန်ပျူတာနှိမ့်နေရဲ့လက်တရရက်တန့်သွားရကသူမလေးကိုမျက်တော်မခတ်ကြည့်လိုက်မိရဲ့ဘာကိစ္စနဲ့ဘယ်ဟုသွားမှလဲကညာတစ်ချင်စိမ့်နဲ့သူမမေးလိုက်တာကိုသွေးအေးစွာကရင်စွမ်းမှထိုင်လိုက်ပြီးဘာကိစ္စနဲ့ဘယ်ဟုသွားမယ်ဆိုတာဦးကညာပြောမပြနိုင်တာနားလည်ပေးပါဘာပြောလိုက်တယ်ကညာအကြောင်းရင်းမရှိခရီးထွက်ဖို့တောင်းဆိုနေတဲ့ကညာကြောင့်သူလျင်မြန်စွာကညာနာကိုရောက်လာပြီးမျက်မှောင်ကြီးတွန်းကြုတ်ကကို့ကိုမင်းပြောစမ်းကညာကို့ကိုမင်းဘယ်လိုသတ်မှတ်ထားလဲကို့မိမတယောက်လုံးခရီးထွက်မဲ့ကိစ္စကိုယောက်ျားဖြစ်တဲ့ကောင်ကမသိအောင်ဆိုတော့မင်းဟာမဟုတ်သေးဘူးအလိုမကျစွာနဲ့စိတ်ရှုပ်စွာစကားဆိုနေတဲ့ဦးချောင်းကိုကညာငေးစွာကြည့်ကတပြင်းချလိုက်ပြီးတချို့ယာရီကလင်မယားဆိုတိုင်းဖွင့်ပြောလို့မရတဲ့အကြောင်းယာရီရှိရဲ့ဦးချောင်းမဟုတ်သေးဘူးကညာကို့ချစ်တဲ့မင်းစီကကို့အားကိုးတကြီးဖွင့်ရတိုင်မင်းတော်လိုချင်တာကို့အားကိုးတော်လိုချင်တာအိုးကညာပြောပြပြီလေတချို့ຢာရီကပြောပြလို့မဖြစ်ပါဘူးဆိုတာမဟုတ်သေးဘူးကညာမင်းအတွေ့ရလွဲနေပြီအမှန်ဆိုမင်းရဲ့အပူတော့ကောင်းခင်မောဖြစ်တဲ့ကွာသိနေတဲ့နယ်မလားကုညီတဲ့နာကိုကုညီရမှာမလားမင်းရဲ့အခုပုံစံမဟုတ်ဘူးကညာကို့ကိုမင်းရဲ့ခင်မောအဖြစ်ရောသတ်မှတ်ထားရလားကညာမဆိုင်နဲ့မဲကိုနေအတွက်အချိန်မကုန်ချင်တဲ့ဦးချာအခုကလေဦးချာကိုကညာအသိပေးတာခွင့်တောင်းနေရမဟုတ်ဘူးအေးဆေးစွာပြောနေနိုင်တဲ့ကညာကိုကြည့်ပြီးခြားပါစက်အောင်သာဖြစ်နေရတယ်သူတော်သားတွေကဘသူ့ကိုပောက်ကွဲလို့ပောက်ကွဲရမှန်မှန်မသိအောင်သွေးတွေကစိုးပွက်နေရတယ်။က
ကညာဟုတ်လေမထည့်ရကညာပေါ်ဒေါသကြီးပုံချပြီးပောက်ကွဲပြစ်လိုက်ချင်ပေမဲ့သူရဲ့ကညာပေါ်ချက်စိတ်မျက်နှာမူရရတော့သူ့ကိုခွင့်မပြုခဲ့ပေသူရဲ့နေမှာခံမြန်ဒေါသဖြစ်မှုတွေကြောင့်မတော်မလို့အရာထမှာခွင့်နေရကညာဟုတ်တခြားသားကြီးကလက်ထွက်ခဲ့တယ်သူရဲ့နေမှာတော့ဇနီးတဲ့စီကအာကိုမမရတဲ့အတွက်ခံမြန်မှုတွေကအတိုင်းထက်လွန်ဖြစ်နေရတယ်ရှင်နေရမောင်းချမှုတွေကြောင့်အိညာကညာရှိအခန်းလေးကို
ို့လေအိမ်ညာဆိတ်ရှုံးမှုတွေအတွက်တပ်ဖြစ်ခဲ့တယ်။ကညာအိယာကနိုးလီတော့ဦးချာအခန်းထဲရှိမနေပြီ။အချိန်ကြီးလိုက်လို့တော့မနက်9နာရီထိုးနေပြီ။ဦးချာကညာကိုစိတ်ခိုးသွားပြီးညာအခန်းပြန်မအိတာကိုတိလိုက်ရလို့တော့ကညာရင်ထဲဆွေးသွားရတယ်။ဦးချာရဲ့ခံစားချက်ကိုနားလည်ပေမဲ့မတက်နိုင်ပြီ။ကညာရဲ့မိသားစုအရှုပ်ထွေးတွေကြားမှာဦးချာကိုမပါဝင်စေချင်တာမို့ဦးချာကိုအသိမပေးမိတဲ့အတွက်ကညာကိုခွတ်လွတ်ပါဦးရဲ့။ကတူတူတောင်းမှန်တဲ့အတူကညာခရီးထွက်ဖို့ပြင်ဆင်လိုက်တယ်။ပြီးမှရေချိုးအဝတ်စားလေးကဝရဏစီထွက်ခဲ့လို့တော့ဝရဏမရှိရဲ့ဒရင်ဘတ်ပေါ်မှာအီပျော်နေရဲ့ဦးချောက်တွေ့လိုက်ရတယ်။ကညာဦးချရဲ့အနာကိုရှောက်သွားကဦးချနှစ်ဖူးပြင်ကိုခပ်ဖော့ဖော့နှမ်းလိုက်ပြီးနှုတ်ဆက်ခဲ့ပါရဲ့ဦး။ဒီပွဲကကညာမိသားစုအတွက်အဆုံးသက်ပွဲတစ်ခုဖြစ်မယ်လို့ကညာယုံကြည်ပါရယ်။ဒီပွဲမှာတော်များနန္နာကိုကညာရှုံးနေပြီးကညာအသက်ပေးလိုက်ရမယ်ဆိုရင်တော့ကညာကြည်ကြည်နဲ့နဲ့တီလန့်ကိုရွေးချယ်ခဲ့ရမို့ဦးနဲ့သားလေးကကညာနဲ့မမကိုစားကောင်းကောင်းရှင်သန်ပေးပါဦးရဲ့စကားအဆုံးမှာကြလာရင်မျက်ရည်တွေကိုကညာတို့လိုက်ပြီးသူ့ကိုကြောက်ခိုင်းထွက်ခဲ့တယ်ကညာကြောင့်ဘသူ့မှာထပ်ပြီးတော့မထိခိုက်မနစ်နာစေချင်တာမို့ဦးကိုအတိမပေးခဲ့မိလို့ကညာနာတော့ရမှာမဟုတ်ဘူးဆိုတာဦးတယောက်တစ်ချိန်မှာနားလည်ပါစေဆိုတောင်းရင်ဦးအရေးဖြစ်တဲ့နားခိုရာအင်ဂျီစီယာနေလွယ်နေကြကြောပွဲကလေးကိုလွဲကကညာထွက်ခဲ့လိုက်တယ်တွေးကြွေးမှာဆွေးနွေးစရာမရှိအောင်မို့ရှင့်ကိုတွေးကြွေးဆက်ဖို့ကညာပြောဆွဲချက်မှာရှင်ရှိရလာပြီတော်မြနန္နာကညာဆုံးဖြတ်ချက်ကိုပြင်ရမရှိပါမမီကိုတည်အောင်လေကားပေါ်တွန်းချခဲ့တဲ့မိမကြီးဒေဒီကိုသူ့အေးနဲ့ဒေဒီတောင်းမဲ့အရက်ထဲမှာအစိတ်ခတ်သက်ခဲ့တဲ့မိမကြီးချစ်ရပါတော့တိုးတဲ့တော့အမအိုကားပရိတ်ကျိုးဖြတ်ပြီးလှုပ်ကြံတက်ပြက်ခဲ့တဲ့မိမကြီးချန်ဆောင်တဲ့အင်တော်တဲကိုလူငါပြီးတော့တက်ခိုင်းခဲ့တဲ့မိမကြီးဒီလိုမိမကြီးကိုကညာလှုပ်ပေးရမယ်တဲ့လား sorry ပါပဲကညာရင်နေရာတရားရဲ့အတွက်သူ့ကိုကညာလက်နဲ့တက်ပြက်နိုင်အောင်ကညာကြိုးစားရမှာဖြစ်တယ်လူလဲလင်းအောင်စဉ်အပေးယူသဘောတူရလားမင်းလက်ထရာလူတတ်မှုတက်တဲ့တွေကိုအားလုံးဖျောက်ပြစ်ပေးမယ်ဆိုရင်မင်းချစ်တဲ့ကညာပြိုပန်ဆိုင်ရအောင်ကူညီပေးမယ်ပရမညာနီရဲ့အပေးယူကိစ္စကိုရောင်စဉ်အတော်ကြောင်စဉ်းစားနေမိရဲ့နောက်ဆုံးမှာသူမတရားမှန်သိပေမဲ့ချစ်ရသူမင်းကလေးကိုရယူပန်ဆိုင်ခြင်းစေကြောင်အပေးယူကိုလက်ခံလိုက်တယ်သူကိုယ်တိုင်ကညာအတွက်စုံစမ်းပေးခဲ့တဲ့လူတတ်မှုတက်တဲ့တွေကိုကညာကိုပန်ဆိုင်ခြင်းစေနဲ့ဖျောက်ဖျက်ဖို့သဘောတူခဲ့တယ်ကျုပ်ခမရတို့ရင်းနဲ့ပူပေါင်းမယ်အဲ့တော့ကညာကိုချစ်တဲ့စိတ်ကြောင့်ဆိုတာနားလည်ထားပါ။မနှက်ပြန်ဒီနေရာမှာကြိုတိုပြန်ဆုံကြမယ်။စကားဆုံးမှာသူလှက်ထွက်လာခဲ့တယ်။ဒေါ်မြတ်နန္ဒာနဲ့ဗရမားနီတို့ချင်းဆိုရဲ့မြို့ပြင်မှာပင်သူတို့သုံးဦးလမ်းခွဲခဲ့ကြတယ်။ကညာအပေါ်တစ္ဆာမဲမိတော့လေအချက်အတွက်တစ်ချိန်တစ်ခါတော့မယူရဲစံပြရစီ။ကညာစီးနေကြပြန်ကားလေးကိုကိုတော်နေရနေထုတ်ကခြံထဲရနေကောင်းအောင်မောင်းထွက်လာခဲ့တယ်။သူမရဲ့ဦးတရာကလင်းရောင်စင်နဲ့ချင်းထားရဲ့နေရာကိုဖြစ်တယ်။တူတဲ့သောတငယ်ချင်းကညာတယောက်တည်းကြံရှိတော့တဲ့အချိန်မှာကညာနာမှာရှိနေပေးခဲ့တဲ့တူတဲသောတငယ်ချင်းအကူတယောက်လိုချစ်ခင်ရသလိုတငယ်ချင်းကောင်းလေးဖြစ်ခဲ့တဲ့သူဖြစ်တယ်။အခုကညာနောက်ဆုံးလှုပ်ဆောင်မဲ့လက်စားချေခြင်းဆိုရဲကောင်းစီအောင်မှာတော့သူလဲပါဝင်ကူညီမဲ့သူတူဖြစ်နေခဲ့တယ်။ရောင်စင်းနဲ့ချင်းထိုင်းနေရာကိုရောက်တဲ့အခါကညာကောင်းကိုထိုးရလိုက်ပြီးရောင်စင်းကိုဖုန်းခေါ်လိုက်တယ်။ငါရောက်ပြီရောင်စင်းအဲ့လောက်တာပြောပြီးကညာဖုန်းချလိုက်တယ်။ပြီးနောက်အထုပ်ကိုဆောင်ကညနာအမတ်နဲ့အကောက်ွယ်ယူပြီးကောင်းကိုဆင်ခဲ့လိုက်တယ်။15မိနစ်လောက်ကြာလေတော့သူမအရှိကိုအနှက်ရောက်ကားတစီထိုးရလာကကားပေါ်တက်ကညာဒိုတီဆောင်ဦးတဲ့ဝင်ရအောင်သူ့ကိုစောင့်နေသူရှိရဲ့อืมကညာအသာကောင်းညင်ပြပြီးရောင်စင်းဘေးမှာဝင်ထိုင်လိုက်တယ်ကညာကားပေါ်ရောက်ပြီးတော့မကြားလိုက်ပြီးရောင်စင်းရဲ့ကားလေးကရေညှီအောင်တိုက်ကြည့်တဲ့ကိုမောင်းဝင်လာခဲ့တယ်ခြားအိယာနုလေးတော့မနှက်စင်နိုင်ပင်ရှိပြီဖြစ်တယ်ညာစိတ်လိုမကြခြင်းများစွာနဲ့အိမယာဖြစ်ခဲ့တာကြောင့်မနှက်လေးနိုင်မှအိပျော်ခဲ့တဲ့သူဟာနေ့လေစင်နိုင်မှအိယာကားနေနိုးတာကတော့လွန်မဲ့မထင်မီအခန်းထဲဝဝဲကြည့်လိုက်တော့ကညာကိုမတွေ့ရပေးဆိတ်ရှုပ်ခြင်းနဲ့ရေချိုးခန်းထဲဝင်ကရေချိုးလိုက်တယ်ပြီးမှအောက်ထပ်ကိုသူဆင်းလာခဲ့တယ်အခုလေးထမင်းစားတော့မလားစားမယ်မီးအပြင်းမီးရဲ့ထမင်းကိုစားနေရပေမဲ့သူစိတ်တရားထမင်းစားရနေရမှာရှိမနေခဲ့ပေသူအတွေ့သူစိတ်တရားကညာပြောဆိုရဲသူမစီဟုသာရောက်နေခဲ့လေထမင်းစားပြီးမတိမတာရှာမိပေမဲ့ကညာကိုမတွေ့ရပေတွေ့ကျင်လုံးလာတဲ့မျက်နှာလေးကိုရှာဖွေနေမိပေမဲ့တွေ့ကျင်လုံးတဲ့အရေးလေးကတော့သူရှာနေတော့လေပေါ်မလာခဲ့ခြင်းဟာသူစိတ်တွေကိုအတော်လိုမကြဖြစ်နေရလေ။အခုလေမိအေးဘာလုပ်ပြရမလဲ။
စိတ်တရားမကြည်မလည်ဖြစ်နေရတာကတမျိုးအလိုက်မသိတော့နဲ့မိအကိုခက်ဆူဆူကြီးကဘမခိုင်းဆရာမရှိဘူးသွားတော့ဟုတ်ကဲ့ကိုလေဩနေဦးကညာဘယောက်နေလဲမမလေးလားမနဲ့အစိုးရတရားကိုတော်နေရသူကောင်းကိုယူပြီးတော့ထွက်သွားရလေအကိုလေဘာစောင်းထွက်လာတဲ့သူ့ရဲ့ဘာဆိုရဲ့အတန်းကြောင့်မိအပြင်လက်သွားရတယ်သူကတော့လန်သွားတဲ့မိအကိုဂယုမဆိုင်နိုင်တော့ပဲအပေါ်တက်အခန်းရှိရာကိုလှေကားတွေကိုအတန်းမြောင်နှင်းပြီးတက်လာခဲ့တယ်အခန်းထဲရောက်တော့အဝိဘီရိုကိုဖွင့်ကြည့်တော့သူမရဲ့အဝတ်အစားတချို့ကယော့နေရယ်။သူမလွယ်နေကြကြောပွေးကလေးရလဲနေရာမှာရှိမနေခဲ့ပြီ။သူစိတ်တွေထုတ်ပူနေရပြီ။ဒီကောင်မလေးဘာလို့လုံနေတလဲ။တွေးပူနေရရဲ့စေကြောင့်သူရင်အစုံပူလောင်နေရတယ်။အခန်းထဲဝဲဝဲကြည့်လိုက်လို့တော့မှတ်တဲ့ကောင်မမတွေးလိုက်ရတဲ့ဆောက်ရက်ကလေးတစ်ရွက်။သူအဲ့ဆောက်ရက်လေးကိုလျင်မြန်စွာယူလိုက်ပြီးဖက်ကြည့်လိုက်တော့အရာအလုံးအတွက်ကျေးဇူးတင်ပါတယ်ဦး။ကညာဦးကိုချက်ပါတယ်။မဖြစ်မနေမို့ဥို့အတိမပေးပဲထွက်သွားရတဲ့အတွက်လေကညာတောင်းမှန်ပါတယ်တတကဥစီယာထွက်လာခဲ့တာကပြင်မလာနိုင်တဲ့လမ်းကိုထွက်သွားတာလည်းဖြစ်နိုင်ပါမယ်ကညာမိသားစုဒုက္ခပေးခဲ့သူတွေကိုကညာလက်နဲ့သာစီရင်ချက်ချချင်တာမို့ဒီတခါတော့ကညာကိုနားလည်ပေးပါဦးကညာမရှိတော့ရင်တတကိုလူတော်လေးတရားဖြစ်အောင်ပြုစုပြောထောင်ပေးပါဦးရဲ့ဒါလေးတခုတော့ဥို့ကညာတောင်းဆိုတာပါအခုကိစ္စမှာဥမသိအောင်ထွက်သွားရတာကဥို့ကညာကြောင့်မထိခိုက်စေချင်လို့ဆိုတာဦးတနေရောနားလည်မှာပါဦးရဲ့ဦးကိုချစ်တဲ့ကညာပြိုစာဆုံးမှာသူစိတ်ပြက်စွာဆုတ်တက်လိုက်ပြီးဂရင်မော်ချစ်ပြက်လက်ပြက်ထိုင်ချလိုက်မိရဲ့အယူမလေးမင်းပါရှောက်လုံနေရလဲကညာရဲ့မင်းယောက်ျားကိုမထိခိုက်စေချင်လို့ဆိုတော့ကိုဟာရောမင်းကိုတစုံတစ်ခုအဖြစ်ခံမယ်လို့မင်းထင်နေလားကညာအဖြစ်မခံနိုင်ဘူးမင်းမရှိပဲကိုရက်တည်ဖို့မဖြစ်နိုင်သလိုမင်းကိုလည်းတစုံတစ်ခုအဖြစ်ခံမှာမဟုတ်ဘူးကိုရိုးနှစ်ယောက်ဟာတားရဲ့ဒယ်ဒီနဲ့မာမီအဖြစ်ဆက်ရှိနေရမယ်သူမျိုးကျင်းတည်မင်းဘာမှဖြစ်လို့မရအောင်ကလေးရယ်တယောက်တည်းပူထုံနေတဲ့စိတ်တွေကိုစူးစီးကချာစာကြည့်ကန်အတွေ့ကိုဝင်ခဲ့လိုက်တယ်။ကွန်ပျူတာခလုတ်တွေကိုတခြားကြောက်ရိုက်ပြီးကညာဖုန်းမှာထည့်ထားတဲ့ GPS နဲ့နဲ့ကညာဖုန်းတင်နေရကိုရှာလိုက်တယ်။သိကြတာကသူမမျိုးရဲမှာရှိနေဦးမယ်လို့တွေးမိတာကြောင့်ပဲ။အချိန်ကြာပြီးတော့မရှာလိုက်ရပြီ။ကညာရှိနိုင်မယ့်နေရာကိုသိရတာနဲ့ရဲအိုးစိုးကြော်စီဖုန်းဆက်ကလေးအလင်းလိုမြန်ဆန်တဲ့ခြေလှမ်းနေနဲ့ပေါ်တီကိုအောက်မှာရှိတဲ့ကားရှိရာကိုပြေးထွက်လာခဲ့တယ်။ကောင်းမွန်ရောက်တာနဲ့အရှိန်နဲ့ကောင်းအောင်မောင်းကသူ့ရဲ့ဥဒိယကမကောင်းဆိုးဝါးတွေနဲ့သူ့မလေးရှိရတော့နင်နင်ဘာလုပ်တာလဲလင်းရောင်စင်ရောင်စင်နဲ့ကညာဝင်လာတဲ့တိုက်ကြီးကအထက်ရောက်လေတော့အခန်းကျဲကြီးနဲ့တူပြီးကိုရောင်ကြီးတစ်ခုဖြစ်နေရဲ့ကိုရောင်ထဲမှာရှိနေတဲ့ဒေါ်မျက်နှာနာနဲ့ဗရံများနေကိုတွေ့လိုက်ရတာကြောင့်ကညာပါစပ်အဟောင်းသားဖြစ်သွားရတယ်ဘလို့လဲတမီလေးမမီလေးကိုဒီထိလာတွေ့ရတာအရန်ပင်ပန်းနေပြီလားရှင်တို့ဘာလုပ်ကြရလဲကညာဒေါသဖြစ်လွန်တာကြောင့်မမမမောင်ရင်သားလေးကနေချီမြင့်ချီဖြစ်ပေါ်နေရတယ်။နင်ငါ့ကိုလက်ထမလားကညာ။ဘာ?အချစ်ဆုံးတငယ်ချင်းနှုတ်ကထွက်လာတဲ့စကားတခွန်းကြောင့်ကညာအံ့ဩသွားရတယ်။ငါ့မှာယောက်ျားရှိရသေးရဲ့နဲ့နင်မို့လို့ဒီစကားမျိုးပြောထွက်တယ်ဟာ။အဲ့ဒါငါမသိဘူး။နင့်ကိုငါချစ်တာပဲသိရဲ့။နင့်ကိုချစ်လို့အကြံနေသုံးပြီးယူရမယ်ဆိုရင်လေငါရအောင်ယူမှာပဲကညာ။နင့်ကညာရင်ထဲစူအောင်နာကျင်လာရတယ်။အချစ်ဆုံးတငယ်ချင်းအရင်ကြီးရဲ့နောက်ကျောဓာတ်နဲ့ထိုးမှုကြီးကကြောက်စရာကောင်းတော့လာတယ်။စိတ်ကိုလျှော့ပါအောင်ရောင်စင်ရဲ့ကညာပြိုမင်းလေးပဲပိုင်ဆိုင်ရမှာပါ။အခုတော့မားရရဲ့ကိစ္စကိုဆက်ပြီးဆွေးနွေးဦးမယ်လေ။တမီးလေးဒေါ်မျက်နှာနာမျက်နှာချိုးသွေးရင်သူမကိုခေါ်လိုက်လေလျင်ကညာအံ့ဩတင်းတင်းကြိတ်ကလက်သီးကိုတင်းနေအောင်ဆုပ်ရင်"ကျမကရှင်တို့လက်ထဲရောက်နေပြီ။တက်ချင်တက်လိုက်။ကျမစီကဘာမှတော့မမျှော်လင့်နဲ့။ကျမကလူယုံတက်လို့တည်ပြီးသားပဲ"မင်းရွက်ကပြောလိုက်တဲ့ကညာစကားစုတရက်ကရောင်စင်းကိုယူရနေရအောင်ရောင်စင်းသိလိုက်တယ်။ကဲပါမင်းတို့ရှင်းရှင်းပဲပြောမယ်။မင်းအဖေရဲ့ပိုင်ဆိုင်မှုတွေအားလုံးကိုတို့သူမယားတယောက်အနေနဲ့အားလုံးလိုချင်တယ်။ဘာရဲ့ဒီမှာတို့မျက်နှာနာကျမဒီနေရာမှာတည်သွားခဲ့ရင်တော့ရှင်သိလိုချင်တဲ့ဒေဒီရဲ့ပိုင်ဆိုင်မှုတွေကိုရမယ်မထင်နဲ့။ကျမမသိခင်ตาကောင်းစေရတုအမည်နဲ့အမွေတွေအားလုံးလွှဲပြီးသား။ကျမဒီကိုလာကြတဲ့ကျမတည်မထိုးနေမထိုးပုံစံနဲ့ရအောင်လာခဲ့တာ။တိုင်းမဲ့ကျမကလူယုံတက်လို့တည်ပြီးသားဖြစ်နေတော့ကျမတည်ဖို့အဆင်သင့်မယ်ကျမတည်ရင်တက်လိုက်ကြဒီလောက်ပြောမရတဲ့မိမအာဟင်နီးညီလေးဘလို့လောက်လိုက်တာလဲဖရမားနေခမရဘလို့လောက်ဟာကညာကညာငါခေါနေရကြလားအပြင်းပြင်းနဲ့ရိုက်ခံလိုက်ရတဲ့ကောင်းကနေဆဲထွက်လာတဲ့တွေးရင်နဲ့အတူကညာကောင်းတစ်ခုလုံးမူးနောက်သွားရတယ်အောက်ကိုဒူးခွေကြတော့မဲ့ကညာကိုရောင်စင်ဖမ်းထိန်လိုက်ရတယ်ဘာလို့ရမှာလဲဒီကောင်မကိုတက်ပြစ်မလို့လေသူ့အဖေအမေသူ့အမဘလို့တည်ခဲ့လဲဆိုရအရတောင်းသူ့ပြပေးမလို့လေဟာခမရယူနေလားလူတယောက်အသက်ကဟင်းရကစုံမဟုတ်ဘူးဗျဒီမှာဗရမ်းများနေငါတည်သွားလဲနင်တို့တူယူအလိုမပေးဘူးဆိုတာတိထားပေးနာကျင်မှုတွေကြာအာယုကစကားဆိုနေရတဲ့ကညာကို
soin de ji pu phat tha tu a le yao sin da chit de ni ni le ni le lou ya ka ti le lo a ya ya a lo song song twa ma ti ye la de ming le aku te twa lo ma ya wu ni ye tu tu a mwe le pyaung sa chou ma la mat thu pyin ni daw pyo sia ma lo ti le ko ran tat phit po si sin pi da tu le te horia kaung le te ti le si sin tha ba la kaung ne a chan le aku ro ni lou lai da a long te de ye do me ba pya အခုမှရောင်းစဉ်သူ့လိုရက်ကိုမှားမိမှန်သိလိုက်ရတယ်။ကညာကိုပိုင်ဆိုင်ခြင်းစိတ်တစ်ခုနဲ့သူ့ပါတစ်ခုမှမမြင်နိုင်ခဲ့တာကသူ့အတွက်မဟာအမဖြစ်ခဲ့ရတယ်။သူ့ရဲ့အစီအစဉ်ထဲမှာကညာကိုရောသူ့ကိုရောတက်ဖြစ်ဖို့အစီအစဉ်တွေရှိနေခဲ့ရတယ်လား။အတော်ကြံပတ်ဆက်တဲ့မိမာတွေ။သူ့ရင်ခွေမှာတတိမင်းကြီးရဲ့ကညာကိုတင်းနေအောင်ပတ်ထားလိုက်ပြီ။ငါရှိနေသေးနင်ဘာမှမဖြစ်အောင်ကညာ။ကိုရောင်းနှကားကိုထူရိုက်လိုက်တဲ့အတန်လေးကြောင့်အထဲမှာရှိနေတဲ့လင်းရောင်စင်အပါဝင်အလုံးမျက်လုံးပြုတ်ကုန်ရတယ်။ချာနိုင်ရတုလိုက်လာပြီထင်းနေတီလေးဘလို့လောက်ကြမလဲတီလေးတော်မျက်နှာနာမလေးတုံလုံးချောက်ချာလာရကထွက်ပြရမှာပေါ့ဒီတိုင်းတော့အတိမခံနိုင်ဘူးပြကြမယ်နီဗရမင်းနေနဲ့တော်မျက်နှာနာထွက်ပြဖို့ပြင်စင်ရောင်စင်ကတော့ကညာကိုစိုးရင်စေချောင်းပူထူနေခဲ့တယ်အဲ့ဒီချိန်အတွင်းမှာရှိနေတဲ့စီပီပါကိုဗရမင်းနေတွန်းလဲကအသင်ပါလာရင်မိချင်းနဲ့မင်းကြီးကပြချလိုက်တယ်ဘုံကလေးထားတောက်လာတဲ့မိတော်ကြောင့်ရောင်စင်ဘာလို့ရမှာကိုမသိဖြစ်သွားကကညာကိုပွေးချလိုက်တယ်တေတေအဲ့ဒီမှာနုံညာလုံးတေတော့သွားမယ်နီလေဗရမင်းနေနဲ့တော်မြတ်နာရီအတန်းကဥစွာထွက်ပေါ်လာပြီးကိုတော်အနာပေါက်ကနေပြေထွက်ဖို့ပြင်ကြတယ်ရောင်စင်မာသာကညာဘွေဘက်ကမိတော်တွေရောလွမြောက်အောင်ကြိုးစားရပါတော့တယ်ကိုတော်တကာထွက်ရိုက်ပြီးမိနစ်ပိုင်းမှာမချသောအချိန်လေးမှာတော့ကိုတော်အတွင်ကအလျံညင်ကြီးတောက်လောင်နေတဲ့မိညို့နေရထွက်လာတယ်ဟာကညာချားရင်နဲ့အပူလုံးကြီးကစောင့်တက်သွားရတယ်သူနဲ့တူပါလာတဲ့ရဲအုပ်စိုးကျော်နဲ့သူ့လူတွေပင်မျက်ဝန်းတွေပြူကျဲကတုံ့လောက်သွားရလေ။ကျွန်တော်အထက်ကိုဝင်မရမယ်ကိုစိုးကျော်။အထက်မှာကျွန်တော်ဇနီးရှိရယ်။ဒီအချိန်မှာခမရဝင်လိုက်သွားရင်ခမရပါတေးသွားလိမ့်မယ်။အထက်မှာကျုံမင်းမရှိနေအောင်ယောက်ျားဖြစ်တဲ့ကျုပ်ကကိုမင်းမတေးမအောင်ဒီတိုင်းထိုင်ကြည့်နေရမှာလား။ဟုတ်မှလူနှစ်ယောက်ထွက်လာတယ်။ချာစိုးကျော်လူကြီးဝိုင်းဆဲနေရဲ့ကြကအော်ဟိတ်ပြောလိုက်လေ။ရဲသားတစ်ယောက်ကကညာကိုပွေးချပြီးကိုတော်နဲ့ရထွက်လာတဲ့ရောင်စင်ကိုတွေးလိုက်ရတာကြောင့်အော်ပြောလိုက်ခြင်းဖြစ်တယ်။ဟင်ကညာချာရောင်စင်ရှိအောင်ပြေးသွားပြီးတော့ကညာကိုပွေ့ချေလိုက်လိယကျွန်တော်တောင်းမတ်ပါတယ်ဦးချာနာရဲ့တို့သူတို့တော်လဲဝင်ပြေးသွားတယ်ဟာလေးရောင်စင်မင်းထရန်ရထားလားအဖြူအောင်အင်းကြီးလေးမှာစောထင်းနေရဲ့သွေးရည်နဲ့အတူချောင်းဟန့်လိုက်တဲ့အခါထွက်လာတဲ့သွေးရည်ကြောင့်ချာသူ့ကိုမေးလိုက်ပေမဲ့သူ့အမြင်အာရုံတွေကဝေဝါးနေရတယ်နောက်ဆုံးသူကြားလိုက်ရတဲ့စကားကဒရန်ရထားတဲ့လူကြီးကိုစိတ်ယုံပို့စွာကလွယ်ပြီးသူ့အမြင်အာရုံတွေအားလုံးအမောင်အတိကြားသွားလိရတယ်ငါတောင်းမတ်ပါရဲ့ကညာရဲ့ဆေးရုံကလေးပေါ်မှာရှိနေရဲ့ကညာကိုကြည့်ပြီးချာတပြင်းဝတာချနေမိရဲ့တေကံမရောက်အသက်မပြောက်ခဲ့သေးကိုပင်ကံကောင်းနေလို့ပြောရပေမယ်မယူးရဲ့ဆန်လိုက်တာလို့လဲကညာကိုသူမပြောရတော့ပြီမိသားစုဝင်တွေအားလုံးလောက်ကျန်တပြက်ခံရတဲ့အပေါ်နာကြီးခံပြင်းမှုတွေကြောင့်ထော်မြန်းနနာကိုလက်စားချေဖို့ကြိုးစားနေရဲ့သူမလေးကိုသူတနာကယုံနာလဲဖြစ်ခဲ့ရတယ်ထော်မြန်းနနာကိုဒူရဲ့အုပ်စိုးကျော်တို့တောင်းနေရှာရကနေဖန်စီရမိခဲ့တယ်တော်မြတ်နန္ဒာကိုဆင်မိတဲ့အခါစိုင်းမြုံဆိုင်ရဲ့လူသက်မှုအလုံးရဲ့တရားခန်းဟာတော်မြတ်နန္ဒာဖြစ်နေရဲ့ဒေါ်မီမီချိုဦးဟံမင်းနဲ့ယတိအင်တော်ဒိလင်မယာတိဆုံမှုတွေဟာသူယိုတာယိုမဟုတ်ပဲအရာအလုံးဟာလောက်ကျန်တစ်ပြက်ခရာချင်းသာဖြစ်လို့နေရဲ့တော်မြတ်နန္ဒာဟာလည်းသူမအပြစ်တွေအလုံးကိုဝန်ခံကတရားဥတွေရဲ့ပြီးတဲ့အပြစ်တန်းကိုခံယူခဲ့တယ်လင်းရောက်စင်ဟာလည်းသူချရပါသောမိသားစုနဲ့သူချရပါသောကညာကိုထားရခဲ့ကပြန်မလာနိုင်တဲ့လမ်းကိုစွန့်ခွာသွားခဲ့လေပြီချာလေးရောင်စင်ကိုခွင့်မလွှတ်ခြင်းပေမဲ့သူချင်းရပါတော့ကညာကိုသူ့ရင်ခွင်နဲ့ပြန်ပို့ပေးရခဲ့ပြီးကျေးဇူးအများကြီးတင်ခဲ့ရပြီဖြစ်တယ်။ဒါကြောင့်မင်းလေးရောင်စင်ဆိုရဲလူငယ်တဦးရဲ့ရောက်ယူခြင်းနဲ့အချက်တွေကိုချာနာရတုဆိုရဲသူကနားလည်ခွင့်လို့ပေးခဲ့ခြင်းသာဖြစ်တယ်။အလျံတညင်ကြီးတောက်လောင်နေတဲ့မိတော်တွေရဲ့ကြားမှာရောင်စင်ကညာကိုပွေချင်ရင်မတက်ရက်လိုက်တယ်။အဲ့လိုမတက်ရက်လိုက်စဉ်ကြောပြင်ဟာနာကျင်မှုတွေနဲ့အတူကြည်စံထိတ်ဖို့ကသူ့ကြောပြင်ကိုထိုးဖောက်ဝင်သွားတာကိုသူထိထိမိမိခံစားလိုက်ရတယ်။နေအသက်ရှင်နေဒီကောက်မှလည်းအသက်ရှင်ရှင်နေမှာနေလဲသိရင်ဒီကောက်မှလည်းသိမှာနင်းတို့နှစ်ယောက်ဒီကိုတော်ထဲမှာဘဝအဆုံးသတ်လိုက်တော့အချောက်တိုက်ရေမောနေရဲ့ဗရမ ्या နေကိုထော်မျက်နှာနာလှမ်းပြောလိုက်တာကနေလေသွားမယ်ဒီထဲမှာဆက်ရှိနေအန်တီအများရင်နေနေလာပြီတီလေဝိဆိုတာလဲတက်တယ်ဆိုရဲ့ဆိုရိုးစကားကအမှန်ပဲလားပညာနဲ့လင်းအောင်စင်ကိုတည်စီကျင်ခဲ့တဲ့ဗရမ ्या ဟာမင်းတော်ကြွန့်ထားတဲ့အမိုးမှရှိနေရဲ့တစ်ပိုင်းကြီးရပြုတ်ကျတဲ့အတူဗရမ ्या နေရဲ့နာကျင်စွာအောရစ်တန်ဟာပြန်တို့ထွက်ပေါ်လာတယ်။အော်ဒီလေးနေကိုကဲပါအောင်။အိုညို့ငါကဲနေငါလည်းတေးသွားမှာပေါ့။ဟင်းအင်းငါအသေးမခံနိုင်ဘူး။ဒီလေးနာကျင်စွာအော်ရတဲ့အတူဗ
ပရမရနီတရမိလောင်ကျွဲ့နေမိတော်ရဲမှာနာကျင်မှုကြောင့်အော်ဟေရင်ကျင်းရခဲ့ရတယ်။တော်မြန်းနနာကတော့တကူကောင်းဆန်းသွားပြီးပရမရနီကိုကြောက်ခိုင်းသွားတယ်။ကြောပြီးကိုဖောက်ထွင်းသွားတဲ့ကြည်စံရဲ့တန်းကြောင့်လျှောက်စင်ကြောပြီးဟာတွေ့ရရာစိတ်ထွက်နေတယ်။ဒါပေမဲ့အဲ့နာကျင်မှုလောင်နဲ့သူအရှုံးပေးလိုက်လို့မရပါဘူး။သတိမိနေတဲ့ကညာခနာကိုလျို့ပွေချင်ရင်ထပ်ပေါက်ကိုသူ့အပြေးရှာမိရဲ့။င
ြန်ပေးရမယ်။ကညာကိုသူမရဲ့ပိုင်ရှင်ဖြစ်တဲ့ခြာနာရတုလက်ထဲပြန်ထည့်ပေးပြီးသွားရင်တော့သူစိတ်အေးရမှာပါ။အဲ့အတွက်ကြောင့်နာကျင်တဲ့ဝေဒနာတရက်ကိုခံစားနေရတဲ့ခန္ဓာကိုယ်ကြီးကိုအာတင်းပြီးကိုရောင်ကြီးရဲ့အပြင်ဘက်ကိုသူထွက်ခဲလိုက်တယ်။ကိုရောင်ကြီးရဲ့အပြင်ဘက်မှာအသင်းရှိနေတဲ့ခြာနာရတုကိုတွေ့လိုက်ရတဲ့အခါသူရဲ့လက်ထဲကိုကညာကိုသူစိတ်ချစွာအနံ့ခဲလိုက်တယ်။ပိုင်ရှင်အစ်စ်မန်ထန်သူမကိုပြန်ပြေးတဲ့အချိန်မှာတော့သူ့ကမာကြီးလုံးဝအမောင်ကျသွားခဲ့တယ်။အရာအလုံးအတွက်တောင်းမမရဲ့ကညာရဲ့လေတဟူဟူတိုက်ခတ်နေတဲ့တုတ်တန်ပြင်းမှရှိတဲ့အုတ်ကူလေးတစ်လုံးရှိရကိုတော့ခြာနဲ့ကညာရှောက်လောင်ခဲ့တယ်။ကညာအုတ်ကူလေးပေါ်နှင်းစီအဖြူပန်းစီလေးတင်ပေးလိုက်တယ်။ကွယ်လွန်သူကိုလာရောင်စင်အသက်25နှစ်။အဲ့စာကြောင့်လေကကညာရောဝမ်းနည်းမှုတွေလွှမ်းခြုံသွားရတယ်။ကညာပေါ်ရက်ဆက်ခဲ့ပါလေလို့မဆိုနိုင်ခဲ့တဲ့သူ့ရဲ့ရယူပိုင်ဆိုင်လို့တဲ့အတ္တလေးတစ်ခုနဲ့ကညာကိုပိုင်ဆိုင်ဖို့သူစူးစမ်းခဲ့ရုံလေးသာဖြစ်တယ်။အဲ့ဒါကိုကညာစိတ်မဆိုးရက်တော့ပါ။သူဟာကညာအကူဆိုလေမမခဲ့ဘူးမလား။အချက်ဆုံးတငယ်ချင်းအချက်ဆုံးအကူတယောက်ကညာသူ့ကိုရာရာနားလေပေးနိုင်ခဲ့ပါပြီ။အေဂျန့်နဲ့ပုံပေါ်ဟာကိုရောက်ရှိနိုင်ပါစေရောင်စင်။ငါရဲ့အချက်တရားနေအတွက်မဟုတ်ခဲ့တာတွေအတွက်လေငါနှင်းကိုတောင်းပန်ပါရောင်စင်ရဲ့။နောက်ဘွားများရှိရင်နေကိုချက်တဲ့သူနဲ့စုံစည်းပါစေလို့ငါဆုတောင်းပေးလိုက်ပါရဲ့တငယ်ချင်းလေးရဲ့ငါနေကိုအကိုတယောက်လိုတငယ်ချင်းတယောက်လိုအမြဲချစ်နေရဲစွာနင်းယုံကြည်ထားပြီနော်စကားဆုံးမှာပါပြင်ပေါ်ကြာဆင်းလာတဲ့မျက်ရည်တွေကိုကညာလက်နဲ့တုပ်လိုက်မိရဲ့ပြီးတော့သူမချစ်ရပါတော့ခင်မုန်းဖြစ်သူဦးချရဲ့လက်တစုံကိုသူဆုပ်ကိုင်းလိုက်မိရဲ့အဲ့လိုဆုပ်ကိုင်းမိတဲ့အခါဦးရဲ့နှွေထွေးရဲ့ချစ်ချင်းများစွာလွှမ်းခြုံထားတဲ့လက်တစုံကကညာအတွက်နှွေထွေးမှုများစွာနဲ့ငါမင်းကိုအမြဲကျေးဇူးတင်နေမှာပါရောင်စင်ရဲ့မင်းကြောင့်တော့မဟုတ်ရင်အခုချိန်မှာလောကကြီးကထွက်သွားမဲ့သူဟာမင်းမဟုတ်ပဲကညာဖြစ်သွားနိုင်လို့ပါကျေးဇူးပါညီလေးကောင်းမွန်စွာအိဆက်အနာယူပါတော့ကွာချစ်သူနှုတ်ဦးတယောက်လက်ကိုတယောက်ထွေးဆုပ်ကလေးရောင်စင်လေးလျောင်းရောင်အုတ်ကူလေးကနေကြော်ခိုင်းလက်ထွက်လာခဲ့တယ်ကျဉ်တော်မှုတွေနှွေထွေးမှုတွေများစွာနဲ့ခြားချီရတဲ့သူမလက်ကလေးကိုမလွတ်တမ်းဆုပ်ကိုင်းထားမိလေးချစ်တဲ့ကညာဒီချစ်ချင်းနေရာမင်းအပေါ်မှာဘယ်တော့အခါမှမပြောင်းလဲပဲရှိနေမှာမို့အိုမင်းသွားပြီဘဝနေဝင်ခြင်းတွေထိကိုလိုနှစ်ယောက်အတူဖြတ်တန်းသွားပြရစီအခြေရယ်ပရိသတ်တွေအခုနားဆင်ကြရတဲ့ဇလံကတော့စာရေးဆရာမမေချူးတွေရေးသားထားတဲ့ဥချစ်တဲ့ဇနင်းငယ်ဆိုတဲ့ဇလံကောင်းလေးရဲ့စက်သိမ်းမိုင်းကိုနားဆင်ကြရဖြစ်ပါတယ်နောက်နေ့မှလည်းကျွန်မချန်နေရနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်အားပေးနားဆင်နိုင်ပါရဲ့ရှင်ကျေးဇူးတင်ပါတယ်